YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာလေကွာညလေတင်ညာလုတ်ပြန်မမ်းပြီနေကမဲ့လေတော့နားမရစေ။โอ้ငကြိုင်ငါအသက်ထွက်သွားလိမ့်မယ်နော်။ရှင်ဘာတွေပြောတော့လဲ။ဘာတွေပြောတော့လဲ။ရှင်အလုံးမရှာဘဲနဲ့ဒီတိုင်းအိတ်နေတော့မလားတော့ပြောနေတာ။ဟာ။မိယောက်ကြပါလေ။ငါပါလေဗီဒီယိုဒရိုက်တာလေ။ငါတို့လို့ကသူများစီသွားဆက်လို့ရတာမဟုတ်သူများကငှားမှငါတို့ရိုက်ရတာဟာ။ဟမ်ရှင်ဟိုဘယ်တော့လာငှားမလဲ။ရှင်ရိုက်တကားတွေကတကားမှလည်းမပေါက်ဘူး။တော်တော်တော်။နေငါအမှုပညာကိုမစော်ကားနဲ့နော်။ဟွန်းဒီမှာငါကြိုက်ခဲ့တဲ့ကားတွေပေါက်တာနေမသိဘူးလား။ဟုတ်တယ်လို့ဟုတ်တယ်လို့ပဲပေါက်သွားတာလေဟမ်မြန်မြန်ကုံမအေးမယ်ဆိုတော့စကားဘယ်တော့ပေါက်ဟောက်ဒုတိယလိုက်တာငါပြီးငါဆိုတော့ကလည်းပေါက်တာပဲနောက်ဆုံးစကားအရင်ပြုတ်ဆိုစကားဘယ်တော့ပေါက်လို့ဝဝကိုကွဲတာအေးရှင်အဲကားသုံးကားလည်းထွက်ကောရှင်ဘဘူးမှလာမငါတော့ဟာအဲ့ဒါငါချပြတဲ့အမှုပညာကိုတို့နားမလဲလို့ဘာအမှုပညာလဲဟမ်ရှင်ဟိုတော့ငွေကားရိုက်တယ်မှလားဘာဖြစ်လဲပရိသတ်ကဘာပြောလဲဘာပြောလဲငရှင်ငွေစိငဲ့အမေရရှိတယ်လေပေါက်ပါဗောအဲ့တော့ငရှင်လေးငှားပြီးရိုက်တယ်တော့ပတ်ဆိုင်ပေါင်းတက်တာသေးတယ်ထားပါတော့ထားပါတော့ပြီးတော့ရှင်မိချောင်းကရိုက်တယ်လေဟုတ်တယ်လေပရိသတ်ကဖို့တယ်ဘာမှမိချောင်းစိငားရတာရှူတီမန်နေဂျာတရအစာမမှန်မသိလို့သေးွားတာဟဲ့ဖို့ပို့ဘူးကဲရှင်အဲ့ဒါတွေထားလိုက်ပါတော့အခုအိမ်မှာစံကုန်နေပြီရှင်ဘလို့ရှင်းပေးမှာလဲဟာဘလို့ရှင်းရမှာတော့ထုံးစံတန်းလက်ထိတ်ကကုံစုံဆိုင်ကိုသွားလိုက်မျက်နှာကိုတင်းထားရှင်ကိုကထားငါဒရိုက်တာကတော့ပဲဟဲ့ဆိုတလုံးနဲ့ပြောချလိုက်ဘယ်လိုပြောမှာလဲဆန်အကျွေးရောက်မှာရှင်တော့ရှင်တော့ရှင်မဟုတ်တာတွေမပြောနဲ့ရှင်မှာယူထားတဲ့အကျွေးတွေကမဆက်ရသေးဘူးအဲ့တော့နောက်ကျွေးကိုဘယ်သူကပေးမှာတော့ငါလည်းတက်နေတော့အားဆိုင်ပြီးရှာကျွေးတာပဲဟာရှင်ဒီလိုမနေနဲ့ရှင်အလုံးရှာတော့နော်ရှင်အလုံးရှာတော့ဟာငါဘမာလို့သွားရှာမှာတော့ဘမာအလုံးရှာမှာလဲရှင်35လောက်ကိုသွားလေဟိုဘက်ထိတ်ဒီဘက်ထိတ်ရှောက်ပေါ့ဒါကဒီအပေါက်ကိုပိတ်ထားစမ်းမင်းအပေါက်ကိုပိတ်တယ်စားနာမည်တလုံးနဲ့နေတာဒါရိုက်တာခွာကြီးတုံးတဲ့ငါလားသွားစီရလားအဲ့ရဆင်လားရှာပေါ်မျက်ပေါက်သွားသည်မသွားဘူးအော်ရှင်ကရှာပေါ်မျက်ပေါက်ခံနိုင်မင်းနဲ့ကျမကမခံနိုင်ဘူးဟဲ့ကြာရင်ဟိုဟာသွားလို့ရတော့မယ်ဘာဖားလိုက်ပါလဲဟောရှင်ရယ်အိမ်မှာရှိတဲ့ပစ္စည်းတွေသွားပေါင်ရတော့မယ်လို့ပြောတာဟောအဲ့လိုထည့်ပြောသားမှာကွာဟာဟာရင်းနေခုံလုံးလို့ရင်းနေခုံလုံးလို့ဒါလည်းအလုရှာနေတာပါမိမရယ်မင်းယောက်ျားသားတို့တိုက်ကြလေတိုက်ကြဆိုပေမဲ့ကို့ပါလဲဒါပေမဲ့မကြည့်သေးတော့ဒီလိုပဲခံရမှာကိုမိမရဲ့အေးငါနာမည်ကြည့်ရတဲ့တနေ့လက်ထိတ်ကကုံစုံသွားကိုသွားလိုက်ညွန်းကောင်းကောင်းထုံးတာဟေးတလုံးနဲ့ပြောချလိုက်ဘယ်လိုပြောမလဲအကျွေးပေးပါဦးရှစ်ပလဲရှစ်ပလဲနာမည်ကြည့်တာတော့အကျွေးရထိုက်ယူအောင်ပါလားပြောလို့မရဘူးကွာအဲ့ဒီအချိန်ကကြာလို့ရှိလို့ရှင်နေ तू ကအကျွေးတော့ပေးမှာမဟုတ်ဘူးဟမ်ရှစ်ရောဘာပေးမလဲကျမပြရမလားဘာပေးမလဲပေးမလားအေးပြမယ်ပြမယ်အေးမဟုတ်မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလုံးပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်
ว่าบาเลยอ่ะอะสิบ่ล่ะแล่นๆไม่เอาช่องหรอฮะไม่เอาช่องหรอฮะตะไดดาขวาจีดิติดิโลเคชั่นช่องนี่อ๋ออะล่ะสุยอาซีก้าเปลี่ยนเยอะมากพ่อครับผมก้าตองยูก้าหมูยกชินก้าจีเปียอะสิลุกได้เนาะลุกได้เนาะอะสิเออะสิเอลุบิจิเหรอนี่ชูติมันเนี่ยบัวเนี่ยเราไซก้านี่นี่ดาอะกูอะสิอ่ะยกชินก้าจีเปลี่ยนไปซุโลเราเสียตะเป็นเนี่ยท้อพี่ลุกได้เนาะอะสิยีเมนเนาะจาตึ้งอ่ะมาบ่อะสิล่ะไอ้ดิโลก้าแยกขึ้นย่าเองไม่โหแมเนเจอร์เนี่ยงาท้ามั้ยฮะเฮ้ยแยกขึ้นย่าဟုတ်တယ်လေဟိုချောင်းနေလားသူချောင်းနေလားဟိုကိုကိုရင်ခုန်ပြီးတော့စိတ်ကူးပုံပေါ်နေရိုက်ခွင့်ရဘယ်လိုရိုက်လိုက်မလဲဆိုပြီးတော့အဲထင်တော့ထင်သားလေဥရိယုတ်ကြည့်ပြီးတော့ထင်တော့ထင်တယ်လို့မထင်နဲ့တပည့်ဘူးလေးရှင်းလိုက်ဟဲ့တပည့်ဘူးရှင်းရဟုတ်တယ်လေမလေးဗျာကိုအားစီကိုလက်ပိတ်ဆိုင်မှာမြင်လို့တဲ့တဲ့မှာဝါးဒီပေးရဘယ်လိုလုပ်ရလဲတပည့်ဘူးလားရှင်းခိုင်းကြည့်လေဟမ်ဒီကဒရိုက်တာဒီဗျာဟမ်တစ်နှစ်လုံးတော့ချောင်းမအားဘူးရိုက်လိုက်ရတာကြည့်တိုင်းကြတော့တလန့်တို့တခါတော့မရိုက်တော့ဖွတ်လိုက်တာဟဲ့ဗာအမှုပင်ကြောင်မစော်ကားနဲ့တော့အမှုပင်ကြောင်မစော်ကားနဲ့ငွေကျင်းတဲ့ကိုလိုက်တဲ့ဒရိုက်တာတဲ့မှာငါမပါဘူးကွာအေးအဲ့လိုငွေကျင်းတဲ့ကိုလိုက်တဲ့နေ့ကြဆုံးတဲ့နေ့ပဲဆိုမှတ်ထားအေးကျုံလုံးမင်းကတူပြောလိုက်အောင်ဆာနာနဲ့တိတ်ခါကိုတော့မှမလဲမိစေတိတ်ခါရိတ်ခါလို့စားလို့မရပါနဲ့တိတ်ခါအတွက်အေးရလိတ်ပြီးပြန်ချင်းပြန်ရတယ်ကွာခွာကြီးဆိုတော့ကောင်ကနေစရာမရှိနဲ့တင်းစရာတော့ရှိနေကွငါတေသွားရင်ငါ့ရဲ့နှုပညာတွေကြံကိုကြံနေခဲ့ရမယ်အစီအဲ့တော့ဘာမှအားငယ်စရာမလိုပါဘူးအစီအစီရတယ်နာမည်မကြီးသေးသေးတော့ဒီလောက်တော့ခံရမှာပဲဘာမှမဟုတ်နဲ့အစီဖေးတာမှာဟောဒီကတပိတ်တောင်လုံးရှိတယ်အစီအလုံးမရှိသေးသေးတယ်ကျွန်တော်အတူတူစက်ကန်းနေမယ်လေအမေကရင်ကရင်ကရင်ရစီအီးစရာတော့မရခွာကြီးလို့ပေါ့ပြီးစက်ကန်းနေစရာဟမ်မင်းကွာပောက်ကြီး40တိမပြောသားမှာနဲ့ဒီမှာငါအတွေးတွေပြက်ကုန်ပဲဥမာငါတွေးနေတာဘာတွေးနေအုံနောက်နဲ့တွေးနေတာဘာတွေးနေလဲအဲလက်ရှိနာမည်ကြီးနေတဲ့မင်းသားနဲ့မင်းသီးနှစ်ယောက်ပေါင်းပြီးရိုက်လိုက်ရတော့ခွာကြီးဆိုတော့နာမည်ကြီးပြီကွာနာမည်ကြီးပြီအထာပဲအာစီရဲ့နာမည်ကြီးတဲ့မင်းသားနဲ့မင်းသမီးဆိုတာနာမည်ကြီးနဲ့ဒရိုက်တာနဲ့ရိုက်တာဟမ်အာစီလိုအဘေတူဟိုမယောက်ဒီမယောက်ဒရိုက်တာဘယ်မင်းသားမင်းသမီးမှမရိုက်ဘူးဟဲ့အဲ့ဒီအုံနောက်ကလေစက်ကားနင်းဖို့ပဲကောင်းတယ်ဟမ်ไอ้นามเมจิเนี่ยมินามินิมินิเอาลงงาย่าอ๋องลบปะเมกว่ะต้วยย่ายปะเมบ่รู้ย่ายบ่รู้ย่ายงาปะเซนเนี่ยงาท้อย่ายมาบ่กว่ะอาจิอ่ะกูปะเซนเนี่ยกูท้อย่ายเว้ยหึดเลยนี่ทําบ่บ่หลอกจ้างตาลูกฮะเอ็งโหปองไล่มาบ่กว่ะฮะบ่รู้เลยมาด้อมมาข้องชะเมเนี่ยอะเยจี้ซงอะเราปองให้เลยอะเราเปี่ยวตั้วให้อาจิบ่งเปี่ยวกว่ามั้ยเนาะเฮียอะดาดิบ่รู้อุ้งหน้ากูสลัวต้องน่ะมาสลัวต้องน่ะมาเดมาลอลอเซงางวยงาท้อย่ายเด้สุดะตะบัวอ่ะไอ้นามเมจิมีมีนาวง้าไล่มั้ยง้าปะสันเนี่ยง้าปี้ๆย้ายปี้ๆสู่แล้วเนี่ยกูก็เผ่นเสียไม่รู้โกมณีตะคู่ดิเมนนี่ป่าได้ดิเมนน่ะป่าได้สู่เล็ดล้วยยောက်ไล่ฮะเฉ็ดจิ้งวอกระเดะตัวถั่วลาบีเลยง้าแลนามเมจิบีเลยโอเคเด้อครับอาจิก็อาจิอาจารย์จิ้มบ่กองเนี่ยเราชูตินเซ็กกูเนเน่จิ๊ดย้ายไงจิ๊ดละเฮ้จิ๊ดพี่แล้วเมนนาซิกกว่าเนี่ยเราเปลี่ยนยောက်ไล่ไปได้มั้ยเรากูปะสันแล้วกูย่ะมั้ยอเปลี่ยนแล้วย่ะมั้ยอาจิแลเอ้ามีมีครับไปเด้ไปเด้อาจิเบเมนนาเมนมีเนี่ยဟာမင်းသားကဟိုထိဆုံးရောက်နေတဲ့နံပါတ်1အော့စကာလေအော့စကာအေးဟီဟီဟိုတယ်ဟိုတယ်ဟိုမင်းသမီးရောအော်နံပါတ်1ရွှေအကယ်ဒမီလေအာအားစီရတယ်ဗျာသူ့လည်းကတွတ်မရဘူးလေဗျာဟာမင်းကဒါအမှုပညာလုံးလုံးတာပဲမတွတ်တော့အောင်ငါဖန်တီးမှာဘောကွာမင်းကလည်းအော်အစီသူ့တို့လက်ခံမှာမဟုတ်ဘူးနော်ဟာဟာဒါအမှုပညာလုံးလုံးနေတာခွာကြီးနံပါတ်3လုံးနေတာလေဟာသူ့တို့နှစ်ယောက်လုံးကွာမင်းကလည်းထိုင်ရှိခိုးရှိခိုးရပါသေးကွာဟာရင်းကြည့်ရတာပဲအော်အစီအစီဘယ်လိုလဲအစီတိုင်ကြလေတိတ်ခါအရေးကြီးတယ်ဆိုလောလောဆယ်တိတ်ခါမလို့တိတ်ခါတိတ်ခါတိတ်ခါနေဖို့လားတေဖို့ဟာဟာတေးတဲ့စကားမှပြောတေးတဲ့စကားပြောလိုက်ဒီမှာခွာကြီးရဲ့အမှုပညာတွေပေးတဲ့အတွက်ခြံခဲ့အောင်မှာပေးဆက်အောင်မှာကွာလောလောဆယ်တပည့်လက်ဖေးကိုအရင်ပေးဆက်လိုက်နော်ဟုတ်ပါဟုတ်ပါရှင်းမယ်ရှင်းမယ်ကဲဘာကိစ္စလဲပြောကျုပ်ကအချိန်သိရတာမဟုတ်ဘူးလောကအင်မတန်များတာရှူတင်ကိုသွားပြီးစီးဘနဲ့စီးကြတယ်ဆိုတာသွားပြီးတော့ကြည့်အောင်ไดเตอร์เนี่ยหลุดทันลงยาได้กองนี่หมดอูยจิโรบาบลูจูดาเนี่ยจนก้าลีตะกาแล้วยัดชินเลยครับฮะตรุคิดตาเว้ยเปียเค้าเนี่ยได้ไอ้ไดมั้ยดีอลุทุกคู่เว้ยลุบแต่ลูกอ่ะจุกก็ลุบเลยอ่ะดาฉีนี่ได้ไปกองน่ะมุอัธญมาปีสู้ยินลุบซาลงไม่อ่ะออกญมาปีสู้ปู่สู้เลยอเลญมาปีตะคู่ก็เว้ยอ้ากู้ไปแล้วลุบซาเลยอ่ะดา
Lain ni mah biar lucu lah jenama tu mah. Si dah boleh, lain ni mah biar mahayang orang jual ni. Oh, okey, okey, okey. Di yang orang ya, saya ni ada tiga dama hubya. Amang kan, we dah sayang sura kan, nehe biya. Di jadi kuku we wa balar busu lah biya. Mungkin lah, jangan biar lah. Oh, tuju saya lah biar lah kejar ni. Oh, tuju saya jangan hui tuju jenama kaya tu biar lah bawa. Jangan hui ni jenama saya tuju kaya biar tuju saya biar yang ni lu. Aduh, ini lah. Dah so bobi dah semua dah ni. Tapi macam ni agak ni, ni hari ni lah. Mula ni tuju saya, jangan saya macam kama ni. Ulasi, oh, tahun ini dah mana Oscar ni, mana dia, cuci kena ni, terus ni ada apa jenama yang mah? Baru ni. Oscar ni cuci kena ni. Okay. Kamu ni orang jizi hari lajau ni biar ni. Ari Oscar ni cuci kena ni sura, cuma terlalu tu kurai, mui pom baby lo tuai kain ada mama tuai ubi. Ha, aku tuai ni, ha, kaji season ni kuma tuai ubi, tuai ubi. Hulu lah biar. ปรุงใจเลยนี่จ้ามาว่ามันอะไรยังไงล่ะแต่เป็นใครยังไงจ้าเด็กยังกูเปล่ายัดดาวเชยบีบียัดดาวเชยบีบีด่าสวยเนาะตรงนี้เด็กแก่ตัวใหญ่แก่สวยเนาะขมิ้นพี่เอาตัวลูกออสการ์เนี่ยช่วยแกดีมีดาตัวใหญ่ลูกอ่ะเนาะขมิ้นกงจ้าสิกูนั่นซาเป้ไหมเปล่านั่นซาเลยจ้าเลยเนาะจ้าลาเลยจ้าเลยเลยเอา哎，弟弟，出来！哎，我来一个。哎，干嘛？嘿！哈哈哈！给，要。哎，我说的，米阿姨哥，哥哥阿姨，是米阿姨来了。嗯，你拿了礼物，就吃青椒饼拿了，不吃米阿姨。米阿姨嘛都，我来点卤味，再不得，咸味透拉拉。好啦，公里的啦。好的，公里的，还没有米阿姨呢。 哦，新疆来公里好呢，弟弟的，不都嘛？阿妈莫不阿将公里的拉了没得？好的，公里的，恩吉安，收不着。恩吉安，阿莫嘞，恩吉安，你把阿帮看的恩强米龙安的鸡娃拉的公里的，对，哎，都阿搞噜噜啦啦的，阿啦。哦，好，恩吉安收罗了，这马路的恩吉安，你有这马登他啦？好，下路么对哦？阿新娘，新娘有他啦？哦，米阿来过，米白他马路你嘛过，下几个米？过过阿姨。 哼，新疆我这么地的喏，表，俺给俺们妈嘞，哎，是俺给伢的地位了，老拉拉了表，妈妈表，俺弟没办法，老婆拉，包拉拉，哎，俺给伢包拉嘞，包拉嘞，包拉嘞，俺给伢包拉嘞，哎，是俺给伢我包米地位了，是包拉姆了嘞表，哦，把他一家老皮盖伢弄哩，盖伢有没？对，是好这个大来一家老皮盖伢的哩，这么没他个的，没有哩，是盖伢来着哩，把这搞那么样，哎。 我今天亏表帮多嘞，哎，俺也亏没发不来，白买了就白不上哩，白上哩这表那边买不来。哦，弟妹买了瓜，俺那个现在十个家偏来了哈，俺那个偏一偏一点一点的，这干啥没别着了？哎呦，没点子拿了，你没单独记录下来，没别嘞。没啥子别别，我丢，你可要不老老么嘞？你们啥不老老么嘞？不老老么不老，俺别办，俺掏。哎，但俺都把他们都买定位，现在不好弄哩，俺们这没拿呢，没对俺俺也买。 对呀，那阿里个六六，比着过不牛，要来的呢，哈，因为俺们两个，俺那阿们姐妹，看他那个单位那阿们姐妹，不是吃惊讶嘛哩，明白？妈，先亏不着我嘛哩。阿弟妹嘛嘞，回来的，那阿们姐妹那阿们女爸妈的话，别过不牛，皮皮，八爷养我老爷嘞。好吧，好吧，他爸了，他爸了，弟妈，哈里阿个爷奶奶，哈里不生奶奶，爷爷阿亏，没脱落了嘞，不生得别妈咪阿了，小姐妈八爷们，妈爷们。哦，爷爷来，爷爷来，六阿平白的家，别阿什么哟。 哎，爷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 ，
ไอ้ยาดีจังหวะโอ้ทุ่มยี่จ้ะทุ่มยี่จ้ะจ้ะชุดที่บ้านนี่ทุ่มยี่จ้ะเอาเด้ไอ้กองจ้ะไอ้กองไม่ไปจริงหรอดีก้าวตัวมึงกลายรู้เลยจ้ะเราไม่ไปจริง
အဲ့တော့မင်းကဘယ်လိုလုပ်ရလဲကျွန်တော်ဒီကောင်လပိတ်တိုက်ပြီးတော့တောင်းလာတာဟာတော်လိုက်တာတော်လိုက်တာဟုတ်အစီဒါနဲ့ကျွန်တော်မင်းသားနဲ့မင်းသမီးကိုဖုန်းဆက်တာရဲ့ဟိုသူမျိုးကျော်လပိတ်တိုက်တာအဲ့ပစ္စံကျွန်တော်စိုက်လာတာအစီကျွန်တော်ပြန်ပေးကားတော့မရဲရသေးဘူးမင်းမျိုးအတိုင်းနဲ့ကားတော့မရဲရသေးဘူးပြေးမှာပေါ့ကွာစိုက်ရတဲ့တိတ်တာမျိုးပြေးမှာပေါ့တကယ်တော့တကယ်ပေါ့ဒီကားမှာငါရှုတီမနေရပြီပြီကွာထားရလို့ရဲခွင်းတော့ရအောင်ဟာစိုးရှိတယ်အာဘင်းရလဲမစိုးတော့ဘူးလေဟိုဆယ်နေတော့ထိုးသွားပြီအဆယ်နေအစိုးရှိတယ်လေကွာဆယ်နေရစိုးလို့မရဘူးလေဟိုမှာဟိုမှာဒါတာစောင့်တော့ကြီးခုချင်းတဲ့ထားတော့မယ်လို့ပြောကြတယ်ကြီးလို့ဆယ်နေတိုင်းလို့ဟယ်လိုအဲဂျာကြီးပြောဟုတ်ထွက်လာပြီတရားပေါ်ရောက်နေပြီဂျာကြီးခဏပဲစခဏပဲစနော်ခေါခေါနေပြီဟုတ်ဟဲ့မင်းဘာဖြစ်လို့ကလေးကိုဇို့အတင်းနှိုးနေရတာလေဟမ်ဟိုကရှူတင်မန်နေဂျာလှမ်းဆက်နေလို့လာတော့တဲ့ရှူတင်ကလှမ်းခေါ်တယ်ဟုတ်ကဲ့ဟာဒီကောင်လေးလူလုံးမနားလေလားကွာညလည်းနိုင်စင်းရိုက်လို့ငါသားကိုပြန်လွတ်လိုက်တာမိုးချုပ်တယ်အခုကြတော့လည်းမနဲ့ကိုပြန်ခေါ်တယ်ဆိုတော့ဘယ်နဲ့လုံးမလဲကွာလူကလူဆက်ရုံမဟုတ်ဘူးအဲ့ဒီရှူတင်ကိုဖုံးပြန်ဆက်လိုက်စမ်းနော်ငါသားမနဲ့စာစားပြီးချင်းညနေ၄နာရီဆိုရောက်မယ်လေဟုတ်ကဲ့ဟာမဟုတ်လေဦးလေးဟုတ်ညနေ၄နာရီဆိုတာရှူတင်တင်းရင်ဗရိတ်တော့မှာဦးလေးဘယ်တော့မှဗရိတ်လို့တော့ဟင်6နာရီဆိုရင်ဗရိတ်ရမယ်ဟာတော့မှ6ခွဲအထိရိုက်ကြတော့၄နာရီရောက်တယ်ဆိုတော့2နာရီကျော်ကျော်ရိုက်လို့ရသေးတယ်ဟဲ့အဲ့ဒါမှမကျေနပ်ဘူးဆိုလို့ရှိရင်ဒရိုက်တာရောပရိုဂျူဆာရောပြောရစမ်းဒီနေ့ကုန်ကြစီတဲ့အားလုံးကယောမယ်ဟာဖေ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 ဘယ်နဲ့ကွာဟုတ်အဲ့လိုမလုပ်ပါနဲ့ဖေဖေရေဟိုရပါလေသားလည်းဦးနိုးနေပြီပဲသားသွားလိုက်ပြီဘာမှသွားပါနဲ့သားရေငါသားပြင်မန်းတော့ဗောညလည်းမိုးချုပ်တယ်လေသားလေးရပါပါလေဖေဖေဘာဖြစ်ပါဦးဟောပြီးတော့လေမင်းသမီးကရရက်ပြီးတာနဲတယ်ဖေလေးရက်ပဲပြီးတာဟဲ့မင်းသမီးကလေးရထဲပေးတာဟာထင်းခွဲနေတဲ့အလုံးများမှတ်နေသလားဆိုင်ကားနင်းစားတယ်များမှတ်နေသလားလို့အဲ့ဒီမင်းသမီးကိုမေးလိုက်ချင်းတယ်ခွင့်နဲ့ကွာအမှုပညာအလုံးလောက်တော့လေးရထဲပေးတယ်ဟုတ်လားဟဲ့ပြောလိုက်စားအဲ့ဒီဒါရိုက်တာကိုနောက်တစ်ခါလေးရထဲပေးတယ်မင်းသမီးနဲ့ဆိုငါသားလုံးဝမချိန်နဲ့လို့လုံးဝမရိုက်နဲ့ငါသားအဲ့ဒါမျိုးဆိုလုံးဝမရိုက်နဲ့ခွင့်နဲ့ကွာလူတွေကဟုတ်ကောဟုတ်ပေးပါဘူးပတ်စံနေကြအများကြီးလိုချင်တယ်ရက်ချက်တော့လေးရထဲတဲ့ဟာဟဲ့ဒီနေ့ရိုက်မယ်ငါသားရဲ့အဆင်ပြေလားပြန်စမ်းဘာတွေရိုက်มาလဲလို့ငါကြည့်ဦးမယ်မဟုတ်တော့ဘူးဒီဒရိုက်တာဟိုတနေ့လည်းငါကြည့်နေတာငါသားလေးကိုခိုင်းလိုက်တာအမလီဝှေ့လျှော်တယ်ခမ်းတယ်ငါသားဘလောက်ပြန်မနေမှတလေအမအနီလေးတွေဝိုင်းလာတာဟုတ်ဟုတ်အေးဒီနေ့ရိုက်มาဟာတွေ့တယ်တွေ့တယ်တွေ့တယ်ဟာဒီမှာနှစ်ခုဝဲပါလားလေကွာဟုတ်တယ်ပါတယ်ဟဲ့မင်းဒရိုက်တာကိုပြောပြလိုက်စမ်းနော်ငါသားနှစ်ခုခွဲနေတယ်လို့သုံးခုခွဲပြီးရိုက်ပါတော့ပြန်စမ်းပြောပြလားအဖေဖေဖေဟမ်သုံးခုခွဲမရှိအောင်ဟုတ်လို့နှစ်ကိုဝဲမှာဒီဇက်ကအဆင်ပြေပါဟာမင်းလည်းဇလန်းနေခေါင်းနဲ့မထည့်သားမှနေငါသားနှစ်ကိုလေးနေတာဗောသုံးလင်းငါးကိုခွဲတာခွဲပြေးလို့သလားငါသားအများကြီးပါအောင်လို့ကွာအဲ့လိုဖြစ်နေမှာနော်သားနော်ဟုတ်ကဲ့ဟုတ်ကဲ့အေးတော့မင်းလိုက်တော့ဒီချာပြောပြနော်ဟာဒီမှာဒီမှာဟာဒီအခန်းကြတော့ငါသားဆိုင်ကနင်းအောင်มาပါလားဟေ့ဟိုနားမလဲဘူးလားဟင်နားလေလေငါသားတလောက်နူးတွတ်တွတ်ချစ်စရာလေးကွာဒီယုတ်ကလေးကဆိုင်ကနင်းရမယ်လို့ဖိတဲ့အတိတ်ပဲမရှိတာဒီဒရိုက်တာနားမလဲဘူးလားမသိဘူးငါသားဆိုင်ကနင်းတာကမလုံနဲ့ကွာမလုံနဲ့မလုံနဲ့မနင်းအောင်မနင်းအောင်ဟာဖေဟိုမလုံလို့မရဘူးဖေစိတ်ကနင်းမရပါစိတ်ကနင်းမမင်းသမီးနဲ့တွေ့ရမှာအမှန်ပါအဲမင်းသမီးနဲ့တွေ့တာများဆိုင်ကနင်းမလားလန်ကရူဇာမောင်းမီတွေ့လေရတယ်လေသားဇက်ကိုပြောင်းမလိုက်လို့ပြောင်းမလိုက်လို့အဲ့လိုပဲပြောတယ်နော်ဦးလေးလေးစံညရေးလိုက်ပါဟဲ့ဟာသာသာရေးလို့ရတော့လေတကားလုံးငါသားကြီးပဲဖြစ်သွားမယ်ဟာငွေချေးမရသေးလို့မပြောတာအခုငွေကကျေသွားပြီဆိုတော့လာပြီဗျာဟောဒီမှာဇက်သိမ်းပါလေငါသားနဲ့မင်းသမီးနဲ့မပေါင်းဘူးဖြစ်နေတယ်ကွဲသွားတာအဲ့ဒါကိုလုံးဝလက်မခံဘူးပေါ့ပေးလို့ဒါပဲအဖေမရဘူးဖေဘာလို့မရမှာလဲမရဘူးဒီကဒရာမာကမင်းသမီးတိတ်ပြီးမှလွားမှာဟာလွမ်းနိုင်နေတိတ်တော့ဘေးကျက်ပြေရှိပါမလဲဘိုင်ပေါ့မလို့ကွာပေါ့မယ်မင်းသမီးဘလို့ပဲတိတ်တိတ်ပြန်ရှင်းလို့ရှင်းပြီးတော့ငါသားနဲ့ပြန်ပါလို့အဲ့လိုရိုက်ပေးလို့ကြားလားဟုတ်ကဲ့ဒရိုက်တာကိုသေချာပြောငါသားလည်းပြောကွာမင်းလည်းဟုတ်တော့မလားအမလေးငါသားတလုံးချင်းစရာကောင်းမင်းသားမင်းသားဟုတ်ကဲ့ပါဟာဘယ်နည်းစိတ်တိုင်းကြအလုပ်ဖြစ်စေရလဲ။အေးဟုတ်ပြီဟုတ်ပြီဟုတ်ပြီ။ငါစိတ်ချသာရာအဲ့လိုဖြစ်ပြမသားကြီး။ကဲတာသွားပါမလား။ကဲလှုပ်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 ဆက်ရှက်လှုပ်လှုပ်လှုပ်။အေးဟေးအသာသားလည်းခြေသွားချိုးလိုက်ပါဘူးလား။ရှင်ကနောက်ကျနေပြီ။အေးဟုတ်ပြီဟုတ်ပြီသားချိုးချိုးချိုးသား။ရင်နွေးလေးစားချိုးတော့သား။ဟုတ်ကဲ့ဟုတ်ကဲ့။မင်းရပစ္စည်းတွေထဲ။ဟောလှုပ်မှမင်းတော့တော့လေ။ဟုတ်ကဲ့ဟုတ်ကဲ့။
ကေမပြီးတော့ဘူးလားဒီပန်းဒီလိမ့်တာခါတရားလောက်ရှိနေပြီဖြက်လိုက်လိမ့်လိုက်ဖြက်လိုက်လိမ့်လိုက်နဲ့ကေလည်းအရန်ကြာတယ်မှအချိန်ဦးလေးကြုံစိတ်နိုင်ကြုံတယ်ရှုတင်တော့ကြာတယ်မော်ဩသေကေကြာတတ်တာလည်းသိရသားနဲ့ဟဲ့ကိုမလာတဲ့ပါတူလေကိုကမင်းနီးပဲအေးဆေးပဲလေသူတို့ကဆိုတော့ကြည့်လိုက်ထားမှာပေါ့ဩသေမပါလို့ရှိရင်ဒီနေ့ရိုက်လို့မရဘူးသေစီနေရိုက်ပါမလေးတိုက်တာသူတို့ကဆိုကြည့်လိုက်တယ်နော်သူတို့မရိုက်တဲ့သူတို့ကဆိုဖဲရိုက်နေကြလိမ့်မယ်ဟုတ်ပြီလားအားမကြိုက်ကဲပါမင်းစမ်းလို့စကားပြရင်ပိုကြတယ်လုံတော့လုံတော့တဲ့မလောနဲ့တော့ကေကလောရင်ဘာမှလုပ်တတ်တာမဟုတ်ဘူးဟွန်းအေးလောဖြီးလို့ဖြီးလို့ဟိုတယောက်ကြောင့်ပြောအောင်မသိလားဟိုတယောက်ကလေဟိုဘေးကြီးနဲ့လေသူတို့ချင်းဟိုကလို့ရဟိုကပုတ်သွားတယ်သိလားအဲ့ဒါလေးဒီအောင်သူတို့သူတို့ဟိုကပုတ်တော့ပါတယ်သိလားဘယ်ဟာလို့ဘာလို့ပြောနေလဲဟိုတယောက်ဟိုကပြတ်ရောဟာဘာလို့ပြောနေမှလည်းမသိဘူးဟိုကလည်းတင်းလည်းနဲ့ဆုံးနေပြားကြလေးကိုပြန်ပြောတာလေဘာပြောနေအော်စတရေးလိမ့်မယ်လိမ့်မယ်ဟမ်အော်ခါလေးပြောထားမယ်နော်68ကခီလိုက်ပါနော်အေးပါပုတ်55ကလည်းခီပဲလိုက်ပါဟုတ်ပါပြီပကန်52ကလည်းခီပဲလိုက်ပါနော်ဟုတ်ပါပြီဆိုပါပဲဒီဘူးလင်း58ကလည်းခီမမီနဲ့ကြားလာခီပဲလိုက်ပါ58ကတော့မပြူးနဲ့မမီအလိုလက်ခံထားရဲ့ရှင်းမရမဆက်မပြေလက်ခံထားတာလေအေးဆန်တန်းတော့မသိအောင်လားပြန်စီလိုက်ပါအောင်ဒီချာအေးပါအေးပါမြေမြလေးမြေမြလေးပြီလားရောမပြေတော့ဘူးမမီကေဘလို့လည်းမပြီးသေးဘူးလားရှူတင်သွားမယ်အချိန်နှီးနေပြီလေတသိမ့်မြန်လို့တော့ဟုတ်တယ်ပြောမမီရဲ့မပြီးနိုင်တော့မှာပါရီပွက်တာခြိုက်တောင်းဝင်တော့မယ်စိတ်ပါပါမြန်လို့ကြလေကိုအချိန်လေးစားမှကောင်းတာဟုတ်တယ်မဟုတ်ဘူးပြောတော့ဘောအော်တသိမ့်မီအော်မမီလေโอ้ตะมี้ปุบป้ามาตั้วย้ายไปยุศิกาจีด้วยกูซิซีเรียลิมัมมี่ผัดไปตั้วบิไอ้แท้มาตะมี้เยลุกแวกก็เลยตลอดเลี้ยงเอาเน้เนี่ยติล่ะอ่ะเลยมัมมี่เลยไดรเตอร์เอาแล่นไปปုံเสร็จท่าเลยมินตะมี้เยซีนนี่โกญาญๆเล่เทไปบาลุมาบอกท่าอ่ะตะมี้อ่ามัมมี่อิ่มเมโลลุกไล่เลยโอเคเต้ปัญญาปัญญาเนาะอ๋อทําไมตะมี้ตะคู่บอกเอามั้ยเยจีด่าเยจีด่าไอ้ก้ามาเลยมินตะมี้อ่ะနောက်စာကျွေးတဲ့ခန်းပါတယ်အဲ့ဒီမှာမြောက်တရားမတော်လို့များအမလေးတပီးကိုလေအနေများပြလိုက်လို့ရှိရင်မြောက်တုတ်လိုက်လို့ရှိရင်မလေးမမီရင်ကျွားကြီးမမီရင်ကျွားကြီးရဲ့အဲ့ဒါကြောင့်မဖြစ်ဘူးတပီးအဲ့နေရာမှာမြောက်အတုလုတ်ပေးပါလို့မမီပြောလိုက်တယ်အဆင်ပြေတယ်မှာဟုတ်တယ်မမီမြောက်ကိုအတုလုတ်လို့မရဘူးလေမြောက်ကအဆင်မရမှာလို့မမီရဲ့ဘာဖြစ်လို့လဲအတုလုတ်လို့မရဘူးမရဘူးပဲမြောက်ကလုတ်မှာပါစက်လုတ်မှာရမှာဟုတ်ကဲ့ပါပဲအားဆိုရင်လည်းကောင်းပြီလေမင်းသမီးနေရာမှာ substitute ထိုးပေးပါလို့လူစားလဲပေးပါလို့ပြောပေးမယ်အစားထိုးအော်ပြီကေကေရိုက်လိုက်မယ်လေဟာကောင်းပါပြီမမီကောင်းပါပြီကောင်းပါပြီအဲမင်းသမီးပုံလေးနဲ့ဖမ်းပြီးတော့မြောက်ကလေးကကုတ်လိုက်ချင်ဟဲ့မြောက်ကုတ်တော့မမီကိုကုတ်တာပေါ့မြောက်ကလေးနူမှာပေါ့နော်ဟုတ်တယ်လေအဲစတေးလိုက်ပြောင်းပါဘာမရိုက်မရိုက်မမီတော့ဟာလေပြောချင်ဘူးဟုတ်ပြီဟုတ်ပြီပဲအော်သမီးအခုမှတတိယရယ်နောက်ဆုံးအရေးကြီးတဲ့အချက်အဲ့ဒီရုပ်ရှင်ကားကြီးမှာမင်းသမီးလေးကတည်သွားမှာတည်သွားမယ်ဆိုတော့တသေးရခေါင်းထဲကိုဝင်ရမယ်လို့ဒါရိုက်တာကပြောတယ်အဲ့ဒါမမီလက်မခံနိုင်ဘူးဘာလို့ဆိုအဖဖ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 ဖမတ်မီလေးကတည်လို့မဖြစ်ဘူးခေါင်းထဲကိုဝင်လို့မဖြစ်ဘူးအဲ့တော့မမီအဲ့နေရာကိုလေလူစားထိုးပေးပါလို့မပြောထားရတယ်တမီကောင်းရိုက်လိုက်မယ်အန်တီအော်ကောင်းတယ်ပြီးခဲ့တဲ့ဆိုလို့ရှိရင်ခေါင်းထဲမမီကရဲ့မျက်နှာနဲ့ကွတ်တီကွတ်တီအန်တီစားလေးလေးလေးသက်သက်လေးပေါ့နော်အန်တီစားလေးလေးခေါင်းထဲမှာရိုက်ဆရာတောက်ဆရာကြီးဘာလို့ဆိုရတယ်ဆိုအန်တီပဲရိုက်လိုက်တော့ဟာဘာလို့ရိုက်ရတော့တော့ပါတော့မမီတော့လိုလာပြီးတော့လူတွေကတော့ကဲပါနည်းနည်းလုံးကြပါရှူတင်ပြီးနေပြီလို့ဆိုနေမှာပြီးသွားပြီပြီးသွားပြီပြီးသွားပြီလားပြီးပြီပါသူ့အကုန်လုံးပြင်ပြီးသွားပြီလားအဲ့ဆိုတက်တက်ထားလိုက်မမီဝင်မယ်ဟောမမီဝင်လေမမီဘယ်ဝင်မှာဟုတ်ပြင်မယ်လေမမီလည်းပြင်မယ်လေဘယ်ဟုတ်ပြင်မှာတော့ဘာလို့ခေါ်တော့အော်ရှူတင်လိုက်မယ်လေဟာရှူတင်လိုက်တာမမီပြင်ဖို့လူလို့လားအော်လူလာဖို့သမီးရဲ့ထိတ်တန်းမင်းသမီးရွှေအကယ်ဒမီရဲ့မမီမမီကလှနေမှလည်းမကျုံနေမှရမဖဲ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 သူဖဲအော်ရှူโอ้โหเนี่ยมันเนี่ยแล้วมามีเอาไล่ป่ะอันติมาเลยเปียว2รอบสาไปยามเลยเนาะอําเภอมามีรู้ว่าแล้วซีสกาเปียวอ่ะบัสสกาเปียวอ่ะล่ะ2รอบสาปักกันไปมาโอเคล่าออกเปลี่ยนไล่อ่ะเปลี่ยนสาเปลี่ยนมั้ยอะไรสาเปลี่ยนมั้ยมามีอะไรเปลี่ยนไม่ได้อ่ะตัวสาอะไรมาสาโหไล่ดอกโหไล่ดอกบากิษาเลยล่ะเปียวบ่ว่าตาเนี่ยတွေ့ကျင်လို့ပါ။ဩตาเนี่ยတွေ့ကျင်လို့ဘတ်စကားလေဟုတ်ကဲ့။ဩဘာကိစ္စများရှိလို့ပါလဲตาเนี่ยကားရိုက်လေးချစ်ချင်လို့ဟုတ်ပါတယ်။ဩကားရိုက်ချစ်ချင်တာဟုတ်ကဲ့ပြောပါပြောပါအခုပြောပါ။ဟုတ်လေကျွန်တော်ကားရိုက်ချစ်ချင်လို့အဲဟုတ်တယ်လေဟုတ်ကဲ့အဲကျွန်တော်ပြောပါလို့ဟုတ်ตาเนี่ยတွေ့ကျင်လို့ဩအခု
ตาโอ้กายไอ้พูดด้วยลาပြောတာမဟုတ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကျွန်တော်ကိုပြောပါလို့ဟုတ်ဦးလေးနဲ့ရိုက်ပါဟုတ်လေตาနဲ့ရိုက်ပါလေဟောတိတယ်လေအာခဲရတော်တော်ဝေးတာပဲဗျာဒီမှာကျွန်တော်သားကိုကားရိုက်လာချိတ်လို့ရှင်ကျုပ်ကိုအရင်ပြောရတယ်အဲ့ဒီဇက်တွေကိုကျုပ်ကဖတ်တယ်တင့်တော်တဲ့ဇက်ကိုကျုပ်သားကိုရိုက်ခိုင်းတယ်အခု तू ရိုက်နေသမျှဇက်တွေအကုန်လုံးကကျုပ်ရွေးထားတာကြီးပဲအဲ့ဒါကြောင့်ကျုပ်ကိုပြောလို့ကဲပြောအခုပြောပါပြောပါကားရမကိစ္စလေးကဲဇက်ပြဗျာဇက်ပြဟောငါလေဟမ်ဘာလို့လဲဘာလို့လာပြတာလဲဒီပုံသားတွေဆိုအော်ဘာခင်ဗျာလေဗျာဇက်ပြပါဆိုခုလေးပဲဇက်ပြခိုင်းတာလေဟာအဲ့ဒီဇက်ကိုပြခိုင်းတာမဟုတ်ဘူးကျွန်တော်ပြောတာဇက်လန်းကိုပြပါတော့ပါဦးလေဟာကျွန်တော်လည်းဥတာအင်္ဂရာနဲ့ပတ်သက်ပြီးဟုတ်ဟုတ်ဟုတ်ပါလေကားရိုက်နဲ့ပတ်သက်ပြီးတော့စိတ်တွေကြောင်ချောက်ကားဖြစ်နေလို့ဟုတ်တာပါဟုတ်ဗျာဟုတ်ပြီဟုတ်ပြီဟုတ်ပြီဟောဒီဇက်လန်းကဒါဆရာရိုက်ပါဗောဟုတ်ကဲ့ဟုတ်ပြီဇက်ကြည့်ပါဇက်ကြည့်ပါအဲအားခင်ဗျာလေဗျာဒီဇက်လန်းဖတ်နေကြားနေမှာဗောဇက်ကပဲပြောဗျာခုနဦးလေးပြောတာဇက်ပြဆိုလေအေးဟုတ်ပါတယ်ဒါဟာဘတ်နေကြာနေမှာဆိုလို့ဟာဒါဆရာတို့အတွက်ကျွန်တော်ပြောတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီဆရာစက်နဲ့လေးကိုမိတ်မဆက်ပြရသေးဘူးဟုတ်ကဲ့ကျွန်တော်တရိုက်ကခွာကြီးပါဟဲ့ခွာကြီးတရိုက်ကခွာကြီးဟုတ်ခွာကြီးပါဩဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးကျွန်တော်ရိုက်ပါကျွန်တော်ရိုက်ပါဟုတ်ပြီဟုတ်ပြီဆရာဟုတ်ပါအောင်ရိုက်ပါဟုတ်ပါတော့ပါပြီဗျာဟုတ်ပါပြီဟုတ်ပါပြီကဲလို့ပါအောင်ဒီဆရာရဲ့ဇက်လေးနည်းနည်းပြောပြပါဦးဇက်ချင်းလေးဇက်လန်းအချင်းလေးပေါ့နော်ဒါ open sea မှာဟုတ်ပြီဟိုဒီ character ကတော့မင်းသားအော်ဦးလေးရဲ့သားကဟုတ်ပြီရေတန့်လိုက်ပို့တာပေါ့ဗျာအော်စကာဟုတ်ကဲ့ဟုတ်ကဲ့ဒီစပိန်အဆုပ်ကြီးပေါ်မှာရေတန့်ဖူးတွေတင်လို့လိုက်ပို့မယ်အဲအင်းကြီးခတ်ဆုပ်ဆုပ်ပဲပဲပေါ့နော်အဲ့ဒါမှာမင်းသမီးကလာဝယ်မယ်နော်မင်းသမီးလာဝယ်တာမှာ9000တန်လေးပြလိုက်တာမှာ9000နဲ့ပြန်မအားနိုင်လို့စကားများကြပြီးတော့မှစတယ်အော်ဟိုနေပေါင်းဆရာရေဟာဟိုဒီလိုဗျာဟိုဆရာရဲ့ဇလားတော့မှန်ပါတယ်ဟုတ်ကဲ့တော့ရေတန့်ပို့တာပေါ့နော်အဲဒါပေမဲ့ကျွန်တော်သားရဲ့မျက်နှာလေးနဲ့ပေါ့နော်ကျွန်တော်သားအမတန်ချောလေးချောလေးဗျာနုနုဖတ်ဖတ်ကလေးအဲ့တော့ဒါရဲ့ရုပ်ထွက်ကလေးနဲ့ဆရာရဲ့ဒီရေတံပူတာနဲ့အေးမလိုက်ဖက်ဘူးဖြစ်နေတယ်ဆရာရဲ့အဲ့တော့ရေတံပူတာအစားနည်းနည်းပြောင်းကြည့်လိုက်ပါလားတခုလို့ပြောင်းကြည့်လိုက်ပါလားဆရာရဲ့ဟမ်ဘယ်လိုပြောင်းလဲဟိုကဘောစတိုးဆိုင်ပေါ့စတိုးဆိုင်ပိုင်ရှင်ပေါ့ဗျာအဲ့လိုလေးနည်းနည်းပြောင်းကြည့်လိုက်ဘောဆိုရေတံဆိုလည်းနေနေရေတံနေနေနေစတိုးဆိုင်နဲ့အဲစတိုးဆိုင်ပိုင်ရှင်တော့ပေါ့ရတယ်စတိုးဆိုင်ပိုင်ရှင်ဆိုစတိုးဆိုင်ပိုင်ရှင်ကျွန်တော်ရှာပေးမယ်ဩဘီယိုသူမရလဲတော့ကိုတင်အောင်ရှာခိုင်းပါလေတာတင်းတင်းသွားတယ်အဲ့တော့ဟိုဟုတ်ရဲ့ဒီစတိုးဆိုင်လေးမှာစတိုးဆိုင်ဟုတ်ပြီစတိုးဆိုင်မှာပြောကောင်းပါလေးကဒီနေကြာစီးတို့ခွေးစီးတို့ပဲကျွန်တော်တို့အချင်းတို့လေးတွေလာဝယ်ရင်းနဲ့အမကခုနလိုအချွေပြန်မအားနိုင်တဲ့ညမှာဆရာခဏလေးကျွန်တော်စဉ်းစားမိလို့ပါဟုတ်လားစတိုးဆိုင်လေးစာရင်စားတော့ဆိုင်ပိုင်ရှင်အဲ့ဒါဆိုရင်ကျွန်တော်သားမျက်နှာလေးနဲ့ပူပြီးလိုက်နေမယ်ဗျကျွန်တော်အဲ့လိုလေးမြင်ပြီးလို့ပါဟုတ်စတိုးဆိုင်ဆိုနေနေလေးနေနေလေးနေလေးနေပါနေလေးလို့ပါနေလို့ပါအော်နေသားဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့လိုဘယ်နဲ့တော့စားတော့ဆိုင်ပါစားတော့ဆိုင်အဲ့လို့ပါဆရာပညာရှင်ပဲလှုပ်တော့ပါလေလှုပ်နေစမ်းပါစားတော့ဆိုင်လေစားတော့ဆိုင်ဆိုစားတော့ဆိုင်လေတပိရှာပြီမယ်တပိရှာပြီမယ်ကျွန်တော်ရှာပြီတော်တယ်တော်တယ်အတော့မဟုတ်တယ်အားကြီးတယ်အားကြီးတယ်တော်တယ်အားကြီးတယ်ဟုတ်ကဲ့လုပ်ပြမှာပေါ့ဟုတ်ကဲ့စားတော့ဆိုင်ဆိုလဲစားတော့ဆိုင်ပေါ့နော်ဒါပေါ့ဆရာအဲအဲ့ဒီစားတော့ဆိုင်ပါဟာဟုတ်ဟဲ့ဟိုငါတော့တိုင်းနဲ့ပတ်သက်ပြီးတော့ပြန်အမ်းမှုကိစ္စမဟုတ်အဲ့ဒါမဖြစ်နိုင်ဘူးတင်တယ်ဘာလို့လဲဇက်ကအခြေဆက်မမီဘူးဒီ9000နဲ့ပြန်ကျွန်တော်ချိန်ထားတာလေသူတို့ရံဖြစ်ဖို့ရံဖြစ်ဖို့ဟတာတော့ဆရာရေဆရာလက်ထဲရှိတာပဲသူတို့နှစ်ယောက်ကိုကြမ်းဖန်ပြီးတော့ရံဖြစ်ချလိုက်တော့ဟုတ်တာပေါ့အဆီအဲ့ဒါရံဖြစ်ပြီလားဆရာလေဖြစ်လိုက်တော့ကျန်တာကျွန်တော်ကောင်းနေချင်လို့နော်ဆရာကျွန်တော်ကြမ်းကြမ်းပေးတာပါဘောပေါက်တယ်ဆိုဘောပေါက်တယ်အဲ့ဒီမှာသူတို့နှစ်ယောက်ပေါ့ဗျာကျမ်းဖန်ပြီးတော့ရံဖြစ်ဖို့ကျမ်းဖန်လေဒီလိုလုပ်လိုက်ပါကျွန်တော်ဒီလိုဗျာအကြံဉာဏ်လေးပေးချင်တယ်ဆရာဟုတ်ကဲ့ဟိုစိတ်မရှိနဲ့နော်ဆရာဟိုဆရာတို့ပထမရည်ရွယ်ထားတာကလည်းဟိုရေတန်းပို့တာ ਉਹ အဲ့တော့ရေလဲပါသွားအောင်ကျွန်တော်သားရဲ့မျက်နှာလေးနဲ့လည်းလိုက်ဖက်သွားအောင်ရေသားစက်ယုံပိုင်ရှင်တစ်ထည်ဆိုပြီးတော့လှုပ်ရှားနေစမ်းပါဗျာမနေ့လေအဲ့ဒါဆိုပို့ကောင်းပါမယ်နော်ဇက်ကပို့လှပြီးပို့ကြွသွားမှာဟမ်ဟုတ်တယ်ဟဲ့မနေ့လေဆရာဟိုစိတ်ကြီးနေလို့ဆရာကျွန်တော်အကြံဉာဏ်ပေးတာပါဟဲ့ကောရေသားစက်ယုံပိုင်ရှင်တစ်ထည်အင်းအစီပို့ခဲ့ရေသားစက်ယုံမှုကိုကျွန်တော်ခင်တယ်ကျွန်တော်ပြောပေးမယ်ကျွန်တော်လိုတဲ့လူပဲဟိုကြောင့်ကြာနေတယ်ကြာနေတယ်အစ်ကိုတော်လိုက်တာတက်လုံးတော့မထားမယ်ဟဲ့မကွယ်ဘူးဟုတ်ကဲ့ဟိုရေတန်းဆက်ယူဆိုတဲ့ဆက်ယူလိုက်ပေါ့ဗျာဟုတ်ပြီဟုတ်ကဲ့ဒါမဲ့ဦးလေးဟိုရေတန်းဆက်ယူတော့ရပြီပြောင်းလိုက်ရပြီဒါမဲ့မင်းသမီးနဲ့ဘယ်လိုဆုံးမလဲကောင်ပါလေးရရေတန်းဆက်ယူဩဇာကလေးဗျာသူရေတန်းလာဝယ်လိုက်ဆုံးတာပဲလေအဲ့ဒါရှိရေတန်းလာဝယ်လိုက်ဟုတ်ဘူးလားဟုတ်ပါ့မလေး
ရင်သားဆိုင်ယုံကြီးမှာဘသူမှခြေလာမွယ်ဘူးလေ။ဩဟုတ်ပါပဲ။အဲ့ဒါဆိုလို့ရှိရင်လည်းမင်းသမီးကိုရှယ်ယာဝင်ခန်းလိုက်။အဲ့ဒီရင်သားဆိုင်ယုံကိုရှယ်ယာထဲလိုက်။ပြီးပြီ။ဦးရတော်တော်လား။ဒါတော့ဟုတ်ပါပဲ။ရှယ်ယာဝင်ခန်းလိုက်ပဲ။အဲ့လို။ဒါကရတယ်။နည်းလေ။ဟိုဆက်ကနည်းနည်းတမျိုးကြီးဖြစ်သွားတယ်ဗျာ။ပြောင်းသွားတယ်။ဘယ်လိုပြုလို့လဲ။ကျွန်တော်ပထမတည်ထားတာကဟိုအခြေခံလူတန်းစားကိုကျွန်တော်ပြတင်တာ။ဟုတ်ကဲ့။အမမင်းသားကရေတန်းလိုက်ပို့မယ်။မင်းသမီးကလည်းအခြေခံလူတန်းစားပဲ။ဟိုရေတန်းမှုလောင်ဝယ်မယ်။အဲ့မှာဓာတ်တော်တန်လေးမအားနိုင်လို့ရံဖြည့်ရမယ်ပုံစံလေး။ဟုတ်ပါတယ်။တော့အခုကဇက်ကဘယ်လိုဖြစ်သွားတော့မင်းသားကရေတန်းလိုက်ပို့တာနဲ့ရေတန်းဆက်ယုံပိုင်ရှင်ဖြစ်သွားပြီ။ကော်မန်လေးကရှယ်ယာဝင်နေဆိုဇက်ကဟိုမလှတော့ပြဲထွက်သွားပြီဗျ။အော်ဇက်ကပြဲသွား။ပြဲထွက်သွား။ပြဲသွားရင်လေဆရာကြီးပြန်စီလိုက်တော့ဟာ။အေးစီလို့မရဘူးဆိုရင်တော့ဆရာစိတ်မရှိနဲ့ကျွန်တော်သားနဲ့မရိုက်နဲ့တော့ဟုတ်ကဲ့အဆင်မပြေမရိုက်နဲ့ဆရာ။ဟုတ်တယ်လေမဟုတ်ဘူးလေမဟုတ်လေ။ဟုတ်ကဲ့ဟိုပြဲပြဲစီစီပြဲပြဲစီစီရအောင်ကျွန်တော်ရိုက်မယ်။ဟာရအောင်ရိုက်ပါမယ်။ဆရာဒရိုက်တာတကယ်ပညာရှင်ပဲ။ဟုတ်ကဲ့တော့တယ်တော့တယ်အားတော့လေးစားတယ်ဆရာ။လေးစားတယ်လေးစားတယ်။ဟုတ်တယ်ဆရာ။ဟိုကျွန်တော်သားနဲ့တွေ့ရမယ်မင်းသမီးပေါ့နော်။အဲမင်းသမီးကဘာလို့လဲမသိဘူး။ဟောအဲ့ဒီတော့မဟုတ်ဘူးနဲ့အဖေဖေမြေမတပြေတော့ဖွင့်ပြီးတုံသွားမယ်။နာမည်ကြည့်နှစ်ပေါက်ဝါဖြစ်နေတာ။ဘာလို့လဲ။ Shui Academy Shui Academy ဟာလမခံဘူးငါလုံးဝလမခံဘူးအဲ့ဒီမင်းသမီးဆိုရင်ငါသားနဲ့ငါပေးမတွေ့ဘူးလုံးဝမရရဘူးငါသားကငါမလုံးဝပေးမရဘူးပါဒါပဲဟာဒီစိတ်နဲ့ရှော့ပါဦးခင်ဗျာဟိုဒီဆက်ကလည်းလေဟိုဒီမင်းသမီးနဲ့ပဲလိုက်လို့ပါဦးလေဟာအဲ့ဒီမင်းသမီးနဲ့မှလိုက်တယ်ဆိုရင်သူတယောက်တည်းပဲရိုက်ဖို့ကွာငါသားကလာမကားနဲ့တော့လုံးဝမကားနဲ့သွားမင်းတို့ခုချက်ချင်းငိုင်းနေထွက်ရောက်သွားကြတော့မင်းတို့သွားကြတော့ကွာဟုတ်ပါဦးနည်းနည်းလေးနည်းနည်းလေးခုခုဘာမှခုကြည့်စရာတော့မရှိဘူးမင်းတို့တလို့ပြောတာကွာအတော်လုံးနေပြီထွက်ပါကွာမင်းတို့သွားကြသမာဟာဘယ်နဲ့ကွာဒီမင်းသမီးနဲ့တွဲဖို့များငါတော့လာငားတယ်လို့ဘယ်တော့ဘယ်သွားတာလဲဘာမှဒီဘက်မှာကွာထွက်ဟာတူလူတွေလည်းမသိဘူးကွာဟာငါသားကိုဒီအမားနဲ့လုံးဝကိုပေးမတွဲဘူးလုံးဝတွဲပြီးဇကမရရဘူးတပဲကြားလားကြားလားကြားလားလို့ပြောနေတယ်ဟာကြားပါတယ်ကွာကြားပါတယ်ကြားပါတယ်ဟာအခုမင်းသားပြီကလက်မခံဘူးတဲ့ဟမ်ဟုတ်တယ်လေအဲ့တော့ငါကြားတယ်လေအဲ့တော့ဒီမှာဘာလို့ရမလဲလို့စဉ်းစားနေတာကွာရှင်းမတွလို့လည်းမရတော့ဘူးကွာအင်္ဂလန်လည်းပေါက်ပြီးသွားပြီဟောကျွန်တော်လည်းစိုက်ကားကြီးရောင်းလိုက်ပြီလေအဲ့ဘယ်လိုကြောက်ဟမ်မင်းသားနဲ့သွားတွေ့ရင်ကောင်းမယ်မင်းသားကသွားပြောလိုက်မယ်ဟမ်မင်းသားဖေကလက်မခံမောက်ပြောတယ်မင်းတော့သွားတွေ့ရမလားဗျာဟာမင်းသားဖေနဲ့ရိုက်ပါဖို့လေကွာမင်းသားနဲ့ရိုက်ပါလေအဲ့မင်းနောက်ရိုက်ပြီတော့မင်းသားဖေလက်ခံမရမှာလေဩမင်းသားဖေကိုရိုက်ပါမဟုတ်ဘူးမင်းသားနဲ့သွားတွေ့မယ်လို့ပြောနေတာဟာဒီမှာမင်းနောက်လေအကျိုးကြောင့်ရှင်းပြမယ်ကွာခြေသလုံးမဖေကဖေကဒူးအောင်မဖေကဖေကကွာအဲအကျိုးကြောင့်ရှင်းပြလိုက်တော့အဆင်ပြေနိုင်တယ်နော်ဩဟုတ်တယ်မင်းနောက်သွားပြီးအကူကြီးတောင်းဖို့မယ်ဟုတ်တယ်မင်းနောက်သွားတွေ့ဟေးဟိုအဲ့ဒါဆိုရင်ဟိုငါနဲ့မင်းသားနဲ့တွေ့လို့ရအောင်ဂျိုင်းစီစဉ်လိုက်ပါနော်ဟုတ်ပြီအကြီးကျွန်တော်စီစဉ်လိုက်မယ်ကျွန်တော်စီစဉ်လိုက်မယ်ပြောပါလားကျွန်တော်နဲ့အခုလို့တွေ့ချင်းတဲ့ကိစ္စလေးဟာဒီလိုပါမင်းသားရေဟိုဥကဒါလိုက်လာခွာယူဟင်ခွာကြီးမကြဘူးတခါမှဟိုအခုမှစပြီးအလုပ်လုပ်မှာဆိုတော့မှစရိုက်ခိုက်တာဟုတ်ပါဆိုင်အဲ့ဒါဟိုမင်းသားနဲ့ကားလေးတခါလောက်ရိုက်ချင်းလေးဟုတ်ပါပြရမှာပေါ့ရရလေးပြရမှာဒါတခုတော့ရှိရဗျကျွန်တော်ကကားရိုက်အခြေအတွက်ထပ်ကိုဇက်လန်ကိုပုံဦးစားပေးတယ်နော်အဲ့တော့ကျွန်တော်ဇက်လန်လေးပြောပြပါဩဇက်ကတဘောကတော့ဒီအဝင်ကောမက်လေကောမက်ဒရမာအက်ရှင်ဖန်စီရဲ့ရိုမက်လေးအဲ့လိုရိုက်မှာငားလိုက်တာလို့ဖြစ်တာဟုတ်တယ်လေဗျာခင်ဗျားလည်းလို့ဖြစ်တာလေဒရမာလို့ဒရမာဖန်စီဆိုဖန်စီခင်ဗျားကအခုကအစုံဆုံးလို့ဖြစ်နေပြီခင်ဗျားပုံရသားဆောင်လေးခြားပြခြင်းလို့ဟဲ့ miss လုပ်တာလား miss လုပ်တာလားကဲပြောပါဦးပြောပါဟဲ့ okay အခုမင်းများဟို shooting ရှိတယ်လေအချိန်တော့ကြာတယ်အရန်တော့ကြာတယ်ဆီတော့ဆီတော့နားတော့ဘာကျွန်တော်မလာရဟိုဇက်ကသဘောရပြောပဲဆိုရင်ဟဲ့တော့နော်ဒီမှာဒီမှာအဲ့ဒါဒီ opening scene လေးပေါ့နော်အဲ့ဂျာကြီးပြောအဲ့ဒါဂျာကြီးကိုရတယ်ဒါနေပြီဂျာကြီးကလည်းတရားပေါ်ရောက်နေပြီလေထွက်တာဂျာကြီးน้องงามนี่สวยงามเลยงามเลยไปซะโอเคยาโอเคโอเคขนาดนี้เหรอนะชุดเนี่ยล้างก่อนดิดีบ่ดีบ่แก้ไปๆๆดีๆอ่ะโอเคอะล่ะที่ตะร้าออกมาป่ะเนาะฮะ
ဟဲ့ဘာဘယ်ဘယ်တရားတွေပါလာတာအော်ခုနကဟိုဖုန်းနဲ့တရားနဲ့ရောသားလို့ဟုတ်ကဲ့ဟုတ်ကဲ့ဒီလိုမင်းလာရဲ့အဲဒီ ကမဲ့ဘယ်လိုလဲဒီမျက်နာမဟင်းကရောက်နေမျက်နာဟမ်ဒီလိုမျက်နာတွေဆိုတော်သေးတယ်ဗျာခင်ဗျာလည်းကျွန်တော်ပြောတာပဲအစိုးရမင်းကရောက်ပါဘူးဒါကြတော့တော့ပြောမှာပေါ့အော်မင်းကဒီလိုနေစားမှာဟဲ့ဒီမှာဘာလဲပြောနေခြားတယ်ပါခင်ဗျာအဲထားပါတော့စိတ်ကြိုက်ခဏထားပါအဲကျွန်တော်တို့ရရဲ့ကိစ္စကိုရေဆုံးဆွေးနွေးကြရအောင်ဟောရရဲ့ကိစ္စဆွေးနွေးပါဖို့မင်းသားရဲ့ဟုတ်လေးอ่ะဘယ်တော့ရို
ရရက်ပြည့်နေပြီ။ဟာ?ကဲ။ဟုတ်ကဲ့လေကဲ့ကဲ့မင်းတော့တိကျချင်းတယ်ဟုတ်ကဲ့ဟိုတားရဲ့ဟိုလေဟိုတားဟိုအဲ့လိုစောင့်နေတာကြာသွားရင်ဥဟာကောင်လေအတူတွေတက်ကူမှသားရဲ့အတူတွေအဲဘာဘာအတူလဲဗျာဒါလေးဘုမတော်မထူးတော့ဘူးမရှက်လဲရှက်မလို့ပွေလဲပဲပြောတော့မယ်ဟိုဥဟာသားနဲ့ရိုက်ချင်လို့ကညင်းလို့တော့အဲ့ဒါအိမ်ကြီးကိုပေါက်ထားတာဟိုကြာလိုက်ရင်ဟိုဆုံးလိုက်ရင်ဥလိုလင်မြအိမ်ကဆေးရမှသားရဲ့ခဏကြီးပေါက်ထားတာဟုတ်ဟုတ်ဟုတ် sorry ဦးလေးရေကျွန်တော်အဲ့ဒါမသိလို့ပါဗျာရပါတယ်ကျွန်တော်ကူညီပါမယ်ဟုတ်လားကျွန်ရိုက်ပြီပဲနော်ဟုတ်အဲဟဲ့နောက်လာတယ်မလေးဟိုနည်းနည်းအားရရတယ်မရှိဘူးလားဩမဲနာလေတစ်နှစ်လုံးမှမရှိတော့ဘူးဆိုပြီးတစ်နှစ်လုံးပြည့်နေပြီလေရှစ်ကဘလို့ရလို့ရမှာမင်းလားညပါဦးလေးအားနာစရာကြီးအတူလုပ်ပြလိုက်ပါလားဟိုလေအိုးရှိကြတဲ့နောက်ကောနည်းနည်းဟပြီးတော့ဂျားထဲမှာအဆင်ပြေအောင်စီစဉ်ပေးလိုက်ပါတော့။လို့လို့ဗျာ။အဲငန်းလည်းအဆင်ပြေသွားအောင်ကျွန်တော်ရှင်းတော့ဖျဲပြီးတော့ခမရအောင်ရအောင်ထည့်ပေးလို့ဗျာ။ဘာလို့ဖျဲထဲမှာလဲ။ဟုတ်ရရရရရရှင်းတော့နည်းနည်းဟပြီးတော့လေ။ဂျားရဲကိုခင်ရအောင်ရအောင်ထည့်ပေးထည့်ပေးထည့်ပေးမှာ။အဲဖျဲထဲတာဘယ်နည်းလောက်ဖြစ်နိုင်လဲ။ဘယ်နည်းလောက်ရနိုင်မလဲဆိုရင်အဲ၃ရက်နဲ့တစ်ချက်နဲ့တစ်စိမ့်လောက်တော့ရနိုင်မယ်။တုံးရတဲ့ချမ်းတစိဘလို့ကြီးတခါမှကြောက်ဘူးဟိုထိုက်တာရရဝေးတာဗျာဟိုတုံးရတဲ့ချမ်းတစိဆိုတာတုံးရဆိုတာတုံးရအပြစ်လာရိုက်ပြီးမယ်ဩဟဲ့တချမ်းဆိုတာနောက်နေကြရင်ကျွန်တော်နေတော့ပဲလားဩဟုတ်ပြီအဲတစိဆိုတာအဲနောက်ဆုံးနေကြကျွန်တော်နှစ်နိုင်စားပဲလာရိုက်နှစ်နိုင်စားပဲဟုတ်တယ်အာရရရအဲ့လိုရောက်တော့ကျေးဇူးတင်နေပြီရိုက်ပါရိုက်ပါရိုက်ပါဟုတ်တယ်ရပါတယ်ဦးလေးရနော်ကျွန်တော်လည်းဦးလေးကိုခင်လို့ကျွန်တော်ကူညီပေးလိုက်တာဟုတ်ပါပြီမင်းသားရအဲ location ကဘာမှစဉ်းစားထားလဲကျွန်တော်အချမ်းတခုပေးနေတာလေရောင်ဝါတော့မရိုက်ပါနဲ့ဗျာအရန်ပူတယ်တခြားရမရဆက်စီစဉ်ပြီးပြီစီစဉ်ပြီးပြီရောင်ဝါပြန်ပြုံးလဲမရိုက်ပါပြုံးလဲမဟုတ်တယ်ပြုံးလဲအဲအဲ့ဒါဆိုရင်တော့ဆယ်ရက်ဟာပြည့်ပြီဆယ်ရက်တော့ပြည့်ပြီကိုတရားကြီးညာညိုတရားကြီးဆယ်ရက်ပြီမင်းကခွဆဲအောင်လုပ်ဘူးလားခွဆဲအောင်လုပ်နေတာပြည်တော့မင်းသားဟဲ့ဆယ်ဆယ်ရက်ကြီးတော့မလုပ်နဲ့ခုနကသူပြောတဲ့3ရက်တချမ်းတစ်စိမ့်နဲ့အရှင်းပြနေပြီမင်းသားရဲ့ဘယ်လိုလဲတော့3ရက်တချမ်းစိမ့်နဲ့ဘလို့ရိုက်မှာလဲဟမ်ဘူးပြည်တော့ဘယ်စိမ့်ဘူးတဲ့ကနှစ်စိမ့်အဲ့လိုပဲရိုက်ဟုတ်တယ်မြေစိမ့်ကြီးရဲ့အဲ့ဒါမှကျွန်တော်လည်းရှောက်ပြလို့ရတာတနေ့ကိုနှစ်စိမ့်နဲ့ရိုက်ပြီပြီးရှောက်နေမယ်မင်းသားလည်းအတူတွေတက်ကုန်တာဆိုလို့ပါသဘောပဲဗျာနော်ကိုလေးအစီအမံမှာရိုက်အရှင်းပြလည်းမရိုက်ဟုတ်ပြီလားတော့ဘုံပြောင်းတော့ဟဲ့တက်ကြလေတော့အောင်ပါဟဲ့ဘူးလေဟိုပါစဲမာရရရမယ်ရောရအောင်ညနေမှာဟာဟဲ့ဟောဒါကြိုက်ဒါရှင်းရဲ့နော်ဒီလိုကြည့်လို့အာစီဘိုးကရှင်းရမယ်တဲ့ဘောအာစီရေဟောရှင်းတော့ဟာပြီအာစီကိုဖျက်ထည့်တာဒါလေးတော့ရှင်းလိုက်ပါဘောအာစီရှင်းရမယ်ကာမရရတယ်အရင်ကြီးကတော်တော်ပြားနေပြီဒီမှာခမဒါမင်းမီရွှေအကယ်ဒမီရဲ့အိမ်ပါလားခမဟုတ်တယ်လေဟာဟုတ်တယ်ဆိုဘာကိစ္စအဲဆိုမင်းမီရဲ့အမေနဲ့တွေ့ကျင်လို့ပါမင်းသမီးရဲ့အမေဟုတ်ကဲ့ဟုတ်ဘာဖြစ်တယ်ရွှေအကယ်ဒမီရဲ့အမေ
คุณน่ะบาเบอร์เมนมี่อเมเนี่ยตุ้ยจินโลบาชวยอะคาเดมี่เมนมี่เยอเมหอบไปหอบไปค้าเมียนมูล่ะปุ้ยเลยเนี่ยตะค้าเมียนมูยะไม่มีมูโลบาจินโลดิเมเมียนบูยังจี้ทาละชวยอะคาเดมี่เยมัมมี่อเมซัวจม่าเมอ๋อซุอ๋อจิบุรีอย่างโลโลขึ้นมาโลบาจบุรีจบุรีฮัลโหลပါလေဘာလို့ဘာပြောလို့လို့လေဟိုနေလေဟိုဟိုအမကြီးကအရွယ်တင်ပြီးတအားလာရဲ့တဲ့ပြောတာသူအဲ့လိုပြောလိုက်ဟုတ်ကဲ့မမဟောပါလေအကုံတော့အဲ့လိုပဲပြောကြတယ်ရလေးကပွတ်တွတ်တူလေးနဲ့တဲ့အရင်ရွယ်တင်တာပဲတဲ့ကြည့်လိုက်လို့ရှိရင်လေ30ကျော်လောက်လေးပဲလို့ထင်တယ်လို့ပြောတာဟုတ်ပြီဒါဟိုဂျာကြီးပါဂျာကြီးဂျာကြီးဟုတ်ကဲ့မန်နေဂျာပါကြายဟုတ်ကဲ့မန်နေဂျာရှူတင်မန်နေဂျာပါရှူတင်မန်နေဂျာဆိုတော့ဘာဘာပြုတ်ရှင်ကျွန်တော်ဒရိုက်တာပါဒရိုက်တာကျွန်တော်ဆရာဆရာဒရိုက်တာဒရိုက်တာခွာကြီးခွာကြီးဒရိုက်တာခွာကြီးဟုတ်ကဲ့ဒရိုက်တာခွာကြီးโอ้จม้าตะมีชวยแกรมีย้ายได้ดรายเตอร์ไอ้เดิมมาเลยเอลอพอซุปเปอร์ดรายเตอร์เนี่ยไปย้ายตาเมียတော့ไอ้ดรายเตอร์ขွာကြီးဆိုတဲ့နာမည်တစ်ခါတကြောင်လူတော်တော်လေးမှလည်းဒီလိုပဲပြောရတယ်ခင်ဗျာဟုတ်လားဟုတ်ကဲ့ဟိုကျွန်တော်ကဟိုတက်တစ္ဆာလူနဲ့ဒရိုက်တာဘယ်လိုတက်တစ္ဆာလူနဲ့ဒရိုက်တာဒီရုပ်ကြီးနဲ့ဟုတ်ကဲ့ဒီအိုသားရဲ့ရုပ်ကြီးကတက်တစ္ဆာလူနဲ့ဒရိုက်တာဟုတ်ကဲ့ရုပ်ရှင်ဆိုးပါလေကျွန်တော်သင်တန်းတက်ပါလေဟုတ်တယ်လေချောင်ကြီးဟုတ်ကဲ့အဲဟုတ်ပါပြီဟုတ်ပါပြီအဲ့တော့စုပ်ကိစ္စအိုကိစ္စကားရချင်လို့ပါစိတ်တော့မရှိနဲ့ရှင်ကျမကမ်းမရိုက်ပါဘူးဟိုတမီလေးကိုပဲကျမမြေတော်မြောက်ပေးတဲ့သဘောပါလုံးကျွန်တော်တို့ပြောတာလေဟိုရွှေအကယ်ဒမီကိုကိုက်ဖို့လာငှားတာတမီတမီကိုလာငှားတာမဟုတ်ခင်ဗျာတမီကိုတသေးဆိုတသေးပြောတယ်ဟုတ်လားဟောကုလားအရွယ်တင်နေလာတယ်ဆိုတော့မဟုတ်ဗျာကိုက်ရချင်လို့လာလို့ဟုတ်ရှင်လေဟုတ်တယ်လေဟိုမင်းတမီလာငှားတာမမကိုလာငှားတာမဟုတ်ဘူးလို့ဟာไอ้หลุล่ะโอเคหมอผู้เลี้ยงก็หน้ามองเลยด้วยอ่ะม้าโหเลยอยวยตินเนช้อเลยล่ะเลยรู้จอดาม้าโหลางาเลยม้าขึ้นน่ะตะเกลุลางาติจาม้าไส้เนี่ยตะปีนน่ะกูจะมาความกันเลยโอเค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 အမကြီးပြောနေတာဘာဆက်လမ်းကိုပြောတာဘာကြီးပြောကျွန်တော်တို့ဝါဒီတွေများသွားလို့ပါခင်ဗျာဟိုဖိုးချေကိုလေးကိုဘကိုဖျားမှာကားဖို့တော့ကျွန်တော်ဇက်တစ်ခုသွားပေးရအောင်မယ်အော်ဖရာအော်ဖရာသွားပေးရအောင်အဲ့ဒါနဲ့ရောသားလို့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဆက်လမ်းကိုပြောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်အဲဇလမ်းရဲ့တဘွားတော်မကြီးရဲ့ဟိုတက်တဲ့ပေါ့နော်မင်းသမီးကအကျော်သေးမလေးဘွားပေါ့နော်ဆင်မပြေလောက်ဟုတ်ကဲ့ဝင်သားပါဟုတ်ကဲ့ဘာလို့ဆိုမင်းသမီးကအစားရတာရဲ့ character လာပြီးအကျော်တူဆိုတော့မင်းသမီးရဲ့ရုပ်လေးကျမသမီးရဲ့နာမည်လေးအကျော်ပြမဖြစ်နေစီရဲ့ character တော့ဘာမို့ဒီလိုပါမရဲ့အကျော်တယ်ဆိုတဲ့ဘဝကလေကျွန်တော်ဒီမင်းသမီးရဲ့ဒီစစပြိုးတာလေးပါပြိုးတာလေနောက်ပိုင်းသူချမ်းသာသွားမယ်ဟုတ်လားနောက်ပိုင်းသူချမ်းသာသွားမယ်ဟုတ်ကဲ့ကျော်ပါဆက်အဲအဲ့ဒီမချမ်းသာခင်ဒီစကြလေးမှာပေါ့နော်သူ့ရဲ့ပထွေးအဲပထွေးရနေပြီးဖြက်စီးလိုက်မယ်မကြီးရဲ့စင်ပြေအဲ့ဒီမှာဗျာပြေလောက်ဘူးဒီအကျော်တဲ့မလေးကတနာဆရာကောင်းလို့ပြောလို့အဲ့ဒီပါလေဖြက်စီးမဲ့ပထွေးဆိုတာပါလာတယ်တော့ကျွန်မတမီးစင်မပြေလောက်ဘူးမကြီးရဲ့ဘုတို့ဒီနေရာလေးတကယ်ကျွန်တော် climate တက်လို့ပါလူချမ်းကိုလည်းကျွန်တော်အဲ့ဒီမှာရဲဒီပါကိုထားထားလို့ပါမကြီးရဲ့အကြီးပါမကြီးရဲ့ဘဒုဘဒုရဲဒီပါရဲဒီပါအကြီးပါဟိုဆိုးသွားတာပေါ့ကျမတမီးလေးနုနုပပချောချောလလလေးကိုဒီရဲဒီပါတီထမောင်းမောင်းပေါင်းအကြီးရအဲ့ဒါမဖြစ်စင်ပြေလောက်စင်ပြေဒီလိုလို့စင်လို့လို့စင်တော့ဒီလိုလို့ပါအာတကယ်လို့အဲ့ရာကိုလူချင်းပေးမဲ့ဆိုရင်တော့ကျမလည်းစဉ်းစားမယ်ဟုတ်ကဲ့ဟုတ်ကဲ့ဒီလိုလို့လိုက်အခုအကြံဉာဏ်ပေးတာနော်ဟုတ်ကဲ့ပါကောင်းသောအကြံဉာဏ်နော်ဟုတ်ကဲ့ပါအကယ်မီကိုရဲအောင်လောက်ကိုထည့်လိုက်ဘာလို့ဆိုအကယ်မီကိုရဲအောင်ဖြစ်ဖြစ်ချောချောလလလေးချောချောလေးအဲ့ဒါနေပြောတမီးလေးရတယ်ဖြစ်ဖြစ်ချောချောလေးဆိုတော့ဟာစမစမအဲ့အဲ့ဒါမျိုးဆိုရင်စင်ပြေလောက်တယ်ကယ်မီကိုရဲအောင်ဟုတ်ကဲ့မတားနော်ဂျာကြီးကိုရဲအောင်နဲ့အကယ်ဒမီဟုတ်ကဲ့ဟုတ်ကဲ့အစ်ကိုကျွန်တော်မှတ်တောက်ကြပြီပါလေဆက်ပြောပါဆက်ပြောအဲ့ဒီကျွန်မကော်မန်ဒီကဟိုဘွားကြီးကိုစိတ်နာသွားပြီမကြီးဟာနော်စိတ်နာသွားပြီငါဆင်းရဲလို့ဘာဖြစ်တယ်ညာပဲသူကစိတ်ဆင်းရဲသွားတယ်အဲ့တော့ငါရိုးရိုးသားသားဘွားကြီးကိုရုပ်ကံမဲ့လှုပ်ရှားမဲ့ဆိုပြီးတော့
ตะทีเดียวก็เอาไม่ได้เออเส้นไม่เปลี่ยนหรอกตะตะเส้นไม่เปลี่ยนหรอกเส้นไม่ละตะทีจี้โอ๋ဝင်เอาเนี่ยสุริยาดีเมนทมิลี่อ่ะคาแรคเตอร์เตยลูสผิดตัวไปเลยบะเลมิงมาปိုင်းลงพอไอ้เส้นเราอ่ะทมิลี่เนี่ยไม่ผิดปูเส้นไม่เปลี่ยนหรอกหมုတ်เลยมาเยไอ้ตะทีโหคุณน่ะဝင်เอามาตัวชั้นน่ะเดบัวออกยောက်มาเลยอะน่ะมาปะลุยามาเลยมาเยถูกป่ะถูกป่ะชั้นน่ะเดบัวถูกป่ะโอ้ชั้นน่ะล่ะดิปิณีเนี่ยละชั้นน่ะลุยาได้เลยที่ปอกไล่บ่ดาตะทีโหဝင်เอามาบ่ห่อปูเลยหมုတ်ที่ซะตบออะอย่าเปาะปะล่ะยูยูเลยเว้ยยูยูเลยเว้ย तू ที่ปอกไล่มั้ยชั้นน่ะบ้าบีโอเคจ่อเต็มมาဟုတ်အဲ့ဒီပေါ့လောင်းနေကျွန်တော်ဒီကားရဲ့ကာလိုက်တန်းနဲ့မကပ်ဘူးဖြစ်နေမှကြီးอ่ะဘာဖြစ်လို့တော်တော်ကြီးကိုချမ်းသာတော်တော်ကြီးချမ်းသာမှာဟုတ်ကဲ့ဒီပေါက်လိုက်ပြီဒီငွေတွေသွားထုတ်လိုက်ပြီပြလာမှာမှာချက်လက်မှာတစ်ခါထက်ကောက်လိုက်ရတယ်နှမျိုးပေါ့တော့အဲ့မှာတိတိချမ်းသာပါတယ်လေကဲချက်လက်မှာတဲ့ရှာထောင်းနော်ဟုတ်ကဲ့အစီမထားစီမထားခုနရှာထားမယ်ခုနကိုရေးအောင်နော်ကဲမီဟုတ်ကဲ့မာကြီးဟုတ်ကဲ့မာကြီးဖြစ်စေခြင်းတဲ့အတိုင်းလေကျွန်တော်ဇက်ကိုအပြင်းပြန်လှန်လှန်ဖြောင်းမြန်နေရောခွာတေရောကျွန်တော်လှန်လက်ပြီးရေးသွားလိုက်မယ်အကောင်းဆုံးဖြစ်အောင်နော်မာကြီးရပါပြဒါပေမဲ့အရေးကြီးတာကဟိုတမီလေးတဲ့ဟိုရိုက်ရက်လေးရိုက်ရက်ဟုတ်ကဲ့အဲရိုက်ရက်ဆိုတော့ဟုတ်ပြီလေဟိုဝင်လိုက်မယ်နော်ဟုတ်ကဲ့လိုက်မယ်ကျွန်တော်ခဏလေးပြေးလိုက်မယ်မာကြီးကျွန်တော်တို့ရက်ပြေးပါရိုက်ရက်ရိုက်ရက်ပြေးပါအော်ပြေးမယ်ခဏလေးနော်ဒီမှာရိုက်ရက်ကလိုချင်လို့ရှင်လေးနန်းစံအာဒီကနေ့မှသွားလိုက်အ2017 February နှစ်ရက်ညနေပြီးတော့နှစ်3 4 5 4ရက်ယူလိုက်တော့ခါးယူလိုက်တော့လား2019လေ2019 February နှစ်3 4 5 4ရက်လေးရက်ဒီကနေ့မှလာတခါလေးမှသွားကျွန်မလည်းမှလိုက်ပါအစီအလောက်ကြာကြီးမရဘူးလေအစီခရမ်းရှိတယ်လေခရမ်းငါအိမ်ကဆုံးသွားမှာအဲ့တော့ဒီပြောမှာဟိုတောင်းမလိုက်ပါဒီလိုလုပ်ပါမယ်ရေဒီလိုလုပ်ရအောင်ဟိုရှေ့နေတဲ့တိုးပေးလို့မရအောင်လားอ๋อแน่ๆเลยตู้ไปป่ะโอเคเนี่ยไม่ผิดโอเคแน่ๆเลยหมุมายุดีแบกกูตู้ให้ตาหมูโหดีย้ายแยกนี่ชื่อแน่ๆตู้ไปดูเนี่ยตู้ไปป่ะล่ะตู้ล่ะอ๋อดีย้ายแยกกูชื่อตู้ล่ะโอเคอะคือมา2015ไปชื่อ2019ตัวจนอาจารย์อีสาจารย์อีจม้าไม่หญ่าจม้าจิจิล่ะဒီမှာ2015 2016 2019 January တက်လာလို့ကုန်သွားပြီနော် February တော့မှတရက်နဲ့ကုန်သွားပြီ2 3 4 5အဲ့4ရက်ပဲနောက်ပိုင်းဟာတွေကကြော်ညာရဲ့လက်ခံတာအဲ့ဒါယူချင်းယူမယူချင်းတော့စမလည်းမတက်လာဘူး Okay မမရဲ့ကျွန်တော်အကူညီပါမရဲ့ဟိုမင်းသား Oscar ရဲ့ရိုက်ရက်ကိုလည်းကျွန်တော်ယူထားပြီညာဘသူ Oscar လေးဟဲ့ပြန်လိုက်တော့ရှင်းတော့ပြန်လိုက်တော့ကျွန်မအိမ်မှာမင်းသား Oscar ဆိုတဲ့နာမည်မကြချင်ဘူးဒါလည်းမဟုတ်လို့ဒါလည်းတော့မာကြီးသူကနံပါတ်1လေးကိုလောလောဆယ်နံပါတ်1လည်းမလို့ချင်ဘူး1ရဲ့ရှိရ0လည်းမလို့ချင်ဘူးထွက်သွားဆိုထွက်သွားလိုက်နော်ထွက်သွားဆိုထွက်သွားလိုက်လို့ပြောနေတယ်နော်ရှင်တို့သွားမှလည်းမသွားဘူးလားမသွားရင်ကျွန်မအော်လိုက်ပါမပါဘူးလူသားကြီးပါဘာလဲဘာလဲကိုဝင်းနိုင်ကိုဝင်းနိုင်ရှင်နဲ့ပတ်သက်သမျှတွေကကိုချိန်တယ်ကျွန်မတို့မပြီးဆုံးသေးပါလားနော်ဟုတ်ဘူးနန်းဖြစ်နေအော်ဒီယာမှုံလေးနဲ့နှစ်ယောက်တည်းအခုလိုလိုလိုလက်လက်တွေ့ရတာသိပျော်တာပဲကွာအင်းပုံလဲပျော်တာပေါ့ကုနိုင်ရဲ့ဟုတ်ဘူးဟိုးအရှိကိုကြည့်လဲစမောဘာမြင်ရလဲဟိုးရှိမှာတောင်တိုင်းကြီးမြင်ရတာပေါ့ကုနိုင်ရဲ့ဟုတ်ပြီဟုတ်ပြီဟဲ့ဟိုနောက်ကိုကြည့်လဲဆိုရင်ဘာမြင်ရလဲน้องมาสักแค่นี่บ่อ่าหุบดิเดี๋ยวกูจี้มั้ยซุยหรอจี้ได้ป่ะบ่ามีอ่ะตะเป็ดนี่บ่ตองจี้มั้ยซุยหรอเฮ้ยๆเข้าเลยเข้าเลยหุบเลยตองแฟกกูจี้มั้ยซุยหรอบ่ามีอ่ะเลยหุบไม่ได้อือกูนายเนาะกูนายบ่าซุโลดาหม่องตี้แหละบ่ว่าแล้วกว่าตองแฟกกูจี้ได้รู้สิยไซคินลีนี่เนี่ยอเปนลีนี่เนี่ยตองนั้นลีนี่เนี่ยย้อเสร็จนี่เรามีอ่ะเลยอะเราบ่าดิหุบป่ะหม่องกูนายเลยหม่องเนี่ยกูนายเนี่ยเนี่ยเอาอดุดูบัวตะคู่โถถองน้องมั้ยสวยกูนายตึกโตตက်ชินน่ะเว้ยกว่าตีนน้องตึกเนี่ยเนี่ยเนยชินน่ะกว่าเพราะกูนายมิ้วตက်ไปบลุลุมะล่ะลูกกูนายอ่ะมิ้วบ่ตက်มั้ยอือมิ้วมาบ่ทวลุมาแล้วกูนายอ๋อหม่องอ่ะแหละกว่ากูนายยังวาสนาป่าได้ยุ่งชินมั้ยล่ะลุ้มมะลูกดิกูได้ญัตนาอีเนี่ยฮ่าดีญัตนาบาเพิ่นหนูเลยมงเลยอ๋อไม่ป่าวไม่ป่าวกูได้ยุคกริยาโหลยังช่อดาเลยโหลถ้าจําไม่รู้ยุคศีมินทาขึ้นไหนเลยกูนายเนี่ยเออตอนนี้แม่ป่าวเลยป่าวเลยศีมินทาขึ้นปูสิว่าปะสันนี่อายุหลุเลยหมดปูล่ะกูได้มาชื่อหลุล่ะโหลด่าเราด่าบ่มงเว้ยดังแม้ลิ
မုံနဲ့ကိုနိုင်နဲ့အတူတူနေကြတော့မယ်ဆိုလို့ရှိရင်အားလုံးအဆင်ပြေအောင်လို့ကိုနိုင်စုထားတဲ့ငွေလေးနည်းနည်းပါးပါးတော့ရှိရကွာတကယ်ဟာတကယ်ပေါ့အဲ့ဒီငွေကိုရင်းပြီးတော့ကိုနိုင်ညှို့တယ်မယ်မင်းလာလုပ်မယ်ကွာဘယ်နဲ့လဲမဟုတ်ဟင်ကိုနိုင်အဲ့လောက်တောင်မှအာတီတာပြင်းပြနေတယ်ဆိုရင်တော့ကိုနိုင်သဘောပါဟာဒါပေမဲ့ပေါ့ကကိုနိုင်လည်းအကြာကြီးခွဲအောင်မှာပေါ့ဟာဟိုလည်းကွာအဲ့လိုစိတ်မကောင်းကြတာမပြောပါနဲ့ကွာကိုနိုင်လည်းပြန်ခွဲကြမှာမင်းမဟုတ်ရဲ့နော်ကိုနိုင်လည်းမဟုတ်ဘူးနှစ်ယောက်တဘောကဖြစ်သွားပြီဆိုလို့ရှိရင်အားလုံးတင်းတောင်းတင်းတင်းနေနိုင်အောင်လို့ကိုနိုင်ညွတ်တယ်ပြီးစူးစမ်းမှာပေါ့ဒီလောက်ကတော့ရင်းရမှာပေါ့နော်မြန်မာကိုနိုင်ရဲ့မြောက်တူတူပေါင်းမယ်နော်ကဲမောဟင်တော့မယ်ထတောင်ကြည့်အောင်နော်လုံးပြန်ပြီဟောဟိုဘက်တောင်ဘက်ကတော့ကြည့်မယ်လေမုံလေးရလေနော်ကိုနိုင်နော်မုံတည်တယ်ကောတက်တာတို့ရောက်ပို့နေမြန်ပြီမကုတ်ရဲမဟုတ်ကောမိမပုံမုံးနေများနေတဲ့ဟောင်ဆဲဆောင်မှုရှိတော့လားရောခေါရီယာလေးကိန်းတပွဲနှခမ်းလေးမင်းကြောပတ်ဒီကလောမရှိမှာငါလေးဆိုကန်ကြီးမောတဲ့တိတ်ကလေးမမပါရှာနေမိကလေးတောင်းမပါတဲ့သမီးရှူတင်ငိမ့်နီးနေပြီသွားရမယ်မလားစားလိုက်အောင်အဲ့ဒီမှာတခုဖြည့်သွားမှရမှာတဲ့တဲ့သမီးကိုမမီတခုပြောစရာရှိရသမီးနဲ့ကားရိုက်ဖို့အတွက်ပရိုဂျူဆာတွေကမင်းသားအော်စကာနဲ့ရိုက်မျိုးဆိုပြီးတော့မမီကိုကမ်းလှမ်းကြတယ်အဲ့ဒါမမီသမီးနဲ့ရိုက်ဖို့သဘောမတူအကုန်လုံးဖြတ်လိုက်ပြီဘာဖြစ်လဲမမီရဲ့ဘာဖြစ်လို့လဲဆိုတော့သမီးကိုမမီတကားပြောခဲ့ပူပါလေမှတ်မိမလားတော့မသိဘူးသမီးတယ်ဒီနဲ့မတွေ့ခင်မမီမှတယောက်ရှိခဲ့ဘူးတဲ့ဆိုတာလေအဲ့ဒါအော်စကာလားဟုတ်တယ်သမီးအစင်လေးလေးမမီကချော့ချော့လေးတွေမှာကြိုက်တာအိုးဟာဘောက်ကရလေးပါလေးရှောက်ပြောနေတာတော့အော်စကာဖြစ်မလားကိုသားရွယ်လောက်ရှိတဲ့ဟာဟိုဘာတူလဲသူ့ရဲ့ဖခင်သူ့ရဲ့ဖခင်အိုးဝင်နိုင်ဆိုတဲ့ဒင်းပေါ့ဩဩစကာရဲ့အဖေဝင်နိုင်မင်းငယ်ကြီးစားလားဟုတ်တယ်သမီးဩမြို့တက်ပြီးတော့မမီကိုထားသွားတယ်ဆိုတော့တယောက်လေးဟုတ်တယ်ဟုတ်တယ်အဲ့ဒီဒင်းအကြောင်းအခုပြန်ပြောရင်တော့မမီရှင်းနာတယ်ညာမောက်အိတ်လိုပဲဖြစ်ရမနဲ့စိုးစိုးလေးရမှာမောက်အိတ်လိုက်တာဩနာရာနာရာဆိုဟာပါလိချက်ပြောနေတာလေဒုက္ခပါပဲသသေးအဲ့လိုကျင်နာလာမျိုးမဟုတ်ဘူးလေဘယ်လိုမျိုးလဲဟောမောက်အဲ့လိုမဟုတ်ပါဘူးဒီမှာမမီးရဲ့အသေးနှလုံးရှင်ထဲမှာနာကြီးနေတာသူ့ကိုခံစားနေရတာလေအဲ့ဒါကိုပြောတာနာကြီးတာဒင်းသစ္စာမရှိဘူးမမီးမှာတော့လေသူ့ရဲ့ပုံလာလာပြောတိုင်းကိုရှုံစားပြီးခဲ့ဒါပေမဲ့ရုပ်လက်ချက်တစ်စုံတစ်ယောက်မပါဝင်မိမဲ့ပိစက်သူတို့အချင်းချင်းကပြိုလဲခဲ့ရပါလေတမီးရဲ့မမီးမမီးရဲ့ရင်တွင်းပစ်တယ်လားဒါမှမဟုတ်နင်းနင်းခင်တော့နင်းနင်းခင်တော့မင်းနင်းခင်တော့တချင်းတချင်းအော်ပါလေးချက်ပြောနေတာလေနင်းနင်းခင်တော့ရဲ့တချင်းစာသားနဲ့မမီးရဲ့ရင်တွင်းကခန်းစားချက်တွေနာတိချက်တွေနဲ့တိုက်ဆိုင်သွားတာတိုက်ဆိုင်တာတိုက်ဆိုင်တာ
သမီးစဉ်းစားကြည့်တာဟုတ်ကဲ့တကယ်ဆိုရင်မမီးကအချစ်ပဲလို့တာသူဘာလို့တတ်ပြီးမရှိတာလဲဟာဝချမ်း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 ချင်းမဲ့ပေါ့မဟုတ်ဘူးမမီးရဲ့ခံစားချက်နဲ့အဲ့ချမ်းချမ်းရဲ့တခြင်းနဲ့တိုက်ဆိုင်သွားပြန်ပြီဆိုင်ရမ်းမိတာဟုတ်တယ်ကဲပါမမီးရဲ့မမီးတခြင်းနေဆိုနေမှာစားသမီးတတတဘလို့ဘယ်တခြင်းဆိုတာမဟုတ်ဘူးနော်မမီးရဲ့ဆိုတာမဟုတ်ဘူးတခြင်းဆိုတာမဟုတ်မမီးရင်တွင်းမြစ်တွေကိုသမီးကိုပြောနေမယ်အစားတဲ့ပြောလိုက်ပါတဲ့ပြောမယ်โอเคကောင်းပြီအဲ့ဒီဦးဝင်းနိုင်ရဲ့သားအော်စကာနဲ့ဟောတမီးနဲ့ရုပ်ရှင်ဗီဒီယိုအလွတ်ပညာနဲ့ပတ်သက်ပြီးတွဲရိုက်တာလေအကုန်လုံးမမီးသဘောမတူဘူးမမီးအကုန်ဖြတ်တယ်โอเคမမီးသဘောမတူရင်တမီးလုံးဝမရိုက်ဘူးโอเคအခုလောလောဆယ်တော့တမီးရှူတင်နောက်ကြနေပစ္စည်းတွေသွားထည့်လိုက်တော့ဟုတ်ပြီဟုတ်ပြီဟုတ်ဟုတ်နော်တက်သွားသွားလိုက်ကိုဝင်းနိုင်ကိုဝင်းနိုင်ရှင်မခံစားရတဲ့အဖြစ်ကိုရှင်ကနားမလည်ဘူးအဲ့ဒါအိုင်ရစ်စမမီအိုင်ရစ်စမမီအဲ့ကျောင်းကျောင်းတို့ပဲလေတဲတဲများကြားသွားပြီလားမသိဘူးငါ့ကိုတချင်းဆိုတယ်လုံးမေးတော့ပါတယ်ရှင်မခံစားချက်ဒီပါအေးပြီးတော့ပြောတာရှိလို့ဆိုတော့ဘာလို့မလုပ်ဘူးဟုတ်တယ်သားအခုလက်တလုံးตาโอ้ก้ายไอ้ดิฉိတ်เดะแท้มาตาเนี่ยต้วยอ่ะแม้นทมีอ่ะชวยอะแกดมีဆိုတော့แม้นทมีอ่ะအများဆုံးဖြစ်နေတယ်ပါဟုတ်တယ်လေးဒီ तू လည်းအခုแม้นทมีတွေထဲမှာစူပါဖြစ်နေတယ်ဘာဖြစ်လို့လဲဒီကွာဒီဘီตาโอ้ကိုမလင်းလင်းပြောရမှာဆိုတော့အဲ့ဒီชวยอะแกดมีဆိုတော့แม้นทมีเนี่ยตาโอ้ဖိဖိပေးမရိုက်ချင်ဘူးကွာဖျားဘာဖြစ်လို့လဲအေးဘာဖြစ်လို့လဲဆိုတာတဲ့သာသေချာနာတော့ဘာလို့ဒီရွယ်ထီရောက်အောင်ဒီအခြေအနေထီရောက်ဖေဖေဘလောက်ထီကြိုးစားဘလောက်ထီရင်းခဲ့ရတယ်ဆိုတာသာသိတယ်နော်သာသိပါတယ်ဖေဖေကိုပြောတဲ့ကိစ္စနဲ့ရွှေအကယ်ဒမီနဲ့ဘာဆိုင်လို့လဲအေးရွှေအကယ်ဒမီနဲ့ဘာမှမဆိုင်နေနဲ့ตุ้มเมดอชวยมုံเนี่ยเราใส่เลยป่ะบ้าโอ้พี่เปียกๆพี่บัวมาตาเมเมเนี่ยไม่ตื่นเลยยัวมาตึกฉิอะไรฉิตุเดียวชื่อเดียวเปียกพี่บิรุเนี่ยก็ตึกฉิจ๋าล่ะกว่าพี่บิรุอ่ะดิอาจารย์มณีญุโลบ้องมีไม่ชุบให้เอาว่าอุตาเยตุ๊ดีอ่ะเหรอบวชนครูป้องสัตว์ผู้สุบิမျိုးกูเตพี่ๆผิดฉินเนี่ยมินดาผิดอ๋องอ่ะจู้ซ้ามั้ยสุบิเนี่ยมินดาผิดฉินโหดเลยครับพี่ดีอ่ะดิงามินดาผิดอ๋องจู้ซ้ามั้ยสุเรยีเหยเจ็ดกะမျိုးเลยยอกมินดาผิดแม้ซาตาไม่ปาลาบุเนี่ยตุ๊บาเยกว่าพี่ๆปาลาได้ปะสันเนี่ยอกုံลงမျိုးရောက်တော့အလင်ခါတော့တာပါ။အဲဒီမှာဖီဖီရဲ့ရည်ရွယ်ချက်ဒီအားလုံးပျောက်ဆုံးပြီးတော့ဖီဖီကြာရအလုပ်တွေလုပ်။ဆင်လဲပြေးလာတယ်။ဖီဖီရွာဘူးဗျာ။ရွာလို့ရောက်ရော။တင်းရဲ့ယောက်ျားရနေပြီလေ။ဖီဖီပေါ်မှာသူတစ္ဆာမရှိဘူး။သူ့ကိုမခံရင်လည်းစိတ်နဲ့ဖီဖီမျိုးကိုပြန်တဲ့ဖီဖီဘဝတိုးတက်အောင်ဟာရိုးရိုးသားသားနဲ့ကြိုးစားတော့မယ်ဆိုပြီးအမတန်ချမ်းသာတဲ့မင်းအမေတထေးမကြီးကိုအဖေဝန်အောင်ကြည့်လိုက်တော့တော့အရင်မှာတော့မွေးဟာငါမှသားတယောက်ရပြီဆိုပြီးဖေဖေမဖြစ်ခဲ့တဲ့မင်းသားငါသားကြရင်တော့မင်းသားဖြစ်ကိုဖြစ်ရမယ်ဆိုတဲ့စိတ်နဲ့ဖေဖေသားကိုတွန့်တင်ခဲ့တာခုသားမင်းသားဖြစ်နေပြီလေသူ့မှာလည်းသမီးလေးတယောက်မွေးတယ်အဲ့ဒီသမီးလေးကဒီနေ့စူပါဆိုတဲ့ตาပြောတဲ့ရွှေအကယ်ဒမီရပါ။အော်ဒါမဖြစ်ဘူး။ဖဖေတို့လူကြီးချင်းအဆင်မပြေတဲ့ကိစ္စကတော်တော်လူငယ်နဲ့ဘာဆိုင်လို့လဲဖဖေရ။ပြီးတော့တားတို့တွေကလည်းအမှုပညာမောင်နှမတွေလေ။တော်ပါတော့သားရ။မင်းပြောတဲ့အမှုပညာမောင်နှမဆိုတာကိုလေ။တခြားမင်းသမီးကိုပြောချင်ပြော။ဒီရွှေအကယ်ဒမီဆိုတာကိုတော့လေ။ငါသားပါဇက်ထဲတော့ထဲမပြောစားမှလည်းကွာဒီမှာမင်းသူနဲ့လည်းလုံးဝကိုတွဲမရရဘူးဖေဖေရဲ့ဆန္ဒကိုမင်းလွန်စားမယ်ဆိုရင်တော့အခုမင်းအလုပ်လုပ်နေတဲ့မင်းသားဆိုတဲ့လုပ်ငန်းတွေပါအားလုံးကရပ်ပလိုက်မှာဟာဖေဖေ
အဲ့လိုတော့မလုပ်ပါနဲ့ဖေဖေ။ဟိုဖေဖေသူနဲ့တော်ရင်မရိုက်စေချင်ဘူးဆိုလို့ရှိရင်ဒါမရိုက်ပါဘူး။မရိုက်စေချင်ဘူးဒါမရိုက်နဲ့မရိုက်နဲ့လုံးဝကိုမရိုက်နဲ့။ဟုတ်ကဲ့ဖေ။အဖေစန္ဒတိုင်းဖြစ်စီရပါမယ်ဖေ။အေးဟုတ်ပြီလား။ဖေပြောချင်တာဆိုတော့ဒါပဲသား။အမေရှူတင်သွားမှာမလား။ဟုတ်ပါ။တုံးစရာရှိရသွားလို့တော့နော်။ရွှေမောင်ရွှေမောင်ကဘာကြီးတော့ဦးလည်းမကြည့်ဘူးနင့်ဦး။တွားပြီ။ဟဲ့တွားပြီ။ခွာကြီးဘွားတော့တွားပြီ။မင်းသားနဲ့အစီအမေပြန်တော့လေမင်းသမီးနဲ့အစီအမေပြန်တော့သူ့ဝေရတမောက်ကွာသူ့ဝေရတမောက်အစီကျွန်တော်ပြောလေဒီမင်းသားနဲ့ဒီမင်းသမီးတွဲမရိုက်ပါဘူးဆိုအစီကဇွတ်လောက်တာလေဟဲ့ဇွတ်လောက်တာပုတ်လေသူတို့နှစ်ယောက်နဲ့တွဲမှာနှစ်ဆရမှာလေကွာငါလည်းနဲ့မကြည့်မယ်မင်းလည်းပတ်ဆိုင်ရမှာလေကွာဘာဆက်လို့ကြာဘာဆက်လို့မလဲမင်းသမီးချိန်လိုက်ပေါ့ဟာမင်းသမီးချင်းလို့ရမလားမင်းသမီးချင်းလို့ရမလားပရိုဂျီဆောင်ပြရတာဒီမင်းသားနဲ့ဒီမင်းသမီးလို့ပြရတာလေနှစ်ဆလေးနှစ်ဆလေးအုံနောက်ကိုလွှာသုံးသားမှာအုံနောက်ကိုလွှာသုံးသားမှာမင်းပြေလို့နဲ့မှာလေမင်းရဲ့ဆိုင်ကားလေးကိုပြေးလိုက်မင်းပြေလို့နဲ့မှာလေဒါအင်ဂျင်နီယာလေးကိုမင်းကျွန်တော်ကဘာဆက်လို့ရမလဲပြောဘာဆက်လို့ရမလဲဘာဆက်လို့ရမလဲဆိုမင်းကောမင်းသမီးတို့အောင်စီစဉ်ပေးကွာ။ဘာလို့မို့လဲလို့။ဟာဟာမင်းသားလိုပဲအကျိုးသိအကြောင်းသိရှင်းပြမယ်ကွာ။ခြေစလုံးပဲဖះရဖះ၊ဒူးကောင်းလေးပဲဖះ။ကတော့တင်လဲကတော့မယ်ကွာ။ကတော့တင်လဲကတော့မယ်။အစီအလေးပဲတိုင်ပြားချက်ပြီးတော့ဗျာ။တိတ်ခါဘုံမရှိတော့ဘူး။အေးအောင်ဒီချိန်မှာတိတ်ခါအရေးပြီးရိတ်ခါအရေးကြီးတယ်။ရိတ်ခါအရေးကြီးတယ်စီစဉ်ပေးပါကွာ။အဲ့ဆိုလဲပြီးတော့ဗျာကျွန်တော်စိတ်ဆုံးပေးမယ်။မင်းသမီးကိုမေးဆက်ပေးရအောင်မယ်။သူကဒရိုက်တာခွာကြီးတဲ့။ခွာကြီး?ခွာကြီး။ခွာကြီး?ဟုတ်ဟုတ်ပါတယ်။အိုးအန်ကေကဒရိုက်တာလား။ဟုတ်ဒရိုက်တာပါ။တခါမှမကြောက်ဘူး။ဘာကားရိုက်တာလဲ။အော်ဒီလိုပါ။မင်းသမီးကသူနဲ့မစုံဘူးလို့ဖြစ်လိုက်မယ်။သူရိုက်ထားတဲ့ပန်းစိုးတန်းကမတ်တင်ရွှေလို့ဖြစ်ဖြစ်သွားတဲ့မိမားလို့ဆိုသူရိုက်တာ။ဒါတည်းဆိုမရိုက်ဘူးရှင်။တခါလေးကြိုပြောရတာမရိုက်ဘူး။ဟုတ်ကဲ့အဲ့ဒါဟိုတော့ရိုက်ခဲ့တဲ့ကားတွေပါ။အခုအဲ့ဒါမျိုးပေါ့ဇက်ကအစ်စ် brand new လေးပါ။ဟုတ်ပါတယ်။ brand new ဒီခေတ်ဆက်တွေပေါ့။ဒီခေတ်ဆက်။ဒီခေတ်ဆက်ဆိုရင်မင်းသားကဘယ်သူများလဲ။အော်မင်းသားကအာတူတူဆိုတော့အစ်မပြေဘူး။ဘယ်ကနေလာမှာ။ပြောချင်ရှင်အစ်ရှင်ပြောပါလား။အဲ့ဒီတခါကအာယူနေတာဟိုမင်းသားက Oscar ပါ။ဟမ်ရှင်။ Oscar ။ Oscar ။ Oscar ။ဟာ။သူနဲ့ဆိုတော့ကျွန်တော်ပြန်လာနေတူပါရဲ့တမီးကသူနဲ့တိတ်ပြီးတော့ပြောရရင်လည်းမရှိဘူးဟာမဟုတ်လေမင်းသမီးရဲ့မင်းကိုမင်းမျိုးကျွန်တော်အားအဓိကအားထားပြီးတော့ကျွန်တော်ရိုက်ပါလေဟဲ့မလုပ်ပါနဲ့မင်းသမီးရဲ့နော်ဟိုလေသူကတော့အဆင်ပြေနိုင်မှာမလားဟာအဆင်ပြေတယ်အဆင်ပြေတယ်ဟိုရက်တော်ချိန်ပြီးပြီရိုက်ရချိန်ပြီးသွားပြီတိတ်ကြလို့လားဟောတိတ်ကြပါလေသူကအဆင်ပြေရဲ့ဆိုရင်တော့တမီးကတော့ရပါတယ်ဟိုဒါနဲ့ဘလို့ဆက်မျိုးလဲဟောဇက်လားပြောမယ်ပြောမယ်ဦးပြောမယ်ဟိုအဲဆလန်းသဘောရဆိုရင်တော့ဟိုတပည့်ကဟိုအကျော်တယ်မပေါ့နော်ဟမ်အအကျော်တယ်ဟိုအကျော်တယ်ဆိုတော့တမီးအစ်မပြေတော့ဘူးထင်တယ်အင်ငယ်ဟုတ်ရရတယ်ဇက်ကကိုရေးထားတာပဲလေကိုကဖျက်လို့လေရတယ်ပြေလို့လေရတယ်ကိစ္စမကြီးဟိုကာရိုက်တာတမျိုးပြောင်းပေးမယ်လေဟိုဒီလိုလုပ်လိုက်မယ်လေအဲကြိုင်ရည်တယ်လုပ်လိုက်မယ်ဟလားရှင်ကဲအော်ဆင်းဆိုးလားလေကျမမင်းသမီးကိုကြိုင်ကြိုင်လမောင်းချိမှာပေါ့လို့လမောင်းငှားပေးလိုက်လေမင်းငှားပေးလိုက်ဟောပါတယ်ပြောနေတယ်ကိုကအစင်ပြောင်းပြောနေဟိုလေဒီလိုလုပ်လိုက်ပါမင်းသမီးဟိုမင်းမရဘလို့ကာရိုက်တာမျိုးရိုက်ချင်တာလေအဲ့ဒါလေးပြန်ပြင်လေးကြီးလို့ရတယ်ပြောပါပြောပါအခုလက်ရှိဘာလို့တမီးရဲ့စိတ်ထဲမှာအရန်ဖြစ်ပေါ်နေတဲ့ကာရိုက်တာတခုလို့ရှိရဲ့ပြောပါပြောဟိုတမီးကအရန်ကိုကြီးကြီးကျယ်ချမ်းသာတဲ့မင်းသမီးပေါ့နော်အစမ်းမာနာကြီးတယ်ပေါ့အဲပြီးတော့ပြိုင်ကားကိုထဲလဲစီးတယ်ပေါ့ပြိုင်ကားရောင်စုံပြိုင်ကားကိုထဲလဲရောင်စုံအမိုးဖွင့်လေးပါပြောလိုက်အောင်အမိုးဖွင့်ပါပြိုင်ကားလေဟိုကျွန်တော်ငှားပေးမယ်စီပေးမယ်လို့အင်းပြာ location လေးတွေကိုလည်းရန်ကုန်မှာမဖြစ်ချင်ဘူးအဲ့တော့နေရာလေးတွေပြောင်းချင်တယ်ဖြစ်နိုင်ရင်ဘန်ကောက်လောက်ဆိုပို့စင်ဘန်ဘန်ကောက်ဘန်ကောက်တယ်ဟုတ်မင်းသမီးရဲ့ဘန်ကောက်တော့မလို့ပြင်ဦးလေးမှာတည်ထားလို့ပါပြင်ပြင်ဟုတ်အေးအေးရားချမ်းတယ်လိုက်တာကျနတ်တယ်ဟုတ်ပါရောပြင်ဦးလေးမှာရိုက်မှာဆိုတော့ဟိုဘယ်ရင်လောက်ရင်ရိုက်ချင်တာလဲဒီအော်နောက်လာတယ်ပါပါမင်းသမီးနောက်လားနောက်လားရက်ကလေးချက်လောက်ပြပေးပါလားအော်9ရက်နေ့လောက်ဖြစ်ပုံများတယ်နောက်လား9ရက်နေ့တည်ထားတယ် Okay ရက်ကလေးတစ်ချက်လောက်ကြည့်လိုက်ပါအောင် Okay ကြည့်လိုက်အောင်မယ်ဘယ်တည်းမှအမှတ်ထားရအောင်အော်ဒီထဲမှာလားကြည့်လိုက်အောင်မယ်ခဏလေးအိုက်အရန်ချက်တယ်ဟုတ်ဘာချက်တာလဲရက်ကြီးကအရန်ချက်နေပြီလို့ပြောတာဟုတ်အော်ဒီလိုလောက်ပါလားတဲဟိုဟာလေး
ဖေဖော်ဝါရီ30နဲ့31ပေးလိုက်လေ။အာရလားမသိဘူး။ဟဲ့ကောင်းတယ်ကောင်းတယ်နော်။စင်ပြိုင်နော်။မဟုတ်လေ။မဟုတ်လေ။ဟိုဖေဖော်ဝါရီမှာ30 31ဖြစ်လို့တတိယလေ။အဲ့ဒါကလည်းတတ်တယ်လေ။မရှိဘူးလား။အဲ့မရှိဘူးလေ။မရှိဘူးလား။ဒီတက်မှလည်းမှတ်ထားတာမတွေ့လို့ပြောတာလေ။ဒီလိုပါမင်းသမီးရဲ့ဟဲ့။ဟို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 ကုညီပါနော်။ဘလို့ဟိုရက်ကမရှိတော့ဘူးဆိုတော့အဆင်မပြေဘူးနဲ့တူတယ်။ဟိုသမီးရဲ့ဒီလိုပါဥပါလေသမီးနဲ့အရန်ရိုက်ချင်လိုအောင်ကြီးလို့ဟိုမရှက်တော့ပါဘူး။ပွင့်မင်းလင်းလင်းပြောရလေ။ဥပါဟိုအင်းကိုပေါင်းရိုက်တာပါအင်္ဂရန်ပေါင်းပြီးရိုက်တာကွာတနာဖို့ကွာဒါဆိုလို့ရှင်ပရိုဂျူဆာဒရိုက်တာဗောဟုတ်ပါတယ်သမီးရပရိုဂျူဆာဒရိုက်တာနော်ဦးကူညီပါနော်သမီးနော်အင်းကြီးတောင်ပေါင်းပြီးရောလားဟုတ်ပါတယ်မင်းကြီးအဲ့ဆိုတော့အများကြီးရေးလို့မကောင်းလို့နဲ့တူတယ်အဲ့ဆိုတော့သမီးကရမဲရက်ကလေးချက်လောက်ကြည့်နေနော်ကောင်းကောင်းပါတယ်မင်းကြီးကြည့်လိုက်နော်โอเคနောက်လာရမှာနော်ဟုတ်ပါတယ်ဟုတ်ပါတယ်နောက်လာကိုသမီး15ရက်နေ့လောက်ပြင်ဦးလို့တက်လာခဲ့တယ်ကြာလားကောင်းကောင်းအမောင်လေအမင်းမြဟိုဦးကလေကိုရဲ့တဲ့တွေတဲထားမှာလေ15ရက်မှာဆိုဦးကရှေ့မှာငုတ်တော့ကြီးထိုင်မိနေမှာပေါ့မင်းသားချမ်းနေရိုက်ထားလိုက်လေဩဟုတ်တာမင်းသားချမ်းနေရိုက်ထားမင်းသားချမ်းပြတာ15ရက်နေ့မှာတက်လာနိုင်မဲဆိုတော့ပြောပြထားတာဟုတ်ပါပြီဒါပေမဲ့15ရက်နေ့တည့်ရက်ရိုက်မယ်ရိုက်ပြီး16ရက်နေ့မနေ့ကြလို့ရှင်မနေ့ခင်းလေးတစ်ပိုင်းရိုက်ပြီးညနေကြရင်တော့လေးမြန်လေးနဲ့သမီးရန်ကိုခဏတော့ပြင်ဆင်ရမယ်လေးမြန်လေးနဲ့ပြင်ဆင်ပြီး16ရက်နေ့မနေ့တော့သမီးဒီကိုလေးနဲ့ပြန်တက်လာပါဘောအဲ့ဒါ16ရက်နေ့မနေ့တစ်ပိုင်းရိုက်ပြီးတော့ညနေပိုင်းကြရင်တော့သမီးလေးလေးနဲ့ရန်ကိုပြင်ဆင်မယ်ရန်ကိုပြင်ဆင်ပြင်ဆင်ရမယ်ပြီးရင်တော့သမီးပြန်လာပြီးတော့16ရက်နေ့မနေ့ကလေးတော့ပြန်ရောက်မယ်ပေါ့ပြန်ရောက်မယ်အဲ့ဒါလေးတော့ရှိတယ်လေးရင်စိတ်ကလေးဒါမန်နေဂျာနဲ့တူဟုတ်ပါကျွန်တော်မန်နေဂျာလေလမလေးရစီစဉ်ထားမယ်တူလေနှစ်ယောက်စာနော်ဟာအော်ကျန်တဲ့စီစဉ်မင်းမယ်စီစဉ်မင်းမယ်ဟာမမီပါပါသေးရဲ့၃ယောက်စာအော်၃ယောက်စာစီစဉ်မင်းမယ်စီစဉ်မင်းမယ်မရရစီစဉ်မင်းမယ်စီစဉ်မင်းမယ်အဆင်ပြေဆုံးတော့ရိုက်ချက်ကလေးသမီးတို့ကွန်ဖမ်းလေးလုပ်မလားအော်ဖမ်းတယ်မင်းသမီးကရက်ပေးနေပြီအဆင်ပြေတယ်လို့ပြောလိုက်ပြေတယ်ဖြစ်အောင်ရိုက်မှာဖြစ်အောင်ရိုက်မှာကျော်နေလို့ရိုက်အေးပါမြက်ဖက်စားရအောင်မေအင်းရမရက်စားရအောင်မေအစ်စ်စ်တို့တို့အဖေအေးตาအဖေကိုပြောစရာလေးတခုရှိတယ်ဟောပြောပါလားမေဖတ်လိုက်အာตาလေးဟိုကားတကားရဲ့ဘုတ်တို့ကိုလက်ခံတာလေဗျဟောမေဒါများအဆန်းလို့ပြီးပြောနေရစီဒုက္ခကိဘောလက်ခံတာရိုက်ဖို့မေဒါပဲလေနည်းနည်းတော့စမ်းနေပြီရဲ့ဘာလို့လဲဆိုတော့โอ้ตาเนี่ยอกูต้วยแม้มินทมี้อ่ะชวยอีแกดิมีဖြစ်နေလို့ဟဲ့အဲ့ဒီမင်းသမီးเนี่ยဘာဖြစ်လို့မတွဲကျင်ရတာလဲကွာအဲ့ဒီမင်းသမီးเนี่ยဆိုတော့အဲ့ဒီကဖျက်ပလိုက်တာလုံးဝမရိုက်နဲ့ဖွင့်နေကွာငါသားကလည်းမြမကြီးမှလေးမင်းต้วยရရမယ်မင်းသမီးอ่ะအဲ့တော့ဘယ်ရှားသလားဟဲ့မင်းကားရကမဘယ်နှစ်ယောက်ต้วยမလဲ10ယောက်ต้วยမလား15ယောက်ต้วยမလားခြိုက်တော့ต้วยရမယ်ဆက်တာအဲ့ဒီชวยอีแกดิมีဆိုတဲ့မင်းသမီးเนี่ยတော့ငါလုံးဝကိုလက်မခံဘူးကွာမင်းမရိုက်နဲ့ဒါပဲဟုတ်ဘူးဗျတော်လေကာယဝုဒ္ဓကိုလာပြီးကန်နေတဲ့ဒရိုက်တာအရင်အောင်တနာစေရမယ်။သူ့မြားလေးဒါနဲ့အိရွှေအကယ်ဒမီဆိုရင်မင်းသမီးတို့ရဲ့ချင်တော်ကြီးလေအိမ်ကိုပေါင်ပြီးတော့သူထုတ်ရရမှာပြီ။အဲ့ဆောက်ပါ။ဟမ်။ဟမ်။အဲ့လိုဆိုတော့လေလူမှုရေးကဖြစ်နေပြန်။ဟာဘာလူမှုရေးမှာထဲထွက်စရာမလိုပါဘူးကွာ။ဒီမှာငါသားအဲ့ဒီဒရိုက်တာကမင်းတို့နှစ်ယောက်ကိုရိုက်ချင်လို့သူ့အိမ်ပေါင်ယုံမကလို့ရောင်းရောင်းတာသူ့ကိစ္စသူ့ဘူးသူရှာတာကွာမရိုက်နဲ့ငါသားငါလုံးဝလက်မခံဘူးကွာမရိုက်နဲ့မရိုက်နဲ့ဘေးရလားဟုတ်နော်မရိုက်လို့မရဘူးဒါသူ့ဂရိပေးပြီးသွားတယ်ဟဲ့ငါပြောပြီမရိုက်ပါနဲ့လို့အဲ့ဒီဂရိပေးတယ်ဆိုတာလေပါဇက်နဲ့ပေးလားဘာဖြစ်လဲဒီပါဇက်နဲ့ပဲပြန်ဖျက်ပလိုက်မရိုက်နဲ့ဟာရဲရောင်မရရောင်မရရောင်ငါတော့လုံးဝသဘောမတူဘူးဖေးဟွန်းဖေးသားဆန္ဒကိုမလဲရုံနဲ့ပေးတော့အိတ်ကောက်ပေးမရဘူးဆိုလို့ရှိရင်အဖေကုမ္ပဏီမှာပတ်ပြီးတော့စင်ရံဝင်ထုတ်ထားတယ်ကားရဲ့အားလုံးဒါမရိုက်တော့ဘူးဖေဟာအေးဒါကဒါမင်းအဲ့လိုတော့မလုပ်နဲ့ကွာမင်းကားရဲ့ရေကလေ3နှစ်စာလောက်ရှိတယ်အဖေယူထားတဲ့စင်ရံကြီးကနည်းရမှာမဟုတ်တာကွာအဲ့ဒါကြီးဖြတ်မလိုက်လို့ရှိရင်လေအဖေက3စာပြန်ရောရမှာအဲ့ဒါကပြန်ရောလဲရလို့တော့ကတော့လေအဖေကြီးအဖေသွားမှာသွားမှာအဖေရှော့သွားနိုင်တယ်ဟုတ်ပါပြီဘလို့ပါလဲအဲ့လိုလိုဘလို့ပါအဲ့ဒါဆိုလို့ရှိနေလေတော့ပေးလဲပါပြီနော်ဟာမင်းမင်းငါ့ကိုကြားကြိုင်အောင်ဟုတ်ပြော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 နော်မင်းဒီတကားပဲရဲ့ဟုတ်ပြီနော်ဒီတကားပဲမင်းအဲ့ဒီမင်းသမီးနဲ့တွဲရရမယ်နောက်တစ်ခါလုံးဝတွဲမရရဘူးဟုတ်ပြီနော်ဟုတ်ပြီနော်မင်းဂရီပေးတယ်နော်ဟုတ်ကဲ့အေးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါရိုက်ကွာရိုက်
阿咪，嗯，哦，没弄呢，你妈刚刚你那边，叫叫叫，哪里哪找你的李大咪耶？表姐是的，哎，表姐是的。哟，我嘞，嗯，你来的话嘞，嗯嗯，大家这个得是拉比罗，他也请我嘞。哦，好啦，我也拉到嘞。都都土山那边，我的咪耶，没那么一点要过大一点的吧？家也拉到了啊，土山，妈咪把路外面背来打嘞，谁是家里把把把装到那边了？老表来嘞，没装不？哇，哎，大一点嘞，嗯，没那奥斯卡那样强了，哦，奥斯卡那啦，爸，不啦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 ，不啦，不啦，不啦，别的，没那奥斯卡，奥斯卡。哎，不是讲你不，哎，奥斯卡说，那双肩皮不是？奥斯卡那眼睛哪里？妈咪，龙娃，龙娃，妈咪表他比大了。哎，你阿狗呢？白当嘛，加白么呀呀不？龙娃亏么比不？那就那就，哎，狗了么呀不着？哎，妈咪呀嘞，表他看哪里？对了，看哪里拿头尾吧，妈咪耶。好嘞，哎，太大了，不老跳，他拿不高嘞，是不是？你带着你阿哥眼睛龙龙阿叔，都嘛一个人一张包，没有一个人吧，妈咪？不老跳，他拿下光了，妈咪是哪几个？一个人我包来了，一个人也松松皮了，都把脸得多不得？我他妈呀，哎，你阿狗呢？白多嘛，加白么呀呀不？路边伢子白多嘛么子嘞呀不？打呗，打呗，妈咪耶，妈咪嘞，我。我太太又没得拿我说呢，妈咪不认得我，得拿的呢，不认得我，妈咪得拿的呢。把皮罗勒说嘞，他们也 Facebook 嘛，他们也 Fan Page 的哦，他们也不认得的。哥，我们的来人，他说嘛嘞，奥斯卡那个老表也被吧，摘路吧，把路拽么也打嘞，说不着了，老表找你家了，把老得拿家光，他说嘞，几件鞋嘛不，哥人牛逼伢些呢，哥人摘别老牛皮么嘞，他说摘来的看里头白色呀嘛不，妈咪。得到来到，得到来到，没得得到来到，妈咪不要没。အခုဒီတကြိမ်ခွင့်ပြုတာဒီအနုပညာသမားဒီပြိတ္တအတွက်ပဲဖြစ်ရမယ်အဲ့ဒီအတွက်ဗီဒီယိုတကားခွင့်ပြုမယ်ရုပ်ရှင်ကာတီတောင်မဟုတ်ဘူးနော်ရက်ကြတယ်ဗီဒီယိုတကားပဲခွင့်ပြုမယ်โอเคအဲ့ထက်အထွန်းတက်မလားနဲ့မတက်မတက်တကားပဲတကားပဲသိကြတယ်နော်ပြိတ္တအတွက်ပေးဆက်လိုက်တဲ့တကားသိကြတယ်နော်ပြိတ္တတွေကြည်ရဖို့အတွက်ကိုဒီကားကြိုက်မှာသမားရိုက်လာတယ်သူကပြုံးလဲမှာပြုံးပြုံးလဲသောပါကျုံးလို့ဆိုတော့မမီလဲဈေးဝယ်လို့ရတယ်ဟုတ်တယ်ရရသေးဘူးလားလဲပူညာနဲ့ဟိုမအေးတယ်အတော်ပဲဗီဒီယိုတကားပဲနော်တတဲတကားတယ်ပဲမမီပြောထားတယ်နော်တကားโอเค you promise I promise ကတိကတိအာစီဟေးဆက်လာပါအာစီပါတော့ကြံနေတဲ့ဗတ်တင်းတူပြီကဟမ်တတင်းတူပါပြီကြံနေတဲ့ဟာလုံးလေဒါလေမင်းသားအိုဘာစီးနဲ့ခီးထွက်သွားပြီလားဟုတ်တယ်ဗျာဟမ်မဟုတ်ဘူးမဟုတ်ဘူးဘယ်ကဘယ်ကအိုဘာစီးနဲ့မဟုတ်ဘူးဆိုရင်မင်းသမီးလင်းရသွားပြီလားဟုတ်တယ်လုံးတယ်လင်းမလုံးအောင်မလုံးအောင်ငါဆင်ရသေးချတာတယ်ဆင်ရချတာတယ်ပြောလေပြီကျွန်တော်ပြောတာအောင်နားထောင်ပါဦးအာစီရယ်စိတ်ထဲတင်တိုင်းရောက်မပြောနဲ့အာစရိအကြောင်းပါလာပြီငါအကြောင်းဟဲဟုတ်တယ်ဘာလို့မကြီးကျွန်တော်ဖတ်ပြမယ်အေးဒါရိုက်တာခွကြီးစိန်ခေါ်လိုက်ပြီမတွဲသဘူအတွဲထူးသည်မင်းသားအော်စကာနဲ့မင်းသမီးရွှေအကယ်ဒမီတို့ကိုအတူတကွရိုက်ခူးရန်ဒါရိုက်တာခွာကြီးစီစဉ်နေတဲ့အဲ့ဒါကခေါ်ကြီးဆိုတာအဲ့ဒါပဲတက်လုံးဂျာနယ်ထဲမှာပါလာတဲ့ကအခုပါလာပြီဟုတ်တယ်ရပါဒီဂျာနယ်ကိုလေဟုတ်ကဲ့ရွှေချထားလိုက်ပြီးဖျားနေမှာတင်းထားလိုက်တင်းထားမယ်တင်းထားမယ်အာစီကျွန်တော်ကကားဖို့အတွက်ဘာလို့ကြုံပြီးတော့စီစဉ်ထားဟောမင်းမန်နေဂျာလေဟုတ်မင်းစီစီနာရှိတဲ့စင်စင်ထားလိုက်ပေါ့ကျွန်တော်မန်နေဂျာဖြစ်ပြီလားဟုတ်အာစီကျွန်တော်ကင်မရာမင်းကိုဘယ်သူခေါ်ပြလဲကင်မရာမင်းဘယ်သူခေါ်မလဲဆိုတော့ဈေးကြီးတဲ့ကောင်တွေမခွနဲ့ကွာဟုတ်နော်ဈေးတက်တာတဲ့ကောင်တွေမချိတ်လိုက်ဟုတ်ပြီတော့လာလဲစုံစမ်းပြီးတော့ကျွန်တော်ရှာရမယ်ချိတ်လိုက်အော်ညိုညိုခဏလို့အဲကင်မရာမင်းကိုပြောလိုက်အောင်ဟုတ်မင်းချိတ်တဲ့ကင်မရာမင်းကိုနောက်ကလူတပတ်တွေမခေါ်လာနဲ့လို့လူတွေမခေါ်လာနဲ့ငါတို့လူနဲ့ငါတို့သုံးမယ်လို့နော်ဟုတ်အာစီဘယ်လူတွေခေါ်ရိုက်မှာလဲဟာမင်းဆိုင်ကားကေးမှာမင်းဆိုင်ကားသမားတွေအများကြီးပဲလေကွာဟုတ်တယ်ဟုတ်တယ်မလားသဘောပေါက်လားကြည့်တယ်ဆိုအဲ့လိုကြည့်ရတယ်ဟိုဆိုးကြီးတို့တပ်ပြင်းတို့မခေါ်တဲ့အရက်သမားတွေမခေါ်တဲ့နော်ဩမတုံမတုံဩဟုတ်ကဲ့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 ဟောပြီးတော့ဝါဇန်ညိုးကိုနော်တခြားပြောလိုက်ဇန်ညိုးသမားကိုမင်းမင်းရဲ့မင်းသားရဲ့နောက်တစ်ယောက်က3ယောက်3ယောက်ထဲနဲ့အပီရေလို့နော်ကန်ဖက်3ယောက်ပဲလို့နော်မှုလို့အစီဟိုမင်းမင်းမင်းသားပါပြီလေဟိုနောက်တစ်ယောက်ဆို3ယောက်ထဲဖြစ်နေပါလေဩကြစ်ပါတယ်လို့ဆိုမှ3ယောက်ထဲနဲ့ပြီးအောင်ရိုက်မယ်ကွာ3ယောက်ထဲမှာရေလို့ပေါ်ရှိရလို့မင်းသားအဖေမင်းသမီးအဖေအဲ့ဘာလို့ထင်မလို့ဘူးလေအဖေရောမင်းသားတေသွားပြီလို့မင်းသားမင်းသမီးလည်းမိမဲ့ဖားမဲ့တွေဒါပဲပေါ့ကွာမင်းရလေမင်းသားကြောက်ကမင်းသမီးကြောက်ကကြောက်ကကခုတည်းထဲထားတဲ့တယောက်လေကွာသူအောင်းစလုံးပေးမှလေ
မင်းသမီးပဲလဲသူပါမယ်မင်းသားပဲလဲသူပါမယ်ငူနှစ်ဖက်ဒီလိုသွားနေမှာဟဲ့ကြစ်တယ်ဆိုတာအဲ့လိုပြောတာသဘောပေါက်လားအေးဟိုအာစီဟမ်တင်းဦးလေးနေထွက်ရိုက်တာလေအာစီကျွန်တော်ကြစ်ရိုက်တာမှာလေဩမန္တရာလုံနေပြီတော့ကွာကြစ်ပုံကြစ်နီးတွေမသိဘူးလားအများကြီးရှိတယ်ဒါပဲပါမယ်ဆက်ဖွဲ့ကိုဖုံးကြောင်းမှထားလိုက်ဟုတ်ဟုတ်ကဲ့ဟုတ်ပြီနော်ဟုတ်ကဲ့ထမင်းကျွေးတဲ့ခါမှာဘဲဦးတချမ်းနဲ့ပဲကျွေးဟာမစားနိုင်ဘူးလို့ပြောတယ်ကောင်းဦးမေးပါရိုက်လိုက်မင်းကလွတ်ပိုက်ခွင့်ရှိတယ်မင်းကမန်နေဂျာနော်ပါရရိုက်လိုက်ကွာဟုတ်ပြီတော့အဲနောက်ပြီးတော့ဟိုခေါ်လာမယ်ဇက်ဖို့ဆိုင်ရံနေဟုတ်လူဘိုးတွေမခေါ်လာနဲ့လို့ဟုတ်ကဲ့လူဘိုးခေါ်လာရင်ပြန်လှုပ်မယ်လို့နော်ဟုတ်ကဲ့ဟုတ်ကဲ့နော်ဟုတ်ကဲ့လူဘိုးကသူ့ကိုပြန်လှုပ်မှအိုက်တာပါလှုပ်မှာကွာဟုတ်ကဲ့ဟုတ်ကဲ့နောက်ပြီးတော့မိဘတွေမခေါ်လာနဲ့လို့ဟုတ်ကဲ့မိဘတွေခေါ်လာရင်အားလုံးဖြုတ်လို့ကျွန်တော်မင်းမိဘလည်းဖြုတ်မယ်ပြားဘယ်မင်းမှဖြုတ်မလို့လဲဟုတ်ရှေ့ရှောက်လို့ရတယ်နော်ရှင်တို့ရှောက်မလို့ရတယ်။ဩဒီမိဘလည်းဘူးမဒီပါဒီဝေလျှောက်ပြောနေတာပဲ။ဒါတော့နေုပ်ထွက်ပြီးကားရိုက်မှာမိဘတွေပါလည်းလူပိုတွေဖြစ်တယ်လို့အဲ့ဒါအားလုံးဖြုတ်မယ်လို့မခေါ်နဲ့လို့ပြောတာ။နေထွက်ပြီးကားရိုက်မယ်။ဟုတ်တယ်။ဘယ်နေုပ်ထွက်မှာလဲ။ပြင်ဦးလင်ပြင်ဦးလင်ပြင်ဦးလင်ယောက်ျားမိမလိုက်ပဲ။လိုက်မယ်နော်။လိုက်မယ်လား။လိုက်ဖို့ကောင်းတာပေါ့။လိုက်ပဲ။အစီအဲ့ဆိုကျွန်တော်ဖြုတ်လိုက်မယ်။ဖြုတ်လိုက်ဖြုတ်လိုက်။ဘုရားဘာပြောတာလဲ။ဘာပြောတာ။ခုနကမိမတွေမခေါ်နဲ့လူပိုတွေမခေါ်နဲ့ကိုစိုင်းရင်ဖြုတ်ဆိုကျွန်တော်ဖြုတ်လိုက်မယ်လေ။တရိုက်တာကတော့လိုက်ပိုင်ခွင့်ရှိတယ်อ่าอาซิอ่ะได้แบบไม่ชิวอาซิตุ๊มยาเนี่ยไม่ป่ะจ้าผ่มเลยสิ้นแน่ไม่แท้อูซออาซิก็จะแท้เลยซออาซิตุ๊มยาเนี่ยวายเปาะมาบ่เอ้ยอะห่าแล้วหุดตาเว้ยเนาะอื้อๆเอ้ยไม่ไล่เนี่ยดอกไล่เหยาะจ้าโหยอกจ้าอจาอีตัวเราไม่คว้านหน่อยอูยอกจ้าไม่จ้าบ่อูเมี้ยอ่ะเนี่ยบ่รู้จ้ามาแลปิ่นอูลินตัดเด้ซอดาก็โลเคชั่นชุกินเล่ตะเบยย้ายมาปิ่นยางกงยอกตาเนี่ยตะจินซิซีตัวเด้มาลิเฮ้เหลิ่มพี่แล้วปิ่นอูลินซออินโดนี่ย้ายมาเอ้าซอบ่รอดถั่วมาแลชี้บัดชี้บัดมาชี้บัดดิลาเปียวบิลาเปียวบิเฮ้ยมาๆๆเฮ้ยกูเซกูเซลาบอกกูเซยอมดิซิซายซิซิเอามาကျွန်တော်တို့နှစ်ယောက်ပဲပါလားဘ ᱹ လူတွေကြံသေးလို့ဟုတ်တာအေးအေးမင်းမင်းတို့နှစ်ယောက်မင်းတို့နှစ်ယောက်ပဲစင်းစင်းလို့ပြောတာဟုတ်မသိကျွန်တော်ဘ ᱹ လူတွေကြံသေးအေးပစ္စည်းချပစ္စည်းချဟမ်ဟုတ်လေဟုတ်ကျွန်တော်ကစိုက်ကားသမားတွေပစ္စည်းချကိုလိုက်တာမဟုတ်ဘူးမဟုတ်လေစက်ဖွဲ့ဆိုတာအဲ့လိုပဲရောက်ရင်ဟိုကိုရိုက်မဲ့ပစ္စည်းတွေအကုန်ချရတယ်ကျွန်တော်နှစ်ယောက်လည်းချအေးချစ်တာတော့ပစ္စည်းကိုအေးအဲ့လိုတော့မလုပ်နဲ့လေဗျာဟုတ်ပြီဩမင်းတို့ကလည်းကွာလေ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 ာဘောကနာလိုက်ဟိုအဆီကျွန်တော်ကြီးလေပို့လေဒီနေ့မင်းတို့ဘာမှမလုပ်ရဘူးတဲ့လေ daily ကပေးမယ် daily ကလေဘာမှမလုပ်ဘဲနဲ့ daily က daily ဩဂျန်ကူပြောတဲ့ဟာအေးဟုတ်တယ်အဲ့ဒါမင်းတို့လည်းကြားလေဟာဒီအဖွဲ့ကငါခေါ်လာပြီဗျာမင်းချအပစီဩမင်းရလေရစိုက်ကားကြီးမှာပဲဂိမ်းဘူးပြင်မယ်မင်းကဒါဗီဒီယိုရိုက်ခွေးရပါပြီမင်းရင်ချပါလားကွာဟာမင်းဆရာလေကွာဟာမဆရာလေဆရာပါအားကြီးနေတာပါကွာမင်းငါကလောဆိုင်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 ဆိ
သစ်တော်တွေပြုံးတော့ရာသီဥတော်အယံပူတာအယံပူတာအဲ့တော့အဲကောင်းလေးတော့ရအောင်လုပ်ပေးဗျာနော်အဲ့ဒါမပါဘူးဆိုတော့မဖြစ်ဘူးထင်ပါတယ်ဖြောက်လို့ပေးမယ်တော့ဖြောက်စီစီပေးတယ်ဟုတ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 ်ဟိုရေဘူးရေရောရတယ်နော်မဟုတ်လေခုနကဦးလေးပြောတော့အေးပူတယ်ဆို
เอ๊ะอะเดี๋ยวเยิบไปยะเลยฮะทุกข์ก็ว่าไปเปียทรายๆขะเหมียเปียอ้งน้อไม่ใช่หูล่ะมะเน่ซ้อยจะรออี้เลยเปียชั้นนี่ไอ้จะเยิบชูมาขึ้นมาเลยเปียเยิบเอ้จูโลเฉยอกลงเอ้บะเปียเอาไปกองทิ้งไก่ตัวมาบ่ดีไดซนเนาะผิดป่าวบ่ครับผิดเด้เปี่ยวจอซิซิเปียเปี่ยวซิซิเออโหพี่ๆๆเอ้าอะค่ะนัมเบอร์บ่าวเลยอ๋อ202 202โอเคเอานอกตะค่ะ 202เว้ยเลยบลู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 โดกระตะคันเนี่ยล่ะหอดเลยโหอุเล่ดะเมนตาเนี่ยตะคันเอาจ้ะฮะบะเนี่ยจุ๊ดตุซาพาเนี่ยอดุดุไม่ไอ้บ่าวกระดิ้งกระเดียเนี่ยลงเลยอ่าบะลูเว้ยเปียๆๆดิมาจุ๊ดตั่วกะตะคันจุ๊ดตาเมนตาตั่วกะตะคันโหกองจุ๊ดเมนตานอกกะไล่เดตะเว้ยด้วยเนี่ยปิสิรีอาลงท้าบุตั่วกะตะคันอาลงต้งกันอะตะคันย่าเอาลงไปบ่าเมียอู้สวนเนาะบ่ผิดดอกอูอ่าผิดเด้ผิดเอาไปบ่าผิดเอาซิซิเบ้เอ้ย
ha me zmi la bi อ๋อโอเคโอเคเลยพี่ตาเมนมี่มีไปปาลาวเนี่ยดูเด้อ๋อปาเด้อน้ามาอาราแฟ่แม้อยู่บ่มาปาเด้อันนี้น้ามามากลุกาแม้เนี่ยไล่ลาจ้าอ๋อกลุกาแม้บ่มาจ้าเลยไม่แก้ปิสิโลถ่ายกองโนทีโลเออพี่แล้วเมนมี่พอมาปาดีเด้กะกะ3ซีตรงนี้ဟုတ်တယ်3ซีตรงนี้ဟုတ်တယ်โอ้เมนมี่เนี่ยเมนมี่เนี่ยตะซีဟုတ်တယ်နောက်ကဟိုအဖေါ်ပါကြတာตะซีဟုတ်တယ်อาราแฟ่แม้อยู่บ่มาจ้าเมนมี่အမေอ่ะအိတ်ပြီးတော့
Asal apa yang? Apa yang dia lakukan? Dia lakukan mabo. Mereka tu yang dia lakukan mabo. Asal, okay lah. Oh, mana? Oh, tapi lelaki macam si Zainal. Lepas dah, lepas dah. Oh, jadi lepas dah. Oh, mana? Account. Oh, account. Account ni, wah ni. Si Zainal ni. Zainal tu dah bo. Account. Mereka lelaki macam ni. ไม่กันเลยหมดเลยตีแต่ตะแคร์ตีแต่ลงมาไม่กันตีแต่เลยหมดด้วยไอ้มาสุดแต่ตะแคร์ตะแคร์ใจเลยครับเด้อไม่กันตะแคร์โอ้จริงๆเลยนะเลยเซฟคนละท่าเลยไปเลยเดี๋ยวช้าอ๋อเดี๋ยวเลยไม่กันเลยมาจะมาไม่ใช่คนละนายยามาละไม่ใช่ไม่ใช่จะมาเที่ยวมาอ๋อจะมาเที่ยวเนี่ยตีเลยตีเอาลงไปแบบตีเอาลงไปโอ้ได้ยาแค่ตุ๊บไปเลยไปเลยเนาะเอ๊ะจะมาเอาชิ้นนั้นนี่เสียละบ่บ่บ่ ขนาดนี้ก็ไม่ได้บ้าจนเราเซฟพอได้ไปเลยเนาะอ๋อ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 อ๋
ไปไปยาวเลยดูว่าพี่ได้ๆชื่อว่าแกไปไปไปยี้ชื่อว่าเออเฮาไปเฮาไปมีจ้อดิยาวไล่ตาจ้ะตะแลลงมาเออๆๆเป็นนิมิยောက်บิล่ะตะแท้ยောက်บิอ๋อยောက်บิตะบิเล่ยောက်เนี่ยมาคันซีซินดาล่ะเฮาได้ๆเหรอตะละซ่าแล้วเปียวลายเอาเมอ๋อเมนนิมิกาเยมะมากาเยนอกมาแล้วกาตะซีลาเอาเมเนาะเปียวดาแล้วตะแท้เปียวดาตะกาตองซีเยโอเคเฮาไปเลยไอ้กาตองซีโกซีทิบไปเอาเมเนาะอ่านอกบิดีมาตองเนี่ยอะไรแล้วแท้ไปเอาเมเนาะโหบัว
မင်းသမီးကားတစီတဲ့ဟိုတိုက်တိုက်ရစီဖြည့်ပေးခြင်းလဲဆိုတော့မမတို့ကားတို့နောက်ကကားတွေရပါလေရေနဲ့မဝမှာလားမဟုတ်အဲ့အဲ့ဒီဘောလည်းဟုတ်ပါဦးခင်ဗျအဲ့ဒီဘောလည်းမဟုတ်အဲ့တော့ထည့်ပေးမှာလားဟုတ်ပြီပြောင်းလို့ပေးပါမယ်ပြောင်းလို့ပေးမယ်ဟုတ်ကဲ့ပြောင်းလို့ပေးမယ်โอเคအဆိုရှင်စီတန်တန်လေးဆိုင်မှာမမတို့ထည့်ပေးပါဟုတ်ဟုတ်ဟုတ်ကဲ့အပြ95နော်မမတို့ကားလည်းအကုန်လုံး95မှာရဟုတ်ကဲ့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 နောက်တစ်ခုကမမတို့လေအာနေဦးသွားမယ်ဆိုပြီးကမန်းကလားနေလေးလှုပ်တယ်ရှုပ်နေရနဲ့ပဲအတွင်းကြိုင်ပါမလားအော်အဲ့တော့ဒီလိုလုပ်ပါဈေးတဲ့သွားပြီးတော့လေဆယ်စင်းကြိုင်လေးတော့ဝယ်ပေးပါနော်မိုင်ငါးစင်းကြိုက်ပဲကျွန်တော်ကြားဘူးလေဆယ်စင်းကြိုက်မကြားဘူးဗျတိုက်တိုက်ရလဲဝေးလိုက်တာငါးစင်းကြိုက်
နှစ်ခုကိုပြောတာလေ။အော်ငါးစင်းကြိုင်နှလုံး။အေးအဲ့နှလုံးကြတော့မှဘာဖြစ်သွားလဲ။ဆင်းစင်းကြိုင်ဖြစ်သွားတာပေါ့။ဒါဒီပဲပေါ့ဟုတ်ကဲ့။အေးကြိုင်နေမမတို့အတွက်ကိုထမင်းပို့ပေး။ဟုတ်ဟုတ်မမတို့ကပါလာတာမမရဲ့မင်းသမီးတက်တယ်။အနောက်ကအိမ်ပေါ်အဘိကတမားရဲ့ drive ပါနှစ်ယောက်ရယ်ဆို၅ယောက်။ဟုတ်အဲ့တော့အဟင်း15ပွဲထည့်ပေးလိုက်နော်။ဆင်းစင်းကြိုင်တော့တယ်မလား။ဟုတ်မမရင်း9ယောက်လေအေးလေဟင်းက15ပွဲဖြစ်နေပေါ့လေတယောက်ကို3ပွဲလေအော်ဘာဖြစ်လို့လဲမမတို့ကလည်းဟင်းတပွဲပဲပေးကြမတထားလားဟာတထားတယ်တလားလေကျွန်းမှာကျွန်းမှာပြောပါရှင်းရှင်းပြစိတ်ထဲမှာအောင်းတာတထားလားမထားဘူးကျွန်းမှာတူးမှာ15ပွဲတလားလေဟုတ်ကဲ့မမတို့က9ယောက်9ယောက်ဟင်းက3ပွဲ3ပွဲ35လေးဘယ်လောက်လဲ35လေး15အေးတလိုက်တိုင်းရအလီတက်တယ်โอเคအထုပ်တွေမမခံနေဟုတ်ဟုတ်ကဲ့ Okay တောက်တောက်တောက်3435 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 3435
อ้าวอาจารย์ดิบอกเลยซ้อมมามากูก็ไม่ใช่นี่ล่ะลาพี่ล่ะเดี๋ยวอาจารย์ไอ้กอกชาโอ้ดิโนบะเนี่ยเราไปไอ้เดี๋ยวนี่ไปแล้วไอ้กอกอะเล่ไรช้องเลยนี่อะเล่ไรช้องดูกากาวลงช้องน่ะนี่บาพี่เลยไฮชูช้องน่ะบ่บูจอกาดิโคดาเดไม่ยอมให้จ่ายไม่จิตุบะบ่าเลยเฮ้ฮะโอ้ไม่รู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 ้อาจารย์อย่ากาบ่ล่ะเมนน่ะกันน่ะปีมาตัดตัดชิมดิปะตะนา แต่เป็นเราดีแล้วเราไม่เชื่อไหมนี่ละมองไม่อยากเชื่อเงี้ยก็ได้แต่ว่าเราแพ้คู่ก็ได้อ่ะแพ้คู่ก็ได้ละมึงตัวเชื่อเนี่ยแหละนายอะไรแต่เชื่อเนี่ยเลยเชื่อละอ๋อปีเดียวปีเดียวเป็นสักกูเราเจ็ดตัวเลยยังเชื่อยังกูเราบุชิดทางเลยเจ็ดพอพอตัวนี้พอตัวนี้พอตัวนี้เอ๊ะพอตัวนี้ดีลูกว่าหูเจ็ดเจ็ดลูกเจ็ดทำบุกเอาหูได้ได้ปีเดียวเดลี่เดียมาไกลลูกวันที่ผมมาเราเนี่ยเจ็ดทันอ่ะอาจจะเดลี่ก็ไกลมาเม
ုံနေရတာကွာထစ်ကနေပြဿနာဖြစ်ပကြရင်ငါအိမ်ကလည်းပြန်ကြည့်ကြပါကွာငါပြဿနာကိုပြန်ကြည့်ကြပါကဲဟိုအဲ့ဒါထားလောလောဆယ်မင်းသမီးမျက်နှာအောင်ချိန်ပြလို့ရှိတယ်မလာသေးဘူးဟုတ်နေပါလာရိုက်တာလေနေပါလာရိုက်တာ7နာရီထိုးရမယ်ဒီချိန်မှမရဘယ်ချိန်သွားရိုက်ပါလဲနေပါဖုံးဆက်ပါဦးလားမင်းသားဒီဖုံးဆက်ကျွန်တော်ခုနဆက်တော့တရားပေါ်ရောက်နေပြီကွာတရားပေါ်ဟုတ်ဒီပြင်းဦးနဲ့ကတရားလည်းမတွေ့ဘူးပါဘူးเธอเธอตราออกเหรอมันติดอยู่ตัวตราออกอยากอยู่จนเราสับไม่มีเยอะอยู่อ๋อทุกข์ว่ะเว้ยกว่าฮะอะสมมินมิขอมินมิอ่ะเลี้ยงเงินยอกนี่พี่เนี่ยเลี้ยงเงินยอกนี่เลี้ยงเงินมาตาหลุดอ่ะอ๋ออาชิ तू ပြောတာပြီးသားလေဟို तू ก้าเมียกินเนี่ยยางกงเตยเซ็มเลย तू ပြောတာอ่ะบ่ฮู้เลยยายพี่มาหลุดပြောတာล่ะเมิ้นละจ๋าเนี่ยเลยอ๋ออะไม่รู้ว่ะกูจนเราပြောเราเลี้ยงเงินยอกนี่ဆိုจนเราสับไม่มีเยอะอ๋อทุกข์ว่ะเว้ยกว่าทุกข์ว่ะเว้ยอ๋อมินมิเรามินมิน่าเนี่ยไม่ရှိတော့บาลงอ่ะบาลงโอเคทำไมซาเบรกกว่าทำไมซาเบรกทำไมซาเบรกอ่ะทำไมอ่ะคุณมาไม่เจ็ดเตื้อด้วยคุณน่ะลั่นเสร็จทำไมอ่ะไม่เจ็ดเตื้อด้วยไม่เจ็ดเตื้อด้วยมะเนะมะเนะก็ซี้ตัวน่ะนอกจ๋าลูกดิฮล่ะโอ้นี่มาตนไปไล่ดอลูกโอ้นี่มาตนไปไล่ดอลูกจ๋าพ้องเสร็จแล้วโอ้นี่มาตนไล่สกาพี่ပြောด่าสกาพี่ပြောด่าสกาพี่ပြောด่าตั๊ดๆตะเนียจีซ้อนเนี่ยงาเมซี่ออกมาวันนี้ตั๊ดๆลูกอ่ะจูอ่ะตั๊ดจ้าตั๊ดจ้าบ้าเลยจ้าสรแล้วลูกนี้ชื่อนี่ลูกแม่ก็ช่วยมึงดิอ๋อละชื่อเลยได้ลาบ่ลาလို့ရှင်သမားအစ်စ်တွေကဘာအစ်စ်တွေခေါ်ပတ်စံကူမှာဆိုစိုက်ကားသမားတွေခေါ်လာတာတယောက်တစ်ဖုံးနဲ့ကိုလေကျွန်တော်ရောက်ပြီနော်ဟာမင်းသားလေဗျာနောက်ကြဟဲ့ငါချက်တော့ကိုတော့မယ်ကိုလေးရယ်နာကျွန်တော်မနေ့ကစားနေလို့ပါအိုးဘယ်နေ့ကစားနေလို့ဘမတော်စားတော့မင်းသားမန္တလေးမှာလေဟမ်ဘမ်းလေးဘမတော်စားတာနန်းကြီးတော့မန္တလေးကနန်းကြီးတော့အရန်ကောင်းတာအဲ့ဒါကျွန်တော်ရောက်တော့ရောက်ခဲ့သွားစားတာရောက်တော့ရောက်ခဲ့လေဟုတ်ကဲ့နန်းကြီးတော့မန္တလေးစင်စားတယ်ဟုတ်ကဲ့ကြာညာကြီးလေလေလေနိုင်တို့ထားဟုတ်နော်မန္တလေးအစ်မင်းသားတို့နန်းကြီးတို့တော့ဝတ်ထားအစ်မင်းပြောလို့တာဟုတ်ကဲ့ဟုတ်တော့ဟုတ်ကဲ့အစ်ကဲဒါကြီးအခုဘာစားရိုက်မှာလဲပြောနန်းကြီးတို့စားဟုတ်ကဲ့နန်းကြီးတို့စားစိတ်မပါဘူးလေဟုတ်ဆိုတာခဏခဏခဏ
哦，新的买奶，新的买奶，买你也不要他的哩，明天明天买那新的五买六啊，你不要啦，不要不要啦，别闹。叫他明天就他妈不要的。啊，明天的瓜都看了。这把屋里啊，就那来了比的，喏，明天不要你来，好比啦。啊，好好。阿姑，我明天不要比啦。哪里明明啦？哪里明明？哪里？屋里来的啊，明天不来没要地位呢，就那稍微考察的。做家务少呢没？都叫了老师，叫侬拉好看来，喏。嗯嗯。哦，我。家啦，家务少呢没嘞？家家的还是？家啦，我家把的都不要你了，好啦。哦，我们这个瓜，俺来培养小家的片呢，就看完。嗯，爸，没要丢了。明天没要丢了，皮。哈，明天没要丢。哦。哈，明天没要回来，俺家又把米都喝完了嘞。都快我被刮，你搞你都彪马匹马吧。来啦，他们家没那么白么嘞？哎，他们家没那么白么嘞？他们家没那么没要白嘞，就到我屋里喝了嘞。我家一碰在那一边，哪家的好贵嘞？哪家要的贵？啊，他们家都彪嘞，你带你呗，没那边啊，怎么？就个就打我哩，你个我背也去那么不，阿里没那么一张我就个背没也去那，就打哩我谁抢那把子咯，所以你个我就来看来着。好个好个，不要让他们闹得看不落来。好个好个好个，本地的啊，没毛。家，家里路，家哪路，家把的路表里了。本地的，没那么一张表里了，没毛跑得光光彻底垮了，没毛呀，怎么这样呢？咋嘞？明天，明天干啥？嘿嘿嘿嘿嘿！今天下雨了没得？出去嘛，不出嘛了你？啥意思？来着？明天要比？可不要？阿弟，看你比，看明天了，明天了，干嘛？阿弟，好干，好干，明天要，好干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 。呆呆，呀？明天要比输了，今天把新沙赢了。哦，新的板奶嘛。新的板奶。好嘅。哦，咩嘢得得？新的板奶。奶说个哦哦，明天呢？明天。哦，立新嘞，立新嘞，会得好嘞。OK OK， 咪哦，咪摆样嘞呢。大大，明天咪啊，新的咪 ready 呗，摆样嘞会差嘞。新的会样咪输了，明天我过来看来到赢了。冇，我多啊，老老嘅皮肤会差嘞，咁啦。皮肤皮肤。哎嘞，皮肤差都把都给啥嘞？哎，皮肤。他妈明天咪要办养嘞，老公老是那 room and sun 嘞，养嘞不差嘞了啊，到来看来吧。哦。到来看来吧。好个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 。哦。哦。啊啊，明娜，我明天咪要表看来呗。哦，都在新皮袄呢，白羊的那边买的。啊，屋里也来着，就那白羊的那边买的。白羊是潮州的五折货的，啊，潮州嘛五折。哦，咋的瓜？哦，八六七来那边来吧，明天来白羊五折，潮州也拉了，明天来。有吗？给他们，给他们说，我打飞五折嘛，那肯定没啥意思。有嘛？不收钱嘛？大家不要拍照啊！我。OK， 来来，还有大不了来白羊来嘛了。包，没来了，哎哎，好，该没来呢，喏。哎，看下门子没有多少表，那都被裂开了。门子没有，看下过来裂开了，是吧？过来过来，喏。真那个，路路的那么多，路路的那么多，那个。真对了，我讲了。我们一年不年，妈咪有钱了，家来家来。哎，你 sorry 呢？嗯，妈咪压低不来，喏，不来了。OK 啦。哎，我们 OK。啥来嘞？我那边都去读的，我到半夜我来我抄的嘛，我打的。行，你咋没有表达没包？啊来。抄抄的嘛，我打的。什么表嘛？没表，我怎么来来买的？妈咪，你是阿妈喽？妈咪，其实妈咪表没，对吗？半夜我 romance 呀，好的呢 ，romance 呀 ，dancing 啊 ，love scene 这点都掌握了，这卡嘞 ready 来他比他，哎呦，明天我会多来看了。OK， 好的好的，妈妈表了怎么包了？好的妈妈 ，OK 多了 ，OK 多了。哎，爸，明天呀，表看来的屋里，好嘞。我多哎呀，你这从那个哪路的？哎呀，我不来哪屋的？哈，不来哪屋 ？OK， 俺那属于就多来来嘛，不来嘛，咋呗？好，别，啊，二路不走过来，别啊，这个哪这个嘛，我们，这大来回来，啊，孩子。
ဘာမှလဲပေးစရာမလိုဘူးမင်းငါစကားကိုနားထောင်အမဒရိုက်တာကြီးခင်ဗျမင်းသမီးကိုသွားပြောလိုက်နော်မင်းသားကလုံးဝလဲမပေးနိုင်ဘူးလို့အဲ့လိုလားတေချာပြောလိုက်ပြောပြလိုက်ဗျာအပြတ်သာပြောဟေးဒီဟာရလိုလိုက်ရမရဘူးခေါင်းပေါ်တက်ပြီးချီးပါပါဟာစားရအေးနောက်ကြရနော်နှခမ်းလေးကြည့်ဆိုပြလိုက်ဆိုပြမယ်ပါတယ်လေဟောမင်းသမီးแม่มินทร์မျိုးသားပြောတယ်မင်းသမီးကိုဒါလိုက်ပြောကြမလို့မမကိုပြောရင်ရတယ်လေဟုတ်ကဲ့โอเคမမကိုပြောပါတယ်လေမင်းသားကဘယ်ဘွားအဆင်မပြေဘူးတဲ့အဖြူပဲပါတယ်လေအဆင်မပြေဘူးဟုတ်ကဲ့ဒီမှာဒါလိုက်တာကြီးဟုတ်တော့တလုံးမပြောတလုံးမပြောနဲ့သမီးဒီမှာမမီပဲပြောဒီမှာဒီစင်းမှာဒါဝတ်ရမယ်စင်းနံပါတ်1မှာပါဝင်မယ်စင်းနံပါတ်9မှာပါဝင်မယ်ကျမအကုန်လုံးကိုတော့ကြည့်ပြီးဖတ်ထားပြီးသားနော်မင်းသမီးကစင်းနံပါတ်9မှာ romance အယောင်လေးပန်းယောင်လေး love scene လေးတွေ့မလို့ကျမချိန်ထားပြီးသားကျမတို့ကဘယ်စင်းမှာပါဝင်မယ်ဆိုတော့ဒီဒီလှုပ်ထားတာနော်သူများတွေလို့ဖောက်ပြီးတော့လှုပ်ထားတာမဟုတ်ဘူးအဲ့တော့သွားလိုက်ပါကိုယ်ပဲလဲခိုင်းလိုက်ဟုတ်တယ်နော်မင်းသမီးကတစုံပဲပါတယ်ဒီနေ့စင်းနံပါတ်9မှာသူပဲပါလဲဆိုအော်တစုံပဲတစုံပဲပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မသိဘူးအဲ့ဒါသူလည်းအဲ့တစုံနဲ့ပါလို့ပါတဲ့လဲလို့လဲလို့မဖြစ်လို့ပါတဲ့ဟာဒီမှာတဏီကုံရိုက်ပါလေဖိနေဗျာဒီမင်းသမီးကတစုံနဲ့ပါလာတာဆိုတော့ပယံသမားခဲကြိုးထမ်းဖို့အတွက်အဲ့ဒီပယံအလုပ်ကိုလာလုပ်တာလားလို့ခမရမင်းသမီးကိုမေးစမ်းပါဖိနေဗျာမမီးမမီးရလေဟာဘာလို့မမေးရမှာလဲခမရတလိုက်တာလေဗျာဒီတစုံနဲ့ပါလာဆိုဘလို့လို့အလုပ်ဖြစ်မှာလဲခမရတော်ပြေလဲအောင်မညှိနိုင်ဘူးလားမင်းလာဘူးလားပြောပြီးမရလို့ပါ။အိုးမရလို့။အေးမရလို့ဆိုရင်ခင်ဗျားတို့ရှူတင်ဒီနေ့အတွက်ကတော့ဖျက်လိုက်တော့ကျောတို့ပြန်မယ်ဟဲ့ပြန်မယ်။အဖေအဲ့လိုတော့မလုပ်ပါနဲ့ဖေ။အသာအဖေစကားကိုနားထောင်သာပြန်မယ်ဟဲ့ပစ္စည်းတွေအကုန်ပြန်တင်ကားပေါ်တက်သွားမယ်။အသာစံတော့သွားမယ်။ဟဲ့ဟုတ်မင်းသားအိုးအိတ်မရှိပါနဲ့ဗျာ။အိတ်ငရန်လေးအိတ်ငရန်လေးဟာအိတ်ငရန်လေးလေဟာဟာဒုက္ခဟာဟာမမီဦးမပြန်သွားပြီပြန်သွားပြီမမီဘာပြန်သွားပြီဘလို့လုံးမလဲဒါရိုက်တာကြီးဟုတ်ပါဟိုမင်းသားဘာချိုးချိုးလာလဲဟိုဒီနေ့ဖို့ဘရိတ်လိုက်တဲ့မရိုက်တော့ဘူးတဲ့ဒုက္ခဟုတ်ကဲ့ဟာဖြစ်လို့လဲဟိုတတတမီတမီအင်ကြီးလဲဆိုလဲလဲပေးပါမယ်ဟိုဖြစ်ရင်ဖုန်းပြီးရောခေါ်လိုက်ပါတတရှင်းရှင်းမမီပြောမယ်နားထောင်လိုက်တမီတလုံးမဝင်ပေါ်စမ်းလဲကြလည်းမလုပ်ဘူးဒီမှာဒါရိုက်တာကြီးခင်ဗျာမင်းသမီးနော်ဒါမင်းသမီးနော်သူကပြန်လဲဆိုကျမတို့ချိုးတာသူပြန်တော့ကျမနှစ်ဆပြန်သွားမယ်ပြန်ပြန်အားလုံးကောက်ရတဲ့ဟဲ့ဟဲ့ဟိုမလေးသူကပဲဟိုလေဘာမှမလုပ်ဘူးအင်ဂျီယာလေးအင်ဂျီယာလေးသိထားလိုက်ဒီမှာဟုတ်ကဲ့ဟုတ်ကဲ့အင်ဂျီယာလေးပါဗျာအင်ဂျီယာလေးဆက်သွားတယ်ရောဆုံးကြားလားကြားတယ်လို့ကြားလားကြားရဲ့လို့ပြပါတော့ပြပါတော့ပြပါတော့ဟေးဘရိတ်ဘရိတ်ဆက်ရှိနေပါဟေးဟေးဟေးရဲ့လို့ဟေးလည်းရပါသေးတယ်
ားစီမင်းသားနဲ့မင်းမီရောက်တယ်မရောက်တော့စီဟမ်မရောက်သေးဘူးမရောက်သေးဘူးဟာဒုက္ခပါပဲကွာဒုက္ခပါအကြိုင်ငါခောက်တော့မှာပဲကွာဒီလိုလို့ညာမင်းသားကြီးမင်းမီရောက်လာတဲ့ချိန်မှာဒီအခွက်ကိုသမီးကျွေးထားမယ်ဆိုအလုပ်ကရှုံနေဘူးเนาะทําไมเอายัดไปมะล่ะทําไมยัดไปหมดสะพั่วก็จุ้ยไล่တော့จุ้ยพี่จุ้ยพี่อาชีพไปจั่นတော့ล่ะโอ๋วางเลยซ้านี่ฮะล่ะงาเลยไม่ซ้าတော့ป่าวกูยีนนี่คันนี่พี่ยีนนี่คันนี่ซ้าได้ซ้าได้มั้ยบ่โอ้ยအဖေကတော့မဖြစ်ရဘူးလားတိရောကျွန်တော်သားပဲဘယ်လိုကြောင်လူစားတယ်ကျွန်တော်သားပဲဘယ်လိုကြောင်လူစားလိုက်ကောင်မင်းကဘာလို့ဒီဘယ်လိုကြောင်လူစားတာတော့ဟာအစ်ဒီအစ်ဒီတို့ပေးတဲ့ဝင်စုကတချမ်းနဲ့ဆိုတော့ကျွန်တော်ခန္ဓာကိုယ်ကမလောက်ဘူးလေမလောက်ဘူးသူချက်ကျွန်တော်လူစားတာလေဩဒုက္ခပါပဲကွာဒုက္ခပြီးတော့လည်းကွာဒီဘကောက်ရရတာစိတ်ညစ်နေရတယ်ဒါမင်းတို့ကတပေါက်ကွာမင်းတို့ကတပေါက်ဟာသက်တာမျိုးစုံနေတိုင်းပြက်နေတာပဲကွာမင်းတို့ငါပြောတယ်ပြင်းဦးလို့သွားမယ်နော်အစင်မြောင်ထားမယ်အစင်မြောင်ကျွေးမယ်လို့မင်းတို့ငါပြောပြီးခေါ်လာလာကြီးကွာဘဲဦးတချမ်းနဲ့အစင်ပြေပါလားဂျာကြီးကဟုတ်ပါတော့ကွာငါးရက်လေးကိုမကိုက်ကြအောင်ဖန်တီးပြီးကျွေးနေရလို့ပါကွာမကိုက်ပြန်မယ်ဟုတ်တယ်ပြန်မကိုက်ပြန်မယ်ဟဲ့လေမတမထက်ကွာပြန်မပြန်ကြပါနဲ့ကွာအစင်စဉ်းစားနေပြန်အာစီကကျွန်တော်တို့မီးလို့ဆိုတော့ကျွန်တော်တို့ပဲဟိုအတယ်လေးဒီတို့ကျွန်တော်တို့တရားတယ်လေးကျွန်တော်တို့အကုန်လုံးကျွန်တော်တို့ပဲလို့ဒီကြလေအဲ့ဒါလို့နေရဖြတ်ချက်ကိုရှော့ရသေးတယ်အေးပါကွာအဲ့တော့ဒီလိုလုပ်လိုက်လေဟုတ်မင်းမလောက်မလားမလောက်ငါ့ရဲ့ကူတော်မင်းစားဟာတရိုက်ကြကူတော်မင်းစားလိုက်တကယ်တော့နော်စားလိုက်နော်စားလိုက်ဟိုအစီအစူကျွန်တော်တယောက်တော့ကောင်အော်မင်းကဟာဟာစားဟာဟာစားဒီကဟာစားလိုက်ကွာနော်သွားကြမင်းမင်းနော်စားလိုက်တော့ရသွားကြကွာကျွန်တော်ပြင်းနေတော့မင်းတို့ကကျွန်တော်ခင်းရဆိုင်ရဲ့အဝေးရောက်သွားပြီတော့ဒီကကျိုးကြိုက်ကွာဘယ်ကြီးခင်ဗျာဒီနေ့ရိုက်မဲ့အခါဘာအခါလဲအဲ့ပြောပါအောင်ဟောဟုတ်ကဲ့ဒီလိုဦးလေးရတိုင်ခင်ဗျာကျမကိုအရင်ပြောရမှာလေဟုတ်တယ်နော်ဟုတ်ကဲ့မမကြီးကျမဟုတ်အဲကျမဟောပေါ့နော်အဲကိုခွားကြီးကိုခွားကြီးဟုတ်နော်ချုပ်ခင်ဗျာကိုမေးနေတယ်ဒီနေ့ရိုက်မဲ့အခန်းကိုပြောပြလို့ဒီနေ့ရိုက်မဲ့အခန်းကတိုင်အမြဲတမ်းကမမဝယ်ပြောနေကြတယ်ဟုတ်တယ်မလားဟုတ်ပါဇလန်တဘောရတာ firstLady pass. Okay. ပြောက်ပါ။ဘယ်ကြီး။ဟဲ့ဟောကျုပ်ကဗမာလူပြောတာနော်။ဘိုးလိုတလုံးမှမပါဘူးခင်ဗျ။နားလေတယ်မလား။နားလေပါ။ကျုပ်မင်းနေတာ။ကျုပ်ကိုအရင်ပြောစမ်းပါ။ဟာ။ဟာ။ဆိုင်ကအားနာကြည်ကြ။အားငါသားနေစမ်းမှာငါသား။အာမင်းတော့ကိုအေးစစ်စစ်လေးငိမ့်နေစမ်းမှာ။ဟုတ်ကဲ့ဒီလိုလုပ်လိုက်ပါဦး။ဟာဒီကဟိုနေရောဦးလေးရောဟိုနေမမကြီးရော။နှစ်ယောက်လုံးတပြိုင်တည်းနားထောင်လိုက်ကျွန်တော်တပြိုင်လုံးပဲပြောပြီးတော့မယ်နော်။ဟုတ်ကဲ့နော်။ကဲသဘောပြောက်အဲဒီနေ့ရိုက်မဲ့စင်းရဲ့ဇလန်းရဲ့သဘောတရားကမင်းသားနဲ့မင်းသမီးပေါ့နော်ကြောက်နေတော့အရန်ချစ်ကြတယ်ဗျာအရန်ချစ်ကြတဲ့အခါမှာမင်းသားကနေပြီးတော့မင်းသမီးလေးနဲ့လက်တွဲဖို့အတက်စီဝါရှာမယ်ပေါ့နော်သူ့ရဲ့ရေချောကမင်းသားလေးဖြစ်ချင်းတယ်ဗျာအဲ့ဒါနဲ့မြို့ကိုတက်သွားတယ်ပတ်စံနေငွေတို့ကြီးပိုက်ပြီးမြို့ကိုတက်သွားတယ်အဲအဲ့ဒီလိုမြို့ကိုတက်သွားတဲ့အချိန်မှာအလိန်ခံလဲရတော့မင်းသားကဘာဖြစ်သွားလဲဆိုဘဝပြတ်သွားတာပေါ့နော်ပလက်ဖောင်းမော်အိတ်ပလက်ဖောင်းမော်စာဖုန်ကြီးကြောင်တောင်းစာအဲဘရောင်းစာတာတော့တော့ခဏစားကိုဆက်မပြောနဲ့တော့ခက်ဒီဇာလောင်းမပြောနဲ့လို့ဗျာမပြောနဲ့ဒရိုက်တာကြီးဆက်ပြောအဲ့ဒါအနှစ်တွေဆက်ရဲ့အနှစ်တွေကျမသိတယ်ဆက်ပြောဟုတ်ကဲ့အဲ့ဒီလိုဖြစ်သွားတာပေါ့နော်အဲ့လိုဖြစ်သွားတဲ့အချိန်မှာရောမတ်ကြံနေခဲ့တဲ့သူ့ရဲ့ချစ်သူကအဲတဖေးသားတယောက်နဲ့ကြောက်ယူလိုက်တယ်ဗျာသူ့ရောဟောသူ့ရေးသားကိုအထင်လွဲပြီးတော့သူတော့မလာသေးတာပဲဆိုအထင်လွဲပြီးကြောက်ယူလိုက်တယ်ဟုတ်တယ်အဲ့လိုလောက်ကောင်းလိုက်လောက်ကောင်းအမမင်းကရွာပြောင်းရောက်တဲ့ချိန်မှာအဲ့လိုမင်းသမီးကသိသွားပြီသူ့ရဲ့အမားတွေဝင်ချတောင်းမနဲ့သဘောမျိုးနဲ့မင်းတော့ပြန်ပြီးတောင်းမှာမဟဲ့အဲ့အဲ့ဒီစီနေတော့ဆိုတော့သမီးသဘောပေါက်ပြီအဲ့အဲ့အဲ့ဒါတွေတောင်းမတောင်းမနဲ့စီနေတော့နေလိုက်တရိုက်တားကြီးဂျာဘလို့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 မင်းသမီးကမင်းတော့သူ့အမားတွေပြန်ပြီးတောင်းမှာလားမင်းသမီးကဟုတ်ကဲ့ဒီဟုတ်ဖို့တက်သွားတဲ့သွားလောက်တဲ့အလုံးလောက်တဲ့အကောင်ကိုတောင်းမှန်ရမယ်ဟုတ်ကဲ့ဒီဟောတော့ကောင်းနေတယ်ကွာစင်မပြေတော့ဘူးစင်မပြေဦးစက်ပြေလိုက်လုံးလုံးလို့ရလေတမီးလေးတက်ပါမမသိဘူးမမီစက်အကုန်ပြီဟိုတိုက်တိုက်တဲ့ No တိုက်တိုက်စက်ကိုပြင်လိုက်ပါကျွန်တော်ဒီမင်းလောက်မင်းသမီးကသ
ni sao chi zua yo ma sao ni ye ta ne he yo ba ba tet pi lo kamien jin nai kamien ni de akao pya la ye le ho de lo ye wa sao kan la ya ma pa ri na le wo ya pi la ya ma pi lai sa ma ta bai kha yi pi lai sa ma ne ho ne ok sao kan na de yo ba de yo sia da rai da lo kan la ya ma sia da rai da kamya di za bo ma lo tet sa chi de no ba de he za so lo ko wa mwe phwa da de ta mi kamya jin lo ma ya bu khun na dai me ya ya me ho de ကတော့တောင်းမှာမှာပေါ့သူမှားတာလေဗျာဘာဖြစ်လို့သူကအုတ်ချိုးရမှုရယူရတာတို့ဟာကျွန်တော်ကျွန်တော်စားတယ်မှာအုတ်ချိုးအမှုမပါဘူးမပါဘူးအုတ်ချိုးတထင်းပဲပါတယ်ဦးတို့ဖယ်ချက်ဖတ်လိုက်လေဩဩတထင်းနဲ့လားတထင်းနဲ့ဟေးအဲ့တိုင်းပဲအဲ့တိုင်းပဲအဲ့လိုပဲခုနကခင်ဗျားပြောသလိုပဲမင်းသမီးကတောင်းမှာမယ်မင်းသားကဒါကိုသိပြီမကျေနပ်ဘူးဟုတ်ကဲ့ဘယ်လိုဆိုတော့မင်းသားဘက်ကလည်းမှန်းနေတယ်လေဟုတ်တယ်မလားအဲ့ဒီတော့ဒီမင်းသမီးကိုလေဟောကလေးဟောကလေးဟောကလေးထိတ်တယ်ရောမင်းသီးတယ်ရောပါတယ်ရောရင်ဝါတယ်အကုန်ကြည့်လေမြဘူဖို့နေနေကျင်းနေအောင်လုံးချေပြမှာလုံးချေပြမှာအဲ့ဒါတည်းပဲဖြစ်မှာလဲမင်းသမီးကမှန်နေတာလေရွာမှာတန်းတားအပြီးချစ်သူကသစ္စာရှိဆိုစောင့်နေတာအဲ့ဒါကိုများအမလေးဘာဖြစ်လို့တောင်းမှာမှာလဲမင်းဇက်ပြက်သွားမှာပေါ့ဒရိုက်တာကြီးခင်ဗျားကိုလေကျုပ်ပေးအောင်လုံးပြီးတော့မယ်နော်ခင်ဗျားကိုကျုပ်ပေးအောင်လုံးပြီးတော့မယ်ခင်ဗျားလုံးဝစမ်းမပြင်းနဲ့နော်ခုနကအတိုင်းပဲတောင်းမှာပြင်လို့ပြောထားတယ်ခင်ဗျားပြင်လို့ပြောထားတယ်နော်တမတော်တမတော်ကျွန်တော်မပြေဘူးလားဆက်လို့ပြောခင်ဗျားလေးခင်ဗျားလေးပါပြဦးလေးရောမမကြီးရောဟိုကျွန်တော်လည်းဒီစအရိုက်လေးကပြင်လာလိုက်တာတောက်လျှောက်ကပြင်နေရတာကြီးပါပဲဗျာအခုဟိုကျွန်တော်ဒီမှာလည်းအချိန်လင်းပြရတော့လို့လိုက်တယ်လည်းမရှိတော့ဗျာအဲ့တော့ကျွန်တော်ပြင်ချိန်ပြရတော့လို့ပါဒါလေးပဲဆက်ရခုပြီပါအော်ပြင်ချိန်ပြရတော့လို့ပြင်ချိန်ပြရတော့လို့ဟုတ်ကဲ့ဟုတ်ကဲ့မပြင်တော့ဘူးပေါ့မပြင်တော့မပြင်ချိန်ပြရလို့တောင်းလို့ပြင်စရာမလိုတောင်းပြီဒီနေ့ကျမတို့ကအရင်ပြန်မယ်အားလုံးပြန်မယ်ဟာမမကြီးမမကြီးဟောနည်းဘလို့ဖြစ်မမကြီးမကြီးဘာလို့ရတော့ပေါ်ပြီးဟောပါမယ်လားသွားပါမယ်ညှိပေးပါဦးမမကြီးမမကြီးညှိပေးပါပြန်မစေဟဲ့ပြန်မစေဘာထက်ပါစရာရှိနေကွာဟဲ့ဟဲ့ငါသားကမင်းသားမင်းသားကိုဗန်းပြပြီးမှရောင်းစားလို့ရတဲ့ကိစ္စပါကွာတင်းတော့ပြန်တော့ဘာဖြစ်လဲကွာငါတို့လည်းပြန်မယ်ဟဲ့ပြန်မယ်ဒီနေ့ပုံစံပြန်မယ်လားပြန်လားဆိုင်ဆိုင်ဟဲ့ဟုတ်တယ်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 ဩပြန်မယ်ဆိုဟုတ်တယ်ဟာအေးကြီးရအေးကြီးရဦးလေးအေးကြီးရဟုတ်လေမင်းသားပင်နေမင်းသားပင်ဒုက္ခပါပဲကွာကြားလားကြားနေတယ်จ้าล่ะจ้าเดี๋ยวนี่เอ้กุญญาติจิ๋วอ๋อเย็นดิเย็นดิเย็นดิโอ้โหอยู่แล้วจ้าวเลยนะไอ้เกียร์ว่ะไอ้เกียร์ဒီနေ့ကျွန်တော်စီးနံပါတ်6ကြီးရလျာ။ဟုတ်ကဲ့ဟုတ်ကဲ့။ဟာနေတော့ငါဘယ်နဲ့ရ။ဒါကြီးဒါစီးနံပါတ်6စီးနံပါတ်6အဲ့တော့အခုရိုက်မလို့ဟုတ်ကဲ့။ဟာတော်ပါတော့ဗျာခင်ဗျားလည်းမရိုက်ပါနဲ့။ဩအကျုပ်သားလေးတော်တော်ပင်ပန်းနေပါပြီ။မနေ့ညလည်းခင်ဗျားနိုင်စင်းဝင်နေတယ်ဗျာ။ဟုတ်ပရိလိုက်ပါတော့ပရိလိုက်ပါတော့လေဦးလေးကလည်းနိုင်စင်းဝင်နေဆိုညကျွန်တော်အပြည့်ဝင်တာမဟုတ်ဘူးလေ။တဝက်တစ်ပြက်နဲ့ဗရိလုံးလျာတာလေ။အင်းရှင်းမကျင်တတ်ဘူးဆိုတော့ကျွန်တော်အကုန်လုံးဗရိလုံးလျာ။အဲ့ဒါခင်ဗျားပြဿနာလေးဗျာ။ရိုက်တာကတော့တော်တော်ညှင်းနေတယ်လေ။ဟုတ်တယ်မလား။မနေ့ကျတော့လေကျုပ်သားအစော်ကြီးထားတယ်။မလုပ်ပါနဲ့။မရိုက်ပါနဲ့တော့ပရိလိုက်ပါโอ้เบี้ยคลิปเป็นมาเนี่ยเนาะคลิปเป็นมาเนี่ยอะพี่ฮะเออไม่รู้ว่าเนี่ยดีอ่ะว่ะดิตาบ้าอยู่ตาบีกว่าบ่รู้อย่างมาเลยพี่สกาหน้าท้องกันมางาตางาตายังเป็นมาณีบีเนาะแกตัวนี้เลยเนเนลีฉายนาบียกถั่วเลยใส่ไม่กล้องเนาะกว่าเออเป็นมาลุษิญไอติมนี่มาย่อเลยไอติมย่อตัวลุษิญงาตาอะระคุกุตัดตาเว้ยเนาะอนุปัญญาลงน่ะลีตาปัญญาลีเนี่ยย้อมซามาลีตาเลยโอ๊ดมะล่ะไม่แย่หรอกงาตาไม่แย่หรอกงาตาไม่แย่หรอกโอ๊ดๆโหมันนี่อ่ะมันนี่อ่ะตู้อยากแกตู้ตู้อยากแกงาตาตาเปียวเลยบ่ตู้ละแยဟုတ်ပါတော့ဒီတော့မကောင်းဘူးဘယ်လိုလဲရှင်ဒါလိုက်ဒါကြီးတော်တော်ကျမပြေးလမ်းပြောထားတာเนาะဒါလိုက်ဒါကြီးကလည်းအမတ်သေးချေဘူးမရှိဘူးပြောစရာရှင်မင်းသမီးကိုဒါလိုက်မပြောနဲ့သူ့ရဲ့အမေကိုပြောမမကိုပြောကဲပြောမပြောမှာမမကိုပြောပြောဟောကောဒီလိုပါဟွာလေစီးနေတာတုံးလေးရိုက်လိုက်ရှင်เนาะဟုတ်ပါဘူးဟုတ်ပါဘူးတမီးရန်ဖြစ်ပါဘူးဟုတ်ပါဘူးတဲ့တဲ့အာမရဘူးလေတဲ့အရန်ပင်ပန်းနေပြီမင်းသမီးအရန်ပင်ပန်းနေပြီညဒါလိုက်ဒါကြီးပဲဒါလိုက်ဒါကြီးကိုတိုင်းညာနိုင်စင်းရိုက်တာမဟုတ်ဘူးလားဟုတ်ပါတယ်ခုကကိုပြန်ကြည့်လေဟုတ်ပြီနော်ဟုတ်ကဲ့အဲ့တော့မင်းသမီးအရန်ပြန်မင်းမကျန်းတန်းနေကျန်းကလေးอ่ะဟုတ်ခုလေးနဲ့အန်ဒါဝစီလေးတော့ငှက်တိုက်တိုက်ရမှာအဲ့တော့အရန်ပြန်မန်းနေတဲ့အတွက်ကြောင့်ဒီလိုလို့မင်းမဘက်
တို့စိုက်ပြေရင်ရိုက်လာနော်တော့ပြောလိုက်တော့တော့ရတယ်တဲရလေနိသူမရတဲ့မန်းနေတော့မိကလေးမိကလေးမို့မိကလေးမို့လို့ဟုတ်ပါဘယ်ဒီဖက်စအားလည်းလည်းဟိုမင်းသမီးကလည်းညာသူလည်းနက်စီရိုက်ထားတာတဲ့အဲ့တော့မင်းကလေးဆိုတော့ပင်ပန်းနေပြီတဲ့မင်းသားကိုမင်းကလေးမလို့ပင်ပန်းနေဟုတ်ကဲ့ဟာပင်ပန်းတာများဒရိုက်တာကြီးရဲ့မင်းကလေးယောက်ျားလေးရွေးပြီးတော့များပင်ပန်းလို့ရသလားမင်းကလေးလည်းပင်ပန်းတာပဲယောက်ျားလေးလည်းပင်ပန်းတာပဲဒီမဲ့ပုံပုံပြောရမယ်ဆိုရင်ညာသူလည်းပတ်ဆိုင်ယူတာပဲကိုယ်လည်းငွေယူထားတာပဲငွေယူထားတာချင်းအတူတူတော့အလုပ်တော့လုပ်ဖို့ဘယ်နဲ့အလကားလာလို့တော့မှမဟုတ်ပဲနဲ့တော်တော်ဗျာသူလည်းပြောပြဆောင်ပါပါဟုတ်ကဲ့ဟိုဘက်ကဘာသာပြန်နေရတယ်မယ်ပြန်မလာပါဘူးပြောတရိုက်တာကြီးပါတယ်လေဟိုမင်းသမီးလည်းပတ်ဆက်ယူရတာပဲတဲ့အလကားလာလို့တော့မှမဟုတ်တာတဲ့ဘာဖြစ်တယ်ဒင်းကအဲ့လိုပဲပြောတယ်ဟလားဟုတ်ဟုတ်ကဲ့လူဘာမဝနဲ့လို့ပါရိုက်ခံထိမယ်လို့ပြောလိုက်ဒီကမမရဲ့လဝပါမရွေးဘူးလို့နားကျင်တယ်လားတော့ပြောလိုက်အခုချက်ကြည့်သွားပြောလိုက်ဟုတ်ဟုတ်ဘုရားအမေပတ်ဆက်ယူရခြင်းတူတူဘာဝါတော့ဘုလေးပါတယ်လေပါရိုက်ခံမယ်တဲ့သူကသူ့လေဝါပါမရွေးဘူးတဲ့ဒီကအဲ့ဒါလို့ပြောသလားဟုတ်လားဟုတ်ကဲ့အမသူ့လက်တယ်မဟုတ်ဘူးဟောဒီကျုပ်လက်ကလည်းလေကြက်ကင်တယ်လို့ပဲဆွဲဖြဲတတ်တယ်ကျုပ်ရဲ့ဆောင်းပါကျုပ်ပြန်ဆောင်းပါဘယ်လိုပြောလို့ရှိရောဘယ်နေပါရှောက်ကျုပ်ကမငါတားရောကဲပါတယ်လေတလိုက်တားပါတယ်လေမင်းကဖေကကြက်ပါဖြစ်တယ်ဟောခုနေ့လေကြက်ကင်တယ်လို့တဲ့ပုံတစ်ချက်ဆွဲဖြဲပြစ်မယ်တဲ့သူကဟုတ်ကဲ့ပုံတစ်ချက်ဆွဲဖြဲမယ်ဟုတ်ကဲ့ကြည့်တာပေါ့ကြည့်တာပေါ့ဟောဒီကမမတို့ကကြည့်တာအဲ့ဒီပေါင်တကြားဆွဲပြတဲ့ချက်ကိုလေဒုဒုလုပ်လာဟာတလို့စားပလိုက်မယ်တပြောလိုက်ဟောငါငါဟုတ်လဲအာဘုလေးဘုလို့တဲ့ဒုဒုတော့ကုန်ကြတယ်ဘာပြောရင်ကျုပ်နှစ်ခါနားနေလေမပြောနဲ့တော့ဒါလူဘွားဝါလားဒါလူဘွားဝါတွေ့ပြီတွေ့ပြီရှင်းလားဘာလာကြတာလဲမင်းတော့မင်းဟုတ်တယ်မင်းမင်းတော့ဘာပြောတာဘာမင်းတော့လဲရှင်းတော့မင်းတော့ဘာပြောတာမင်းတော့ဘာပြောတာမင်းတော့မင်းဟုတ်တယ်မင်းတော့တပင်းတော့ဘာဖြစ်နေရလဲမင်းတော့ရှင်းမလို့ဘာဖြစ်လာလဲဘာဖြစ်လာလဲကွာဟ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 ာတဲ့စဉ့်နေပြီလားစဉ့်တယ်လည်းမဟုတ်ပါဘူးကွယ်စိတ်လေးနည်းနည်းလေးလျှော့သွားလို့ပါမမကြီးကလည်းဘာဖြစ်နေမှန်းဘူးမသိဘူးဒီလိုပါပဲကို့ဖေလည်းဒီတိုင်းပဲသူတို့နှစ်ယောက်ကလည်းကွာငငယ်လေးတွေကအဆင်မပြေတာအခုချိန်တူအဆင်မပြေနိုင်ဘူးဟုတ်ပါသူတို့နှစ်ယောက်အဆင်မပြေတာရေးမကြည့်ဘူးကို့ကလည်းဒရိုက်တာကိုရန်တနာရတယ်လားသူခင်ဗျာကွာကိုတို့နှစ်ယောက်ကိုရိုက်ချင်လို့အင်ဂရန်ဘောင်ဝင်ရိုက်ရတာဟုတ်တယ်တဲလေအဲ့ထရိုက်တာကြီးကိုတနာလို့လက်ခံလိုက်တာ။အိုးမမကြီးကလေအကူနဲ့ဆိုလို့ရှိရင်လုံးဝကားပေးမရိုက်ဘူး။မရိုက်ရဘူးလို့အမိတ်ကိုထုတ်ထားတာ။အတူတူပဲ။ကို့ဖေလည်းဒီတိုင်းပဲ။ထားလိုက်ပါတော့။လူကြီးတွေအဆင်ပြေတာအရေးမကြီးဘူးတိလား။ဟုတ်။ဟိုဒါကတော့လူကြီးကိစ္စပါနော်။ဟိုကိုတို့ကလူငယ်ချင်းချင်းနဲ့ဖြစ်တယ်။ပြီးတော့နှုတ်ပညာမောင်းတွားရယ်ဆိုတော့စိတ်ထဲမှာဘာမှမထားနဲ့နော်။မထားပါဘူးအကူရယ်။တဲ့လေအရင်တုန်းကအခုနဲ့ကားရိုက်ဆုံးကျင်နေတာအခုမှပဲဆုံးသွားရဲ့အခုနဲ့ကားရိုက်ရပျော်စရာကြီးတို့လည်းလက်ဖြစ်တယ်တူတူပါပဲကိုလေအခုရိုက်မဲ့စီးပေါ့နော်ဒီစီးမှကဟိုမင်းကဒေါသဖြစ်တာနော်ဒေါသကိုချက်ချင်းဖြည်းဖြည်းချင်း step by step တက်သွားတာနော်ဟုတ်ပြီအဲပထမဆုံးပြောမယ့်တော်ကြီးပေါ့ဒီလိုကငါမြို့မှာကြာချင်းလို့ကြာတာမဟုတ်ဘူးကွာငါမြို့မှာကြာချင်းလို့ကြာတာမဟုတ်ဘူးထာမပါလေပတ်စံလေးခံရလို့ထာမပါလေပတ်စံလေးခံရလို့အဲ့ဒါနဲ့ငါကျုံဝါကြာလုတ်ကန်စားတော့လို့အဲ့ဒါနဲ့ငါကျုံဝါကြာလုတ်ကန်စားတော့လို့ဟုတ်လားဟုတ်အဲ့တန်ပြပြောကြည့်ပါဦးအဲငါမြို့မှာကြာချင်းလို့ကြာတာမဟုတ်ဘူးကွာထာပတ်စံနဲ့အလင်ခံလိုက်ရလို့ပြီးတော့မြို့မှာငါကျုံဝါကြာပန်းလုတ်ကန်စားတော့နေရတယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီနော်ဟုတ်ပြီဟုတ်ပြီငါမြို့မှာတော့ထိုးပြီးပြောမှာနော်ဟုတ်ကဲ့နော်ဒေါသဖြစ်ပြောမယ်အဲမင်းသမီးကရှင်မဖြစ်နိုင်တော့မပြောနဲ့နော်တက်နိုင်ရှိကျမဖြစ်တဲ့နည်းနဲ့ဆက်သွယ်ရမှာပေါ့ဟုတ်ပြီနော်အဲပြောပြောကြည့်လိုက်ပြောကြည့်ရှင်မဖြစ်နိုင်တယ်မပြောပါနဲ့တက်နိုင်ကျမကဖြစ်တဲ့နည်းနဲ့ဆက်သွယ်ရမှာဘယ်ပေါက်ကဘယ်ပေါက်ကဆက်ရမှာလဲမင်းသမီးစကားပြောပါမင်းသမီးပေါက်ကပြောမှာဟုတ်ပါမင်းသမီးပစ္စကပြောမှာဟုတ်ကိုနေတတ်တယ်လို့နေလားဝင်ရှုပ် sorry
သမီးတပိပြန်မယ်ဒီရှင်မဖြစ်နိုင်တော့ရှင်မဖြစ်နိုင်ရင်မပြောနဲ့ဒေါသထက်မှာတော့တကယ်ရရင်နော်ဟုတ်ပြီနော်ရှင်မဖြစ်နိုင်ရင်မပြောနဲ့ရှင်မဖြစ်နိုင်ရင်ပြောလို့ရှင်မဖြစ်ဖြစ်တဲ့နည်းနဲ့ကျမကိုဆက်သွယ်ရမှာရှင်မဖြစ်ဖြစ်တဲ့နည်းနဲ့ကျမကိုဆက်သွယ်ရမှာပေါ့နော်အမမင်းကတော့ပြောမယ်မင်းသားကဘာပြောမလဲဆိုတော့ဟာနော်ဟာငါဆက်သွယ်တယ်လေဟာငါဆက်သွယ်တယ်လေမင်းကိုဆက်သွယ်လို့ပါမရမင်းဆက်သွယ်လို့ပါမရပြော်မင်းရဟုတ်စောင့်နေတယ်ပြော်မင်းကစောင့်နေတယ်ဟာကျမလည်းစောင့်နေတာပဲဟာကျမလည်းစောင့်နေတာလေတက်ပြီးတော့တန်လို့တက်ပြီးတော့ပါလေခလေးတယောက်နဲ့စောင့်နေလားလားဒေါသကြီးပဲဘယ်မျိုးထုံးလဲငေါ့ငေါ့ထုံးပြောမယ်ခလေးတယောက်နဲ့စောင့်နေမှာလားရှင်မရိုင်းနဲ့နော်ရှင်မရိုင်းနဲ့နော်အမဒေါသကြီးအလေးလိုက်တဲ့ဟာနေကြည့်ရိုင်းတော့ဘာဖြစ်လဲကွာရိုင်းတော့ဘာဖြစ်လဲကွာအမဖြောက်ဖို့ပါလို့လက်ထက်လားနော်အမပြောပဲနေမဟုတ်လေဒေါသကြီးဖြစ်လာလို့မှုထွက်သွားရှင်เออเอาล่ะเว้ยโอเคงั้นเอามินิโอเคเนาะฟูราเซอร์นี่ลงทีละเนาะโอเคโอเคจะย้ายกันเนาะโอเคโอเคราเซอร์ลงทีเนาะโอเคโอเคโอเคอืมราเซอร์เซเว่นเนาะเซเว่นเนาะโอเค5 4 3 2 1 action กูမျိုးมาจาเนี่ยสัวจ้องแม่จาเนี่ยกูไอ้ปะสันเนี่ยမျိုးมาอเล่นคันไล่อ่ะပြေအမကြောကကြတာလို့လုံနေရတယ်အဲ့တော့ကြာနေတာကွာဘလို့နည်းလဲဖြစ်ရှင်ဒီဘောက်ရသလိုတော့ဆက်သွေးရမယ်ဟာဆက်သွေးရပဲမင်းကဘလို့မဆက်သွေးလို့မကြတာဘာလဲဖြစ်ဖြစ်ကွာမင်းငါပြန်လိုက်ချင်လို့မစောက်နေတဲ့ကျွန်တော်စောက်နေကျွန်တော်စောက်နေရလေအဘာစောက်ရလဲခလေးပြတ်မစောက်နေရှင်မရိုင်းရတော့စကားပြောတော့ကောင်းမွန်ပြောရိုင်းတော့ဘာဖြစ်လဲမင်းရိုင်းလို့ငါရိုင်းတာကွာရှစ်ကဲโอเคครับย้ายเลยย้ายเลยย้ายเลยฮะมาเสร็จตลอดกองนี่ครับซื้อทีไหนย้ายแล้วเนาะโอ้โหว่ะโอ้มามีมามีช่วยนี่ช่วยดิช่วยดิโหว่ะซื้อเจนนี่แหละช่องเอาเอาเมินะนอกกะลันลันเพ้มามีเกียรติว่ะเลยเพ้ดีดอกเนี่ยตัวจ้ะเมินะมินิตองอีย้ายดิเนาะโอเคดิเนาะย้ายเมินเนาะโหบีโอ้ไลท์ดิไลท์ดิมีตะคันได้ลงตาเอ้ฟงๆโหบีขนาดนี้บ่ะอะตันนี่ติดตามไปขนาดนี้เนาะ5 4 3 2 1 action ကမျိုးမှာကြာရင်တော့ကြာတာပေါ့ကမှာပါလာတဲ့ပတ်စံကအားလုံးထိန်ခံလိုက်ရတယ်အဲ့တော့မှကြုံမလို့ကိုလုံနေရတယ်အဲ့တော့ကြာသွားတာဘလို့နီနဲ့ပဲဖြစ်ဖြစ်ရှင်ကျမကိုရအောင်ဆက်သွယ်ပြန်တယ်ဟာဆက်သွယ်မင်းကဆက်သွယ်ဘလို့ကဆက်သွယ်လို့မရဘူးဘာဖြစ်ဖြစ်ပါမင်းကစောင့်နေတဲ့နေကျမစောင့်နေကျမရှင့်ကိုစောင့်ခဲ့တယ်ဟာစောင့်ဟမ်ပါစောက်ကြရခလေးတယောက်နဲ့စောက်တော့ပြောတာရှင်မရှားရင်တော့စကားပြောတယ်ဂျန်တော့မဖြစ်မင်းရတော့ငါရှားရင်တာရှစ်ဟာဟာဟာဆောင်းဆောင်းဟာတော့ထိသွားပြီခက်တယ်မကအောင်ခက်တယ်ခက်တယ်ခက်ဆောင်းလေးဟာဘာသာပါချစ်နေတယ်ပါချစ်နေတယ်မင်းကွာအဲပါရိုက်တော့မင်းမရိုက်တတ်ဘူးလားမင်းသမီးဖြစ်နေပြီတော့မင်းလက်ကဘရိတ်မတာနားမလဲဘူးလားဟင်ဟုတ်ပါဘူးဘာသာဖြစ်လဲဘယ်ဘယ်မှာကိုဝင်လိုက်အမလေးရှင်မင်းသမီးကဘာမှပြောနေစရာမလိုပါဘူးရှင်းသားကမင်းသားမဟုတ်ဘူးတော့ဒီမှာလေအပြင်ဘုအပြင်နဲ့လောက်တာလေရှင်းသားကရှောင်းသွားမှာပေါ့မင်းသားဖြစ်ပြီးသုံးလည်းမချဟာမင်းသမီးကစူပါမင်းသမီးလေကွာစူပါဖြစ်ပြီးတော့ဒါတော့ကလေးတော့မရိုက်တတ်ဘူးလားရှင်းရမစရာမလိုဘူးတော့ဒီမှာဘာမှမဟုတ်တော့ဘူးသူတော့မတော်တော့မင်းကွာရှင်းတော့မင်းချင်းနော်မင်းနော်ဟာမင်းအမလေးဟေးဘာမှတောင်းပါစရာမလိုဘူးလာပြမယ်လားဟေးအကုန်ပစ္စည်းတွေတင်ပြမယ်လားအမလေးတို့တော့ပြန်ပြသပီးလေးပြန်မှန်းသွားပြီပြန်လေအမလေးဘာမှတောင်းပါစရာမလိုဘူးမမီးသပီးလေးဘာမှသပီးလေးပြန်မှန်းသွားပြီလက်ကလေးနောက်သွားလာအမလေးဟေးပြန်ရအောင်လားဟိုဟာဟိုဟာလေပြန်အောင်မယ်စစ်ပြန်ပါပြန်ပါသူ့အတက်ပြုံးဟာသွားပါပြီကွာဟာသွားပါပြီဒီနေ့ဖြည်းဖြည်းမြဲမြဲလေးတစင်းပြီးပြီဆိုတော့ဘူးတော်လုံးမဆုံးသေးဘူးတဝက်တစ်ပြည့်နဲ့ဖြစ်သွားပြီအင်ဂျင်ရတော့သွားပါပြီအင်ဂျင်ရတော့သွားပါပြီဂျာအီပြာပရိလိုက်တော့ကွာပရိလိုက်တော့ဟာပရိလိုက်ဩမာစီရှားတာခေါင်းလျောင်မှုတယ်ဗျာဘာဖြစ်လဲအာစီကလိုက်ပြီးညိတ်ပြီးကော်ဖီတောက်နေတယ်လားမနေ့ကဖြစ်တဲ့ကွယ်အခုအကြီးဖြစ်နေပြီဘာဘာဒီဘာကွိုင်းတာလဲဟာမင်းသမီးကမင်းသားပါပိတ်ရိုက်တာလीတကယ်ကြည့်ပါလीအဲ့သူ့အဖေကြီးကလုံးဝမကျင်တယ်ဘူးအခုကြည့်ပါကွယ်နေဟောမင်းရလဲကွာဒီတကွယ်လုံးမှာမင်းရခက်ရလीမင်းရမန်နေဂျာလी
ရှင်းပြလိုက်ပေါ့ဒါအမှုပညာလုံးလုံးမတော်တဆထိသွားတော့မှဘာညာပေါ့ကွာမင်းရလဲကျွန်တော်ရှင်းပြတယ်ဘုရားလက်မခံဟိုပြန်မယ်ရဲ့လုံနေတယ်ဘာပြောလဲပြန်မယ်တဲ့ပြန်မယ်ဟုတ်တယ်ဟာပြန်လို့မရဘူးလေပြန်လို့မရဘူးဝေးလက်တည်တဲ့ကကြောင့်ပြန်လို့မရဘူးဒီတော့ပြီးအောင်ရရပါလေပြန်လို့မရဘူးပြန်လို့မရဘူးနဲမပြောပါဘူးကွာမင်းရလဲကျွန်တော်ပြောရင်လက်မခံဘူးဟာဒုက္ခပါပဲကွာဒီကဟာလေငါပြီးအောင်ရိုက်မှဖြစ်မှာကွာဒီကငါရဲ့ဘဝငါရဲ့ရည်ရဲ့ကြက်ငါရဲ့ပန်းတိုင်းငါရဲ့အိကရန်ကွာအာအစီအစကားရေပို့ပြောမနေနဲ့အာဒီခုရရတစီမှလည်းမပြီးသေးဘူးငါလည်းပြီးနေတာပေါ့ငါလည်းရိုက်ချင်တာပေါ့ကွာမင်းကလည်းမင်းသမီးကအခုရက်ပေးတဲ့ရက်ကပြင်တော့မယ်အစီတော့အခုလည်းပြောမနော်ဒီကားကိုပေါ့အောင်ရိုက်ရိုက်မပေါ့အစီကောက်မှာနော်ဟုတ်တယ်ဟုတ်တယ်မင်းပြောသလိုပဲပေါ့ဘာမပေါ့ရင်ကောက်တော့မှာနှစ်လိုင်းပဲရှိတာကွာနှစ်လိုင်းပဲရှိတာဟာနောက်ဆုံးလို့လည်းမရတော့ဘူးရှေ့တိုးမှဖြစ်တော့မယ်ဟဲ့ကွာအာနောက်ဆုံးတော့မဖြစ်ဘူးလေအာစီအာစီကိုကျွန်တော်ယုံတော့ကျွန်တော်စိုက်ကောက်ရောင်ရှဲထည့်လာတာဟောဒီယူကြီးရလေကွာမင်းစိုက်ကတစီလို့ထဲ့မပြောတာပါတော့ငါအိမ်ကြီးတလုံးလုံးပါကွာအိမ်ကြီးတလုံးလုံးရေးလာတာအဲ့ဒါပြောမနေနဲ့အခုတစီမှမကြသေးတာပြောနေတာဟဲ့နာမည်တလုံးရနေတာခွာကြီးပါကွာနော်ဒီမှာစီမောင်း30ရှိတယ်မလားဟာဆယ်စီးတော့ဖြုတ်လိုက်တယ်ဆိုပြီးပြီဘောကွာအာစီဆယ်စီးဖြုတ်လို့မရဘူးလေစင်ကြီးပြောရင်တခါသာဘလို့လို့ပြည့်မလဲမပြည့်စင်သာတင်လို့မရဘူးစင်သာတင်လို့မရတိကမထွက်ကျွန်တော်ပုံစံလေးကုန်ပါပေါ့ဗျာဩဒီအယူကြီးကဒါပဲထပ်တာပြောနေတာပဲဒီမှာအဲ့လိုနေတဲ့မိနစ်ပိုင်းလေးနဲ့စက္ကန့်ပိုင်းလေးတည်းဟောမကြည့်လိုက်စမ်းစိုက်ခင်းနေအဲ့ဒါထည့်ရလိုက်မှာပေါ့ဟမ်ဟောမကြည့်လိုက်စမ်းတောင်တန်းကြီးတွေအဲ့ဒါထည့်ရလိုက်မှာပေါ့ဟောမကြည့်စမ်းအိမ်လေးတွေအဲ့ဒါထည့်ရမယ်ဥပမာကြည့်လိုက်စမ်းငွားကြီးအစားစားနေတယ်ဟောမကြည့်လိုက်စမ်းကျောင်းနဲ့ကောင်ခတ်နေတယ်အဲ့ဒါတွေဖြည့်လိုက်ရင်အင်တာတွေခုတ်လိုက်နိုင်ကြီးပြည့်သွားပြီပေါ့ကွာဟုတ်လို့ဟောလို့အသက်တာတက်ပြီးရောလားကွအစီဟင်ကျွန်တော်စဉ်းစားတာတခုရှိတယ်ဘာလို့မင်းသားနဲ့မင်းသမီးကိုအဆင်ပြေတော့အစီနဲ့ဖန်လေးလိုက်ပါလားဩအယူရရလဲအခုလည်းအဆင်ပြေတယ်လေအဆင်မပြေတာသူ့အဖေတွေအမေတွေအဆင်မပြေတာဩကျွန်တော်ပြောတာအဲ့လိုမဟုတ်ဘူးလေမင်းသားနဲ့မင်းသမီးကိုဟိုထဲမှာမဟုတ်ဘူးအပြင်မှာတော့တကယ်ညှိတော့အစီနဲ့လှော်ပြီးတော့ဖန်လေးလိုက်အဲ့ဒါဆိုအစီဟုတ်စင်ပြောမယ်ဟုတ်တယ်နော်ဟုတ်တယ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 ်ဟေးမင်းသားနဲ့မင်းမီးအစင်ပြေသွားပြီဆိုငါလည်းအိုကေသွားပြီဟောအစီမင်းသားနဲ့မင်းသမီးအစင်ပြေသွားနေသူ့အဖေနဲ့အမေကနောက်အစင်ပြေသွားလိုက်ပြီအေးဟုတ်တယ်မလားဟုတ်တယ်အကြရင်မင်းသားနဲ့မင်းသမီးကအစီကိုရရက်ဒီပေးမယ်အေးပေးပြီးတော့ဘသူမှမပေးတော့ဘူးအစီကိုတယောက်တော့ပေးပါအစီလည်းကားလေးအများကြီးရမယ်အစီလည်းနောက်ဆုံးနာမည်ကြီးကိုဟာအရောက်ဆန်းတော့ပါကျွန်တော်ပြည့်နေကြမှာရပါလားဟုတ်တယ်အဲ့တော့ကမစဉ်းစားမိဘူးဒီနေ့တော့ဟုတ်ရပြီအဲ့တော့ဆိုဒီလိုလုပ်လိုက်ဟိုဇန်ညိုဇန်ညိုပြောလိုက်ဟုတ်နော်မင်းသားနဲ့မင်းမီးဖက်တဲ့ခန်းနေမြတ်မထည့်ရေးလိုက်လို့နော်ဟုတ်ဥမာပါကွာငါသူမင်းပြောပြလိုက်ဥမာဟိုမင်းမီးဈေးတက်သွားတယ်ကွာဈေးတက်မှာဟိုတခုခုလေးကင်ရင်းနဲ့ချော်လဲလိုက်တယ်အမမင်းသားနောက်ကဖက်လိုက်တယ်ကွာအဲ့အဲ့ဒါမျိုးနောက်ဟိုပါတွေ့လားစတော်ဘယ်ရီပြင်းနေတယ်အဲ့အဲ့ဒီအပင်လေးတွေကိုခလုတ်တိုက်ပြီးတော့မင်းမီးကပြန်ဖက်တာမျိုးလို့ဟောအစ်ရေကွာဘာလို့ရုပ်ပူလေးခလုတ်တိုက်တိုက်လို့မရတက်နေတာလည်းပြရပါမလားရုပ်တိရှိတာမရှိတာဖယ်ထားတယ်ပါကွာဖယ်ရဖို့အရေးကြီးတယ်နော်အဲ့အဲ့ဒါထည့်ရေးနောက်တော့တို့စီးနေမှာပါတကွာဖုန်းကြောင်ဆုံးသားပို့တာဟုတ်တယ်အေးအဲ့မှာဆုံးကြိုက်နေခလုတ်တိုက်လဲပြီးတော့မင်းသားတွေမင်းတို့ထပ်ဖဲခဏခဏဖက်လေးကတော့ကြိုးရှိလေးပဲထည့်ရေးခိုင်းလိုက်ထည့်ရေးခိုင်းနော်ဟေးတော်တော်မိုက်မိုက်နေဘူးအစီပါလေဟိုလေရင်ထနေတောက်ကျင်နေလားဟုတ်ဘူးလေပါတယ်အစီကျွန်ပြောချက်ရှိလို့အစီကျွန်တော်ပြီးထားတဲ့ဒါဒါကြည့်တော့ကုန်ပါဟဲ့ဒါနောက်ပြရရပြရတယ်ပတ်ဆန်နေကုန်ပြီဟုတ်တယ်ခုချိန်ဒီတစီမှလည်းမရရသေးဘူးနဲ့ဖယ်ရတယ်ဘလို့ကုန်တာတော့ဟာဒေဒေးလေးဟဲ့ဟိုကမန်မေးရလဲဟိုညာဘက်ဖယ်ရဖို့ပတ်ဆန်မရှိလို့တဲ့ဟိုစက်ဖွယ်ရလဲပတ်ဆန်မရှိလို့ပတ်ဆန်ထုတ်တယ်လေသူတို့ဒေးလီကတွေရှင်းတယ်လေဟောအစီမရိုက်ပြတဲ့ဟိုအိမ်ရှူတီရှူတင်မိုးတွေလည်းပြရလေအကုန်ပြီလေဟာဒုက္ခပါပဲကွာငါတော့မရရသေးဘူးကုန်နေပြီကဲအဲ့လိုဆိုလွတ်လွတ်လိုက်ငါမင်းမကြီးဖုံးဆက်လိုက်နော်ပရမငါပေါင်ထားတဲ့အိမ်ရှိတယ်လေအိမ်ကပိုင်ရှင်အဲအဲ့ဒီမှာသွားပြီးတော့ပတ်စံထပ်ပြီးတော့ယူလိုက်ပါလို့နော်ပေါင်ထားတဲ့အိမ်မှာပြီးလို့ရှင်ဒီကိုလွှဲလိုက်ပါနော်ဟုတ်ပြီနော်ဟုတ်ပြီဟေးဟုတ်ပြီဟူဆိုပြီးရခဏလောက်ပါဘာကမ်းလို့ဆိုတာမက္ကစီကနမိတ်တာပါမိတ်တာပါဟာမင်းရလဲတရားမိတ်တာနော်မိတ်တာမိတ်တာမင်းအမေရ
ပါဘာလို့လဲဩစကာရဲ့အဲ့ဒါပေါ့ရတယ်ပါရခန္ဓာနာပဲနှုတ်တော့လဲဩစကာရဲ့နာတော့ပါရခန္ဓာဟုတ်အေးကွာငါဒီနေ့ပါရခန္ဓာမနာဘူးဖြစ်နေဟင်အဲ့ဒါမှမဟုတ်ဘူးပါရခန္ဓာမနာဘူးအဲ့ဒါတော့လေသူရိုးသားရုံမဟုတ်အေကန္နာပါရခန္ဓာပါဖို့မထီးပဲနဲ့ဟာကူသွားကြည့်လို့ဖြစ်လေအေးကွာမင်းပြောတာဖြစ်နေ အားလေးပါမင်းတို့တော်တော်များများကားရီစုံးပါတယ်။ကားမှာအခုလိုမျိုးဖြစ်တယ်။သူရဲ့လက်လေးကိုငါကန်နေရတဲ့အချိန်သူရဲ့မျက်နှာလေးကိုအမိကနေနေတဲ့အချိန်ကားရီကတော့တရွေးခံလာရပါ။ဟဲ့အဲ့တော့အချိန်လိုခေါ်တာ။ဟာအချိန်ကိစ္စတော့မလုပ်ရပါနဲ့ဥစ္စာရဲ့မလေးဘိုးတော်ကိုတီးသွားလို့လေဘိုးတော်ကြီးကဘုံဘုံ ဘုံတော့မတေးသေးလေးမဟုတ်အကြီးပွတ်ပွားမှာနော်အမလေးတဲ့ပြောင်းစိပြောင်းစိနဲ့ဘာဖြစ်နေရလဲရှင်တို့တညနေကျွန်မစောင့်ကြည့်တာမယူသားဘူးနော်ကဲကြောက်ကဲရှင်းခုံးလား ရှင်တော့မခုံဘူးရှင်တော့တုံဘူးတဲ့ကော်ဖီမြစ်တွေအများကြီးတောက်တော့ကဟောလောက်ပြီဗျာမနေအစားကောင်းပြောမလို့အော်ကြောက်ကြောက်အဲ့ဒါဆိုကဲတဲလီအရင်ရှင်ခုံနေတယ်ဟဲ့ရှင်နဲ့ကျမမင်းမချင်းနေနော်ဖိုက်တာအာဘာဖြစ်လဲရှင်ကျမကြိုက်တယ်ဆိုမနောက်ပါနဲ့ဆိုမှာသူများစားကောင်းပြောမဟုတ်ကြောက်လျားဆိုလားကဲကြောက်တဲလီ ရှင်ခုံနေမိတယ်ရှင်ခုံသားအချက်လာရင်ရင်ခုံရင်အချက်ပဲလို့ထူးရင်တင်အောင်ပြောတာပဲဒါဆိုလို့ရှင်တဲ့ရင်ထဲမှာအချက်ဖြစ်နေအောင်ဟဲ့ရှင်နဲ့ကျမပေါင်းလာကြပြီနော်အချက်ဆိုတာတစ်ခါမှမကြဘူးကဲပြောသမ်းပါအောင်ညနေတော့ရိုက်ခွေးမှာအော်စကာကိုရိုက်လဲမိတာသူအယမ်းမျက်နှာဝါလာမသိဘူး ဟဲ့ကြည်စမ်းဗဲရှင်မျိုးသားအောင်တော့အမနိုင်ပြောကြမအောင်တဲမညာကြမအောင်တဲကိုယ်ကိုလည်းမညာခြင်းကိုယ်ကိုလည်းမညာခြင်းဘာသူမှမညာခြင်းကောင်းဆုံးပဲပြောဟုတ်တဲလေတဲသူ့ပါကိုရိုက်လိုက်ပြီးတော့တဲသူ့ပါလေးကိုသွားထိလိုက်မိရဲ့ပြောတဲလက်ကိုသူ့လာကိုင်းတယ်အဲ့ချိန်မှလေတဲရင်ထဲမှာ ပေါ့စ်ဖြစ်သွားတယ်တကယ်ကောင်ဘာလို့ဖြစ်မှာပေါ့နော်ဟိုက်စကားလုံးပြောနေဘာဖြစ်နေရလဲပေါ့စ်ဖြစ်သွားတယ်ဆိုတော့ရမှုတကယ်ကောင်ဘာလို့ဖြစ်မှာပေါ့လို့ပြောတာအထူးများဒီမှာရင်မှာခန်းစားပြီးပြောနေရဟာဒီမှာခန်းစားနေရလားဟောပြောပြောစမ်းပါမလည်းမသိဘူးပြောတကယ်ရင်ထဲမှာပေါ့စ်ဖြစ်သွားတယ်တဲလေမင်းသားရဲ့အမြိုင်းနဲ့တကယ်ရိုက်ခဲ့ဘူးပါတယ်ကားရည်လည်းမနှဲပါဘူးဒါမဲ့လေရ
ရှင်အချစ်အချစ်အချစ်ကြောင့်ဖြစ်တာဟမ်ဟုတ်တယ်အချစ်အချစ်ပေါ့ရှင်အချစ်ကြောင့်ဖြစ်တာဖွားရလေလာပြီးတော့နားလာရှစ်ပါချစ်စမ်းမင်းနာโอเคဘာတွေစဉ်းစားနေတာတော့မင်းနာရဲ့အဲဟိုဒီဇက်ကားရိုက်တာလေပြီးရောပြီးပါမလားကဟာဟာအဲ့လိုနမိတ်မဖတ်ပါနဲ့နမိတ်မဖတ်ပါဘူးလို့ကနမင်းနာရဲ့ပြီးပါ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 ပါဟိုလောလောဆယ်ကမင်းနာရဲ့အဖေနဲ့မင်းသမီးအမေနဲ့ disguise ကြီးဖြစ်နေပြဿနာကြီးတက်နေလို့ဟိုစီးရမကြသေးတာပြီးပါပြီးအောင်ခွာကြီးရိုက်မှာဟုတ်တယ်နော်ပြီးအောင်ရိုက်ဘာနာစီနော်ဒါမှမင်းသားကုဒါပြောတာအဲ့ဒါကိုစဉ်းစားနေတာမဟုတ်ပါဘူးအဲမလျောင်းတော့မင်းသားစဉ်းစားကြည့်တာတည်းသိတယ်အဟုတ်ပါလေကျွန်တော်အဲ့ဒါပဲစဉ်းစားနေရပါအာမဟုတ်ပါဘူးမဟုတ်ပါဘူးမင်းသားအဲ့ဒါစဉ်းစားတာမဟုတ်ပါဘူးဒါရိုက်တာခွာကြီးပါလူတယောက်အကဲခန့်ဘာဆိုတော့သိတယ်ဒီမှာကြည့်လိုက်ပြောတာကွန်းရည်တွေ့လားကွန်းရည်ရေငါလုထက်လိုက်ရတယ်ဖန်တိုနေပြီဟောအန်တိုနီအန်တိုဘာအန်တိုနီလဲအေးအန်တိုနီအန်တိုနီနော်ဒီမှာမင်းသား
မင်းသားကမင်းသမီးရွှေအကယ်ဒမီကျောင်းကိုစဉ်းစားနေမှာလားအာမဟုတ်ပါဘူးဗျာကျွန်တော်ဘာလို့စဉ်းစားလဲပြန်ရိုက်ချက်သွားလိုက်နေတာအော်စကာဟမ်ဘာမှချက်ချက်မလုပ်ပါဘူးကိုဒိုက်တာနဲ့ကိုမန်နေဂျာတွေပဲပွင့်မလင်းလေးပြောလိုက်ဘာလို့ဆုတ်ပြောနေလဲဩဘာပြောမှလဲဟိုလင်းကြပဲဟိုအချစ်ဆိုတော့ဒါလားမသိဘူးပါလိတိုင်းဟာပေါ်ပြီပေါ်ပြီသူ့တမေးရပေါ်တာပေါ်ပြီပြောလိုက်ကဲပါမင်းသားရေဘာမှခံစားမနေနဲ့ဒရိုက်တာနဲ့မင်းသားဆိုတာလှုပ်ဖို့ကန်ပက်တယ်စီဝါဖက်တယ်ဟဲ့ခွာကြီးကူညီမယ်ခွာကြီးဂွင်ဆင်ပေးမယ်ရုံလားဂွင်ဆင်ပေးမယ်ဂွင်ဆင်ပေးမယ်ဒီစမ်းမဒရိုက်တာခွာကြီးကဘလို့ဂွင်ဆင်ပေးမှာလဲဘလို့ဂွင်ဆင်ထားပါလဲမင်းသားရဲ့စံညူကြီးဆရာပြောထားပြီနှိထားပြီကျွန်တော်ဆရာတိုင်မင်းသားလဲမင်းသားနဲ့မင်းသမီးနဲ့လက်စင်းနေအများကြီးထတ်တိုးတာတယ်လက်စင်းနေအများကြီးထတ်တိုးတာဟုတ်တယ်မင်းမရဲ့လက်ကလေးတွေကပခုံးလေးတွေကဖက်ဖက်အဲပခုံးဖက်မဖက်လို့တော့အမှန်တော့အင်းမင်းနဲ့နေအောင်ဖက်ကျွန်တော်အမှန်တမ်းပဲဝန်ခံချင်တယ်ဗျဟိုကျွန်တော်မင်းသမီးရွှေအကယ်ဒမီကိုအဲ့နဲ့စိတ်ဝင်စားတယ်ပြောပါလေဟိုကျွန်တော်ကိုသူနဲ့အဆင်ပြေအောင်လုပ်ပေးလုပ်ပေးမယ်ဟုတ်ပြီလားနော်ဝင်ထဲမှာညှိပေးမယ် Okay စိတ်ဝင်ခန်းထဲမှာအေး left side မြများဖြစ်အောင်ထည့်ပေးဗျလုပ်ပေးမှာပေါ့မင်းသားရဲ့လုပ်ပေးမယ်ဟိုမင်းသားကလည်းလူပဲကိုဒရိုက်တာခွာယူလို့ပြန်လုပ်ပြီနော်ဟိုနောက်ကားတွေလေရိုက်ရလေးတွေနည်းနည်းဩလုပ်ပြီမှာဗောလုပ်ပြီမယ်ကျွန်တော်တို့ကအဆင်ပြေအောင်လုပ်ပြီနော်ကျွန်တော်တို့ညအဆင်ပြေသွားပြီဆိုရင်ဒရိုက်တာခွာကြီးတို့တိုက်တွေအများကြီးပေးမယ်ဗျာ10ကား10ကားပေးမယ်10ကားကျွန်တော်တို့ကအဆင်ပြေအောင်လုပ်ပြီ10ကား10ကားဟဲ့ရိုက်ရကိုတခါလဲဖယ်ထားပြီးလိုက်ကွာပြက်ကလေးမှာဆုပ်ပြီးပေးလိုက်မှာဒါလားရတယ်ကြားလာလို့ရတယ်လို့ဒီခွာရုံဆယ်ကားဆယ်ကားကောင်းလည်းဆယ်ကားရရတော့မယ်ဟုတ်ပါပြီကောင်းလည်းကားလာလာပဲပြောင်းစီနေတဲ့ကမှာဒီနေ့လောက်ပူလို့ပေါ့ဗျာဖိုက်စာဒီကြီးတော့တယ်လားအစ်စံကြီးလည်းဘလို့ခဲတာလို့တူတူပြောတာမင်းရတယ်မင်းကအစိုးကြီးကပြောထားတာလေဆယ်စင်းလျှော့မယ်လို့ပြောထားပြီးသားအဲ့လေဒီမှာမင်းမီပြေးထားတဲ့ရဲ့နေမှာအဲ့လိုမှမလျှော့ရင်ဒီကားပြီးမှာမဟုတ်တော့နော်ပေါ့အောင်ရဲမှာပေါ့အောင်ရဲမှာဟုတ်ဟုတ်ဟုတ်ပါစီဒီမှာနေတော့မဟုတ်ဆန်ညွှန်းဆရာကပြောတဲ့အတိုင်းရေးခိုင်းပြီဗျာဟာကြည့်ထားခိုင်းပြီကြည့်တော့မင်းမီကမင်းသားရောက်ပါရောက်ပြီဟာရောက်ရိုက်တယ်ရိုက်တယ်တော့ပြောတော့တော့တော့မင်းကတော့ရိုက်မယ်လို့ပြောလိုက်တော့ทำไมตอนนั้นเอ้ยเร็วๆๆเลยดินี่ซัพพอร์ตซัพพอร์ตบ้าซัพพอร์ตตาจอกหมดเลยพี่อ๋อดิ6กว่า2မျိုးกว่าดิซัพพอร์ตขนาดไหนบ้างจ้วยมั้ยจ้วยมั้ยอ๋อซัพพอร์ตอ๋อจังหวะดิอุ๊ยกูก็ပြောท่าได้ไอ้นี่ป่ะเนาะครับฌานลุเลยเนเน่တော့หูหมู่เลดินเนี่ยตื่นไปบาลูกเนาะอู้อ่ะดิย้ายแม่ซิงอ่ะมินมิเนี่ยบินตาติป้องยาสว่าควยพี่น้องมาอ่ําไม่ทันเปลี่ยนส่งยาล่ะอ๋อไอ้ส่งได้เฉยป่ะเตี่ยวเนี่ยเตี่ยวเนื้อลุงเนี่ยมาเนาะอจินาลีดิเทไปอ่ะနော်ဖြည်းဖြည်းချင်းလှမ်းလာမယ်ပြီးရင်တောင်းတဲ့တော့ဖက်လိုက်အဲဖက်တဲ့နေမှာကိုရော့ရော့ကျဲဖက်လို့မရတော့အာရပါရတိတိပံဖက်ရမယ်ဟုတ်ပြီနော်ဟုတ်ပြီပါလေဒါကြီးဒိုင်တာကြီးကျမစင်းစီရရအကုန်လုံးဖက်ပြီးသွားပြီကျမအကုန်လုံးသိတယ်ဟုတ်အခုရိုက်မဲ့စင်းမာကဒီကမပါပါဘူးဘာလို့မရဘူးလေဒီကပါကိုမပါဘူးကျမဖတ်ထားတယ်အကုန်သိတယ်ကျမတေချာကြည့်ဟုတ်ပါတယ်မမကြီးပထမတော့မပါပါဘူးမပါပါဘူးခင်ဗျာဒါမဲ့ကျွန်တော်ဒီကျွန်တော်ကားကိုလွန်အောင်ဆိုပြီးကျွန်တော် extra တူတာ extra extra ခိုင်းစားလို့ထဲလို့မရဘူးလေမတည်သေးဘူးပြေဟေးဘာလို့မင်းဘာကိစ္စဝင်ပြောနေကြလဲဟမ်မင်းဒရိုက်တာကိုဘာကိစ္စမင်းဆရာလုပ်နေရတာလဲမင်းသိတတ်နေဝင်ရိုက်လိုက်ပါလားဟမ်ဟာကျမအခုပြောနေရှင့်ကိုဖက်လုပ်ပြီးပြောနေတာမဟုတ်ဘူးနော်ရှင့်ကိုပြောနေတာမဟုတ်ဘူးကျမဒရိုက်တာကိုပြောနေတာဒီနေ့မှမဆိုင်တာမင်းဘာကိစ္စဝင်ပြောနေရှင့်စက်သဘောတူဘလို့သိလဲအမေကဘာလို့မသိပဲလဲဘာပြဆရာလုပ်နေလဲခဏလေးပါဗျာခဏလေးပါခဏလေးပါခဏလေးပါဒီစီးလေးတော့လေ
ဖြစ်ပြင်းမြောင်မြောင်အောင်မြင်မြင်နဲ့ရိုက်ပြရစီဗျာရိုက်ပြရတယ်နော်ဟုတ်ရံပြင်းကျင်လေလူကြီးတွေပြီးတော့မှရံပြင်းကြပါဗျာနော်အခုလောလောဆယ်ကျွန်တော်ရက်ကွင်းမှာဒီကင်မရာဘောင်းနဲ့မလို့လို့ဟိုဦးလေးကခဏဖယ်ပြနော်ဦးလေးနော်ဦးဖယ်ပေးငါဖယ်ပေးမပန်းပိုက်ကြီးလည်းဖယ်ပေးပါအမလေးဒီမျက်နာတွေကိုမမြင်ချင်လို့စောကြီးကဖယ်ချင်နေတာဟုတ်မှန်စာကြောင်းနော်သဘောပေါက်တယ်မမကြောက်တာနော်ငါလည်းဒီကိုကြည့်ကြည့်နော်နော်ငါလည်းသူ့ကိုကြည့်ကြည့်နော်နော်တမင်းဖယ်ဖယ်ပါအော်ညင်းနေအောင်တော်ကဲဂျာရီရိုက်မလို့ဟဲ့ကဘာမေးစင်းနေပြောရတဲ့မူလေးတွေထည့်ပေးပါနော်နော်ရည်လီရမယ်နော် ready ဖြစ်ပြော ready လား ready hey မထိုးတဲ့ကောင်တွေဘလို့လောက်နေတာလဲမင်းသားတွေမင်းသမီးတို့နေဘူးတော့အပူခတ်တယ်နာပြီးတော့ပါလဲပူပါစောတယ်လားမထိုးတော့မင်းတို့ခေါ်ပါတင်တော့မဟုတ်ဘူးဟာမင်းတို့အဲ့လောက်ထိအသေးသေးလိုက်ပြောနေရတယ်ဟိုရှာကြီးနဲ့ဟိုပါဟိုအချောင်းမဒီဘက်ကိုလာမိတ်ကဟိုတော့ကအချောင်းလေးဟိုပါမင်းသားတော့ကလူဒီဘက်လာဒီဘက်လာမလုဘူးဘာမလုဘူးဘာမလုဘူးဖျောက်နေမထိုးတဲ့ကောင်တွေမင်းသမီးမင်းသားထည့်အောင်ထိုးလို့ကွာကြည့်ပါလေဟေးတင်ချထိုးတာရိုက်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 ခဏလေးတက်ပေးပါခင်ဗျာခဏလေးတက်ပေးပါ5 4 3 2 1 action ညလုံးနဲ့ညလုံးနဲ့မှာအကျဉ်းသားလေးတွေထဲတာနေပေါင်းများပါကွာနေတာပြန်တွေ့နေပြီဟုတ်ပြီဖတ်တာချင်းချင်းပေါင်းဖတ်တာဟဲ့ကပ်ရပြီကဲတန်တရာရွှေ့ပဲဟဲ့ကဘာမလဲကဘာလဲရွှေ့ပဲရွှေ့ပဲတန်တရာရွှေ့ပဲတန်တရာရွှေ့ပဲရွှေ့ပဲကဲလေကဲဟာဟာဟိုရေဟာဟာတန်တရာတော်တော်များများเดี๋ยวเนี่ยช่วยมั้ยเอ้ยเดี๋ยวเนี่ยเอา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 เดี๋ยวเน
ဒါမဲ့ရှင်မထရတန်ရတော့ခုချိန်ထိမတက်တာသေးဘူးဘာဟုတ်ထီရလေရှင်မကိုထီရမှာမဟုတ်တာထီရပါဘောထီရမှာလေဟိုအနှက်ရှင်ဆုံးနေရာတည်းကိုထီသွားတာလမ်းကြလို့ရှင်ရိုက်မဲ့တော့ကီကိုချူချက်ထားဟဲ့လားတော့ကီကြီးချက်ပြီးပြောနေပူပူတကယ်ပြောနေခုရှင်ထဲမှာရှိနေရရားတွေကိုတသက်အမှန်တိုင်းပြောပြနေတာကိုလေးတသက်နဲ့တွေ့ရခိုင်းရှင်နေအရန်ခုနေအဲ့ဘာလို့လဲမသိဘူးဘာဖြစ်လို့လဲခုအမှန်တိုင်းဝန်ခံလို့ရှိရင်တသက်နဲ့ခိုင်းနေတဲ့အချိန်မှာခုရှင်နေအရန်ခုနေပူဆိုးတာတသက်နဲ့အကြည့်ချင်းစုံတဲ့အခါကျရင်ကိုပူပြီးတော့ရှင်းခုံတယ်တဲလေလေအဲ့လိုဖြစ်တယ်ဒီလားတဲလေအဲ့လိုဖြစ်တယ်ဟုတ်လားဘာလို့ဖြစ်တာလဲလုံးတိပါလေတဲမတိဘူးဆိုရင်ကိုတဲရခုမိမယ်နော်နေ့နေ့တုန်းကရှူတင်ရိုက်တုန်းကတဲဘာဖြစ်သွားလဲဘလို့တိမာလဲဘာမှလည်းမသိတဲရလဲကွာဘာလို့ခုခုလိန်နေရလဲ
လောကကြီးမှာလေကိုကိုကိုလိန်နေဆိုတာခံရအထက်ဆုံးပဲကိုရော်လေကိုကိုကိုမလိန်တော့ကိုတဲအမှန်တမ်းပဲဝန်ခံချင်တယ်ကိုတဲကိုချစ်မိနေပြီတဲရောကိုချစ်တယ်မလားလေးစားတယ်ယာလေးစားတယ်ကိုခွာကြီးလိုဒရိုက်တာမျိုးဟာကျုပ်တို့ရုပ်ရှင်လောကမှာရှာမှရှာပဲဗျာလုံးဝမတွဲဘူးဆိုတဲ့ထိတ်တန်းမင်းသားနဲ့မင်းသမီးကိုတွဲရိုက်ဖို့စွမ်းဆောင်နိုင်ခဲ့တယ်ခမရဲ့စွမ်းရည်ကိုတော့ကျုပ်လေးစားတယ်ဗျာအဲ့ဒီတော့နောက်ထပ်အဲ့ဒီမင်းသားနဲ့မင်းသမီးနဲ့ပဲရုပ်ရှင်ကာယီဆဲ့ကကျုပ်ထပ်ပြီးတော့ရိုက်ဆဲ့ကဟုတ်တယ်ဒီတွဲစင်ရံယော့ခမရအတွက်ယူသွားခွာကြီးကပေါက်ပြီခွာကြီးကပေါက်ပြီကွာခွာကြီးကပေါက်ပြီဆဲကဆဲကအဲ့ဒီဘာဖြစ်လာလို့ဟမ်ဘာဘာမဖြစ်ခဲ့မိကနေအိပ်ပြောတာအိပ်ပက်မဲ့လားမစင်းပေါ့နော်အာစီအာယုပြောင်းလို့တနေ့ချူရလဲရေးနိုင်ခွဲပြီးပြီဘာဩလန့်နာအာစီဘာဖြစ်လို့လဲဟာလေးနိုင်ခွဲတော့ငါဘာလို့မတွိုးတာတော့ဩအာစီအိပ်နေလေကြိုက်မဲမသိမကြိုက်မဲမသိကျွန်တော်ဘလို့နှိုးမလဲအခုကြောင့်မှသန္တာရနေတာဟုတ်တယ်လေမင်းသမီးမင်းသားရောလာသေးဘူးဟေးဩလေးနိုင်ခွဲတော့မလာသေးဘူးငါပဲချင်းရိုက်ပါတော့ပဲချင်းရမှာလေမတည်ဘူးသူတော့မှမလာတာဘလို့လုံးမလဲမင်းသားမင်းသမီးဖုံးဆက်လေကွာအစီအခုနကျွန်တော်ဆက်ပြီးပြီဖုန်းနေပိတ်ထားတယ်ဟာအဲဆိုသူတို့ဖားလိုက်တယ်မလိုက်ဒီဆက်လိုက်ကျွန်တော်ဆက်တာပေါ့သူတို့တွေလည်းဖုန်းနေပိတ်ထားတယ်ဟာအဲ့တော့ငါဘာဆက်လို့ရမလဲဘာဆက်လို့ရမလဲကျွန်တော်မသိတော့ဘူးအစီအဘာလို့လို့မှမသိတော့ဘူးဟာတရိုင်းပြေတော့တက်ပြီတရိုင်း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 ပြေတော့တာလေတက်ကုန်ပြီတက်ကုန်ပြီဘာဖြစ်ရမလဲမရှိတော့ဘူးတယောက်မှမရှိတော့ဘူးဘာတွေမရှိတာလဲကွာဟောမင်းသားနဲ့မင်းသမီးနှစ်ယောက်စလုံးမရှိတော့ဘူးယာဘာဘာနဲ့လေဘာဘာနဲ့ဒါရိုက်တာကြီးပဲလေအောင်ွယ်ကောင်းလို့အဲ့ဒါညာချိန်တွေးကြတာဟိုအဖိုးကြီးနဲ့အဖွားကြီးမိသွားလို့ခိုးပြေးကြပြီဗျာမဟုတ်လေဘာလို့ကြီးမလို့အောင်လေဆရာမလို့ကြမယ်ကားမပြီးသေးဘူးကားမပြီးသေးဘူးဟုတ်တယ်လေအခုကိုပြတာဂျိုဒီယာကိုကိုပြကြတာဟာအခုသူ့အဖေနဲ့အမေလည်းလိုက်ရှာနေရတယ်ဟိုစားထဲမှာလည်းတိတ်ချာမှားထားတယ်မပူပါနဲ့နဲ့သူတို့ကနှစ်နှစ်လောက်နေပြီးပြန်လာမယ်တဲ့အဲ့ခါကျရင်ဆက်ရိုက်ပေးမယ်တဲ့ဒီမှာစားစားပြီးကြတယ်ပြေးပါနည်းနည်းပြေးပါကြားလာကြားကြားလာကြားရဲ့ဟောပါဒါဂျိုဒီယာဟောပါဟမ်အေးကြတယ်ဘယ်ဒီမှာလဲဟာတောင်းသွားပြီပတ်လာမယ်ဟာဘယ်ဒီမလဲဘယ်ဒီတာမွတ်တာမွတ်မပဲလို့ရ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 မပဲอ้าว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 อ้
ဟုတ်ကြပါဘူးဗျာကျွန်တော်အားစီးတယ်ဘူးဒီလိုတခါရိုက်တယ်ပေါင်ရင်ပေါင်မပေါင်ရင်ကောက်ကာတော့ဘလို့နေမှမသိဘူးကတော့ကောက်သွားပြီအဲ့ဒီအယူရုံစေကူရလေဟဲ့ကာကာပေကခိုင်းတယ်လေအယူရခတ်တယ်ကြိုက်တော့လေအစေကူဖို့တောင်းနေတယ်အားလုံးချိန်ပါ5 4 2 1ရဲ့ကြာရလမ်းစီလည်းမရှိတော့ဘူး။ဟုတ်ပြီကြော်ပဲရောက်တယ်လေ။သူဒီပါရီကတို့ပြေကြာကားလောက်တော့လေ။ဒီမှာလို့ပြောနေတယ်။အဲ့ဒါတွေစားပါကွာဘေးကနေပြောပါလား။ကလောက်ကလောက်ကလောက်။ဟယ်လို။ကျွန်တော်တို့တို့ကဟယ်လို။ဟယ်လို။ဟုတ်ပါတယ်ပြန်နေပါဗျာ။ဟယ်လို။ကိုကြီးကြပါဦးလို့။ဟေးရိုက်မယ်ရိုက်မယ်။ယူရီဟယ်လို။ဟာ။ဒီလာတယ်ဘီဟာဒီပါဒီပါဟာဟုတ်ပါဘူးရိုက်တယ်ကျွန်တော်မင်းတို့ကျွန်တော်တို့ကျွန်တော်တို့ပတ်စံပတ်စံလေးပါဟုတ်ပါဘူးပြောပါဦးဟုတ်ပါဘူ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 းဟုတ်